ကျေးဇူးအပ်ပေးနေကြတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်။ Story for You Channel ကနေပြီးတော့ကျေးဇူးသူပရိသတ်တွေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေ။ဒီနေ့ပရိသတ်ကြီးကိုတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့ဆိုင်းဆရာမစူးမြတ်မုံမုံရေးသားထားတဲ့အကြည့်မှရင်ခုံအထွေမှလိုင်မော်နောက်ဆုံးတော့သူမကိုကျွန်တော်ဒူးထားလိုက်ရတယ်ဆိုတဲ့ဝတ္ထုဇာတ်လမ်းလေးရဲ့အပိုင်းတစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဝတ္ထုလေးရဲ့ခေါင်းစဉ်ကိုနားဆင်လိုက်ကြနဲ့ဇာတ်လမ်းလေးကိုစိတ်ဝင်စားသွားမယ်လို့ထင်ပါတယ်ရှင်။အပိုင်းတစ်ကိုမစသေးခင်မှာတော့ပရိသတ်ကြီးကဇာတ်လမ်းရဲ့ channel ကို subscribe နဲ့ notification ခေါင်းလောင်းလေးဖွင့်ခဲ့ပြီးဖို့တောင်းဆိုချင်ပါတယ်။ကျေးဇူးများချင်ပါတယ်ရှင်။ဒါဆိုဇာတ်လမ်းလေးအခုပဲစတင်ပြီးတော့တင်ဆက်ပေးပါတော့မယ်။ကဲဒီနေ့ရောဒီလောက်ပါပဲကွာ။အားလုံးပဲနားလို့ရပြီ။ See you tomorrow. ကျေးဇူးတင်ပါတယ်ဆရာ။တာဝန်ကျဆရာကအတန်းချိန်ကုန်သွားတာကြောင့်နှုတ်ဆက်တဲ့အခါကျောင်းသားကျောင်းသူတွေကလည်းမတ်တပ်ထရက်ပြီးတော့ပြန်လည်နှုတ်ဆက်ကြတယ်။ဆရာတယောက်အခန်းပြင်ဘက်ကိုရောက်သွားတဲ့အခါသူတို့အုပ်စုကလှုပ်လှုပ်ရွရွဖြစ်လာကြတယ်။အထူးသဖြင့်ကောင်မလေးချောချောတွေရှိရာအတန်းဘက်ကိုဝါသနာအပါဆုံးမိုးကိုကကနာမငိမ့်ဆုံးဖြစ်ပါတယ်။ဟေ့လစ်မယ်လေတော်ကြဒီချိန်ဝင်လာလို့ထွက်မရဖြစ်နေမယ်။ဘာလဲမင်းကမြန်မာစာချိန်မတက်တော့ဘူးလား။ဟွန်းတက်တော့။ဟာဆောင်းမွေးကနီးနေပြီဥစားအောင်းတော့မှာပဲ။ဟေ့မြန်မာစားမိုင်းနာပါကွာအေးအဲ့ဒီမိုင်းနာတွေပဲပြဿနာတက်နေရမိသားတွေကိုအုံမဆောင်မိုင်းနာတွေကလည်းသူတို့အချိန်တွေကိုလစ်လွန်လို့မင်းတို့ကိုကျွေးချင်နေတာသိရလားကျွေးချင်လဲနောက်မှကျွေးတော့ကွာကဲရွေးကြမယ်ဘာလဲမင်းတို့ကမလိုက်ဘူးလားလိမ်ပါတယ်ဆိုတဲ့အထိုင်တွေလားအိုး no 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 မဟုတ်ရကြောင်းပါဒါတော့ရီးစားတယောက်ရဖို့ရေလိုက်မှာပါဖိုးကြီးကအစာအုပ်တွေကိုကောက်သိမ်းပြီးတော့ကြောပွင့်အိတ်ထဲကိုထည့်ရင်းကနေမတက်ရက်ပြီးတော့ပြောတယ်မိုးကိုကလည်းအစင်သစ်ဖြစ်ပါပြီ။သူနဲ့ညိုမင်းကျော်တို့ပဲကျန်တော့တယ်။ညိုမင်းကသူ့ကိုမျက်စာပြစ်ပြပြီးတော့မင်းကမရွေ့ဘူးဆိုတဲ့အထားလား။အော်မင်းတို့သွားမှတော့ငါကပါတော့မှာပေါ့။ဟဲ့ောင်းနေမင်းတို့ပက်စရာရှိတာပက်ပြီးလို့ရှိရင်ကန်နေသွားမယ်ကွာ။ငါလည်းဖိတ်တောက်ချင်တယ်။ Okay တောက်ရမယ်။ကဲဒါဆိုလက်စားမယ်ကွာ။ဒီလိုနဲ့သူတို့တအုပ်စုလုံးတန်စင်ညှိပြကြတဲ့အခါမှာတော့အတီးတီးအတန်းနောက်ဘက်ကနေအသာလစ်ထွက်လာခဲ့တယ်။အတန်းချိန်အကူပြောင်းမှုအပြင်ထွက်သူကထွက်ကန်တင်းသွားသူကသွားနဲ့တက္ကသိုလ်ကျောင်းဝင်းထဲမှာဥတံဟိုသွားလာနေကြတဲ့ကျောင်းသားကျောင်းသူတွေအပြည့်ပဲဖြစ်တယ်။ကျောင်းဖွင့်ထားတာတလားလောက်ပဲရှိသေးတာမို့ဘယ်ကျောင်းသူကဘယ်မိသားဆိုတာမြင်လာနဲ့ချက်ချင်းမခွဲခြားတတ်သေးပါ။ဒါမျိုးကဝါသနာရှင်အကိုကြီးတွေမှာလက်တို့ပြီးတော့စနီးနာရအောင်မှာဖြစ်ပါတယ်။အခုလောလောဆယ်မှာအဲ့ဒီပုံကိုကြီးတွေကလည်းတည်င်းအတီးကြမထုတ်ပြန်ကြသေးပါ။သူတို့လည်း data တွေကောက်ယူတော့ဖြစ်တယ်လို့ခိုင်လုံတဲ့တည်င်းရက်ကွက်ကကြားထားရတယ်။သူတို့အုပ်စုကအသက်ရှည်ဈေးလေးတွေလို့နာမည်ပေးထားတဲ့ကောင်မလေးတွေကိုဟိုဒီဒီငန်းရနေပြီးတော့မိုးကိုသွားဝိုင်းနေတဲ့အတန်းရှိကိုရောက်လာကြတယ်။မိုးကိုဝိုင်းနေတဲ့ကောင်မလေးကသူတို့အတင်ချမေးစားဖြစ်ပေမဲ့အခန်းချင်းတော့မတူပါကောင်မလေးရှိရာအတန်းရှိကိုရောက်သွားတဲ့အခါမှာတော့ကောင်မလေးတို့အုပ်စုကိုမတွေ့ရပါမိုးကိုကဟိုဒီဒီကိုဝေးဝေးရှာဖွေပြီးတော့မှမတွေ့ဘူးကွာကြောင်များမလာတာလားမသိဘူးဖိုးကြီးကမိုးကိုရဲ့ကောင်ကိုနောက်ကနေစောင့်တွန်းထုတ်လိုက်ရင်လည်းဟဲ့ငတုံးစော်လိုကျင်လိုက်တာလေပြားလို့အချိန်နေကြတော့လေဘာမှမနားမလဲဘူးအောင်းမမင်းရောဘလောက်များနားလည်နေလို့လဲဟေ့မင်းထက်ဆိုင်ရင်တော့နားလေတယ်ကွာမင်းကောင်မလေးကန်တင်းမှာလောင်းလားအမေမင်းကဘယ်ရသိရလို့လဲဟိုကပြောထားကြနေရပဲပြောပြောမပြောပြောကွာလောင်းမလားမလောင်းဒါပေမဲ့ကန်တင်းတော့သွားမယ်တွေ့လားသတိမရှိရဲ့ကောင်ကဲကဲတော်ပြီကွာမန်ဖီမနေကြနဲ့ကန်တင်းဆိုလဲကန်သွေးသွားမယ်ငါလည်းဖိတောက်ချင်နေပြီမနေ့အစောပမောက်ခချိန်မို့တာအပြေးလွှားလာတက်ရတာအဲ့ရထားတော့ကြရတယ်ဘာမှမစားခဲ့ရအောင်ဘိုက်စားရဲအေးလေးမဟုတ်အောင်အိတ်ချင်တယ်ကွာသွားမယ်သူတငယ်ချင်းတွေကသူ့စကားကိုနားထောင်ရတဲ့ဘာမှဆက်မပြောတော့ဘဲနဲ့တအုပ်စုလုံးကန်တင်းကိုချီတက်လာခဲ့ကြတယ်။နေ့လည်ခင်ထမင်းစားချိန်မဟုတ်သေးတာကြောင့်ကန်တင်းမှာလူသိမ့်မကြသေးပါ။ထိုင်လို့အဆင်ပြေအောင်အနေထားမှာပဲရှိတယ်။သူတို့အုပ်စုကထိုင်နေကြလက်ဖိဆိုင်ဖြစ်တဲ့ကိုကျော်ကြီးရဲ့ဆိုင်မှာထိုင်ပြကြတယ်။သူကတော့ဘိုင်းဆောင်နေသူပြီးပြီးလက်ဖိရည်နဲ့မန္တလေးမိရှိမှလိုက်တယ်။ကျန်တဲ့ကောင်တွေကတော့ထုံးစံအတိုင်းပေါ်ကြတစ်ခွက်စီသာမှားကြတာပါ။မိုးကိုကယောဂပြန်ထလာပြီးတော့ကောင်မလေးဇလန်းကပေါ်လာပြန်ပါတယ်။ဟေ့အောင်ဖိုးစီမင်းပြောတော့ငါကောင်မလေးကကန်တင်းမှာဆိုအခုဘယ်မှာလဲမတွေ့ပါလား။ဘယ်တွေ့မလဲမင်းမြင်မှာဆိုလို့ပုံနေရနေမှာပေါ့။အောင်မှာတူလားပုံမှာဒီမှာဟေ့အောင်တို့ကမျက်လုံးချင်းကနန်းငိမ့်ပြီးသားနော်။မပြောနဲ့နောက်တစ်လားလောက်ကြာလို့ရှင်ဖွင့်ပြောတော့မှာပြီးလို့ရှင်ရီစားတယောက်ရဒါပဲအငိမ့်အငိမ့်နော်။မလေးကြားရတာစိတ်ဆင်းရဲလိုက်တာကွာဟဲ့အောင်မင်းရက်ွက်ထရကောင်းလေးကိုသာတွားပြီးတော့လှိမ့်လို့ရမယ်နော်အခုမှအတန်းရှင်းရနေပြီးတော့ခေါက်တုတ်ခေါက်ပြန်ပက်ရှောက်ပြန်တန်ပြီးချီအေးဝမ်းအောင်ဖြစ်နေတဲ့ကောင်အများဟွန်းဒါတော့ငါတို့ပါလို့ပက်ရဲရနော်ငါတို့မပါလို့ရှင်တယောက်ထဲတောင်မှတွားကြည့်ရတဲ့ကောင်မဟုတ်ဘဲနဲ့အပိုတွေပြောမနေပါနဲ့ကွာ
ဖိုးကြီးကတတိတန်ကြီးမိမိရဲ့ပြန်တွေ့တဲ့အခါမှာတော့မိုးကိုရဲ့မျက်နှာကရှုံးမဲ့လို့သွားတယ်။သူကအသာရေပြီးတော့မိရှေကိုအယတာခံစားနေရင်းနဲ့မှဒီကောင်နေပွဲတွေကိုဝင်မပါဖြစ်သေးပါ။သူတို့လေးယောက်အုပ်စုက၄ယောက်မှ၄ပုံစံတစ်မျိုးစီဖြစ်ပါတယ်။သူကတခုခုဆိုအေးအေးဆေးဆေးတမာတမတ်ကြတယ်။အမန်တရားဘတ်တော်သားဖြစ်ပြီးတော့အပေါ်စကားသိမ့်မပြောပါ။အခုဒီကောင်နေအုပ်စုကကန်တင်းမှာကောင်မလေးတွေကိုငန်းနေကြပါတယ်။အဲ့ဒီအချိန်မှာပဲဒီကောင်နေစကားဝိုင်းထဲမှာဇယအမဲတယောက်ကိုတွေ့လိုက်တယ်ဆိုပြီးတော့ပြောနေကြတယ်။သူကတော့ဇယအမဲကိုမကြည့်ဖြစ်သေးပေမဲ့ဟိုဘက်ဘဝကအမဲလိုက်ခွေးရည်တယ်လို့ဝင်စားတဲ့ဖိုးကြီးနဲ့မိုးကိုကတော့မိမလှလှတယောက်၈မိုင်လောက်ကလှမ်းလာတယ်။ကြုံမြင်သူတွေဖြစ်ကြလေရောညုံမင်းပြတဲ့ဇယလှလှလေးကိုသူ့ထက်အရင်ပဲချက်ချင်းပဲရှုစားပေးသွားကြတယ်လို့အတန်ဒီပါထွက်လာတယ်။ဘူလေးလေအဲ့ဒါဘူလေးလေဆိုပြီးတော့ကောင်မလေးချောချောဇယအမဲလေးများကိုမမြင်လိုက်တာနဲ့တွေးလိုက်တာနဲ့ဘူလေးလေဆိုပြီးတော့အော်တက်သူဖိုးကြီးကတော့ဝေတရားမပြတ်အဲ့ဒီအတိုင်းထားရပါတယ်။ဟာဟျောင်ညိုမင်းမင်းပြောတာဟုတ်တယ်ကွာဘုံကျိုးပြတ်တဲ့ဒေဝီနှမျိုးနဲ့အစ်စ်ပဲကွာအားလုံးပါစပ်ဟောင်းတာဖြစ်ကုန်ပြီ။သူကတငယ်ချင်းနဲ့ရဲ့တယောက်တစ်ပေါက်စကားသံတွေကိုကြားတဲ့အခါမျက်ခုံးရှုံ့မဲ့ပြီးတော့ပြုံးမိတယ်။အဲ့ဒီကောင်လေးကြည့်နေအောင်လဲကြည့်မိလိုက်ပါတယ်။အဲ့ဒီမှာပဲသူမျက်တောင်ခတ်ဖို့မေးရသွားခဲ့တယ်။ဟွန်းမျက်တောင်ခတ်ဖို့မေးရသွားတာမဟုတ်ပါမျက်လုံးလေးကိုအဲ့ဒီနေရာမှာစိုက်ပြီးတော့ stay ဖြစ်လို့နေတာဖြစ်ပါတယ်။ကောင်မလေးတစ်ယောက်ပါကောင်မလေးတစ်ယောက်ဆိုတာတည်းမိန်းကလေးကအခုခေတ်မှာရှားပါးစပြုတ်နေတဲ့ခါကြော်လို့လို့ဆန်ရွယ်ရှည်နေဖြစ်ပြီးတော့ဘလို့ချောမှမသိအောင်ကိုချောမောလာပါတယ်။အသားရည်ကတခြားကောင်မလေးတွေလိုဖြူတာလည်းမဟုတ်ညိုတာလည်းမဟုတ်ပဲနဲ့အသားတော့ရွှေဝါဝင်းလေးဖြစ်တယ်။ခန္ဓာကိုယ်အချိုးဆက်ကြတော့သူမကမြမဝတ်စုံလေးကိုပဲစမန်ကြကြဝတ်ဆင်ထားတာမို့သူမရဲ့ခန္ဓာကိုယ်အချိုးဆက်ကအမှန်ဆလို့ရအောင်ကိုပေါ်လင်းနေတယ်။ဒီခေတ်ကြီးထဲမှာမိန်းကလေးတွေကပိန်တဲ့သူကပိန်ဝါတဲ့သူကဝါအချိုးမကျလာတော့ပဲနဲ့တပုံစံတွေထွက်နေကြတဲ့အထင်းမှာသူမရဲ့ကိုလုံးကိုပေါလေးကမိန်းကလေးတွေအတွက်နမူနာပြအဖြစ်ထားစင်စရာကောင်းလာတယ်မော်ရီလောက်လည်းပိန်သွေးတာမဟုတ်မဲမြမာရီလောက်လည်းရှိုက်ကြီးဖုန်ငယ်မဟုတ်သို့တော့အစီအပေါ်မရှိဘဲနဲ့သူ့နေရာနဲ့သူပြေးဆောင်နေရှာတဲ့ပြစီပြစီရတွေကယောက်ျားလေးတယောက်အတွက်တော့မန်းလောက်စရာကောင်းနေတယ်ခြုံပြီးတော့ပြောရမယ်ဆိုရင်တော့ဒီမိန်းကလေးဟာတော်တော်လေးကိုလှပါတယ်မျက်နှာစပင်းကိုလုံးကိုပေါက်တွာလာလှူရှာမှုဘယ်နေရာမှအဖြစ်ပြောစရာမရှိပါဖိုးကြီးပြောသလိုသူလည်းပဲဘသူလေးလဲလို့မေးဖို့ပဲကြံမာတော့တယ်ဟေးအောင်ငါ့ဟိုသာပြောနေရင်မင်းကြတော့ပါဇက်ထဲရင်ကောင်ဝင်ဥနေပြီညိုမင်းကပေါင်လက်ထုတ်ပြီးတော့ပြောတော့မှာပဲသူကမျက်လုံးတွေလှုပ်လှုပ်ရှားရှားပြန်ဖြစ်လာတယ်ချထားတဲ့လက်ဖက်ရည်ကိုကောင်းမော့ပြီးတော့မဟုတ်ပါဘူးကွာတကယ်ချောတော့တေချာကြည့်ဖြစ်သွားတာပါသူကအဲ့ဒီမိန်းကလေးကိုနောက်တစ်ခါထပ်ကြည့်ရင်းနဲ့စုံမိတယ်သူမကသူ့အုပ်စုကိုမြင်ဟမတူပါအဖော်နှစ်ယောက်နဲ့အတူစကားစမြည်ပြောရင်းနဲ့ဇပွဲထိုးလေးကိုစားစရာတွေမှာကြနေတယ်သူနေရာနေကြည့်ရင်တော့သူမကတဝိုင်းကျော်မှဖြစ်ပြီးတော့ရှင်းရှင်းလင်းလင်းမြင်ရတဲ့အခြေအနေဖြစ်ပါတယ်။တမင်လေးပြန်နေပါရီရှိုးစရာမလိုပါ။ဘသူလည်းမသိဘူးကွာ။ဒီလောက်မှဲ့နေတာ။တို့တင်စားတော့မဖြစ်နိုင်ဘူးနဲ့တူတယ်။တေးကြတာကတော့သူဟာကွင်းတစ်ယောက်ဖြစ်နိုင်တယ်။အေးဟုတ်တယ်။အဲငါတတိယပြီ။ငါ့ကို BC ရကိုတီဟာပြောဖို့တာမှတ်မိပြီ။မြန်မာစာနဲ့ physics ကကွင်းကမိုက်တယ်တဲ့။ကွင်းနေအားလုံးထဲမှာသူတို့နှစ်ယောက်ကအမိုက်ဆုံးပဲတဲ့။သူဟာမြန်မာစာနဲ့ physics တခုခုဖြစ်ဖို့များတယ်။မပူပါနဲ့ကွာမြမစာမော်ဖစ်စမော်တို့ပေါ်တာရှိတာပဲသူ့အကြောင်းသိချင်းတနားရီလောက်ဆောက်ရရုံမှာကပရွာကြီးထဲမှာတိုးတက်ကတူကျင်းကျင်းလေးပါကွာဟွန်းဒီအတန်လေးကို recording ဖန်ထားပြီးတော့မင်းကောင်မလေးရှိမှတွားဖွင့်ပြခြင်းနဲ့အောင်မဖွင့်ပေါ့မင်းတို့ရောမငန်းလို့လားဟာငါတို့ကကြိုက်နေတဲ့ကောင်မလေးမရှိသေးဘူးလေကွာမင်းကဒါဘယ်မရတော့ရင်တေတော့မဲ့ဒီဇိုင်းဖြစ်နေတာအခုလဲဟိုဇရာအမဲကိုမစားရဝါကမန်ရှိုးနေရလေအော်ယောက်ျားရေယောက်ျားရေတကယ်တမ်းကျတော့ကောင်မလေးတွေခင်ဗျာလေတနာတော့တနာစရာပါပဲလားကွာဒီစကားကိုညိုမင်းကလက်မခံပါလက်ဖက်ရည်ခွက်ထဲကိုရင်းနှီးချမ်းကျင်းတောင်းရင်းနဲ့ညင်းပါတယ်ဘာမှတနာစရာမလိုဟျောင်းဒါယောက်ျားရေရဲ့နေချာပဲလေဒါဝင်ရဲ့သီအိုရီရဆိုရင်စင်ကဲဖြစ်စဉ်တွေအတိုင်းဖြစ်လာတာလူဆိုတာသဘာဝအတိုင်းသွားတာဘလောက်ပဲထူးတယ်လို့ပြောပြောအခြေခံကတော့သဘာဝအတိုင်းပဲသဘာဝတရားကြီးပေါ်မှာအခြေခံထားတာအရန်ထူးဆန်းအံ့ဩစရာကောင်းတယ်ဆိုရဲကိစ္စတွေကလည်းသဘာဝတရားကဖြစ်လာတာပဲတခုခုဆိုရင်ဒိုင်းနေအရန်ထုတ်တတ်တဲ့ညုံမင်းကိုမိုးကိုကအမြန်လက်ကပြိုင်ရနေတော်ပြီတော့တငယ်စင်ရှင်းပြခြင်းနဲ့စေတနာကိုလေးစားတယ်ဒါပေမဲ့ဒီစကားကိုဒီနားတမယ်ရထားလိုက်ပါတော့ကွာဘလောက်ပဲလှလှရင်းနှင်းမှာတော့ဖူးတင့်ညုံမှာဖူးတင့်ညုံပဲမိုးကိုလိုက်မဲ့ကောင်မလေးကဖူးတင့်ညုံလို့အမည်တွင်ပါတယ်
သူမလေးရလည်းမစိုးပါနာမည်နဲ့လိုက်အောင်ဖူးဖူးတက်တက်လေးဖြစ်ပြီးတော့လမ်းတော့လမ်းပါရဲ့သို့တော့အဲ့ဒီအလန်းတွေကသူ့ရဲ့မျက်စိရှိမှမြင်နေရတဲ့ဆယ်ပေလောက်သာကွာတဲ့ဇပွဲဝိုင်းကအလန်းစားလေးနဲ့ရှင်မဲဆိုရင်တော့ဆယ်နှစ်စာလောက်ပြတ်ပြီးတော့အကြံခဲ့တယ်သူပို့ပြောတာမဟုတ်ပါရက်ွက်ထဲမှာမြို့နယ်ထဲမှာကျောင်းမှာတင်တန်းမှာနောက်ဆုံးရန်ကုန်တမြို့လုံးမှာမိမချော့ချော့အများကြီးတွေ့ဘူးပါတယ်ဒီတယောက်ကတော့ဘာကြောင့်မှမသိရန်ထဲကိုဝင်ပါတယ်ဘလို့လဲခနိုင်မင်းညိတ်သွားရင်မလားကြိုက်သွားရင်မလားဖိုးကြီးကတေချာရရဲ့မျက်လုံးလေးနဲ့သူ့ကိုမေးဆက်ပြရင်နဲ့မေးတယ်။သူကပြုံးပြီးတော့ဘာမှပြန်မပြောပြပါ။မိုးကိုကဖိုးကြီးကိုမကြည့်သူပြီပြီ။မင်းရောမကြိုက်ဘူးလား။ကြိုက်တယ်လေ။ဘာဖြစ်လဲ။ဒီဝိုင်းမှာထိုင်နေတဲ့လေးကောင်လုံးကြိုက်နေရပဲမလား။ဒါပေမဲ့ကဏ္ဍရလွဲပြီးတော့ကျန်တဲ့၃ယောက်ကသူ့ကိုလိုက်မှာမဟုတ်ဘူး။သူကအဲဒီလိုပြောလာတဲ့ဖိုးကြီးကိုဘာလဲဆိုတဲ့အထာနဲ့မျက်ခုံးပင်ကြည့်မိတယ်။ဖိုးကြီးကပကုံးနှစ်ဖက်ကိုတွန့်နေကြအတိုင်းဟန်ပါပါတွန့်ပြီးတော့ဟုတ်တယ်လေ။ညိုမင်းဆိုတာလေကြိုက်တာကြိုက်တာလိုက်မလားမေးလို့ရှင်မလိုက်ဘူးပြောမှာပဲငါလဲငါဇီးရနဲ့ငါရှိပြီးသားဇီးရတွေကများနေလို့တောင်မှမနေရှင်းနေရတာမိုးကိုလည်းသူ့ဇီးရနဲ့သူလေမင်းကတော့ဇီးရရှင်းနေတဲ့သူပြီးတော့အာယုံအရမင်းလိုက်ရင်ရမယ်ဆိုတဲ့ sense တင်ငါစီမှာရှိနေတယ်မင်းစတိုင်မင်းတော်ခင်နဲ့ဆိုရင်လမ်းလောက်တယ်ကွာဟုတ်လားဘိုးတော်ကြီးမျက်နှာလေးကိုဆက်ပြောပါအောင်မနောက်နဲ့တာကြီးငါအကောင်းပြောနေရမင်းသူ့ကိုလိုက်မယ်ဆိုရင်ငါတို့အားပေးရကွာဘလို့လဲဟုတ်တယ်မင်းကြိုက်တယ်ဆိုရင်လိုက်ပါလားမင်းရုပ်မင်းရင်နဲ့ဆိုရင်ရနိုင်တော့ပါတယ်အေးကွာဘာပဲပြောပြောသူနဲ့ချစ်ရတာတော့စိတ်ဝင်စားစရာကောင်းပါပဲမင်းစိတ်ဝင်စားတယ်မလားလှုပ်ရှားလိုက်စမ်းပါတငယ်ချင်းတွေကတယောက်တစ်ပေါက်မြောက်ပေးနေတဲ့အခါမှာတော့သူတဟာအော်ရင်မိတယ်သူရည်တန်ကအနေနဲ့များတောင်ကျဲသွားသလားမသိပါတစ်ဖက်ဝိုင်းကသူမကဘာရင်မဟုတ်ဒီဘက်ကိုလမ်းကြည့်တာနဲ့ဂျုံပါတယ်သူကလည်းအဲ့ဒီဘက်ကိုတစ်ချက်အကြည့်တခဏလေးဟိုမှာတကယ့်ကိုတခဏလေးပါချိုတင်ချင်းဆူထားချက်မရှိရဲ့အကြည့်နှကူတို့ကဘာကြောင့်များတိုက်တိုက်ဆိုင်ဆိုင်သွားဆုံပြစ်ကြတာပါလဲသူတို့အကြည့်ချင်းဆုံချက်မှာ20စက္ကန့်30စက္ကန့်လောက်သာရှိနိုင်ပေမဲ့သူအတွက်တနာရီလောက်လို့ထင်ရတယ်တဟာဘာကြောင့်မလဲဒီအဖြေကိုဘသူဖြေနိုင်ပါလဲလေသူမကတော့သူ့ကိုဆက်ကြည့်မနေတော့ပဲနဲ့မတိမတာဟန်နဲ့အကြည့်လွဲသွားတယ်သူကတော့သူမကိုတစိမ့်စိမ့်စိုက်ကြည့်နေစေဖြစ်ပါတယ်သူမရဲ့နူးညံ့လွန်တဲ့အသွင်စရံကသူ့ရဲ့စိတ်ကိုတဖြည်းဖြည်းနဲ့ဆွဲဆောင်နေတယ်လို့ပဲခံစားရပါတယ်ဟေးအောင်မင်းတကယ်ကြွေသွားရင်လည်းတူတယ်မေးရတာမဖြေနိုင်မဲနဲ့မျောနေလိုက်တာမဟုတ်ပါဘူးကွာသူနဲ့ကို20စက္ကန့်လောက်အကြည့်ချင်းဆုံသွားလို့ပါအောင်မင်းတာတာတူတူလို့ဆမ်းပါဟုတ်တယ်ကွာအဲ့ဒီ20စက္ကန့်လေးက2နာရီလောက်လို့ထင်ရတယ်အဲ့ဒီ memory ကရင်ထဲကိုရောက်သွားရင်တော့နှစ်လားလောက်မိနိုင်တော့မှမဟုတ်ဘူးထင်တယ်။ဘာသဘောလဲတော့မသိဘူး။ဘာသဘောလဲမှမဟုတ်ဘူး။မင်းသူ့ကိုချစ်ဖို့သဘောရဲ့အစပဲ။ချစ်ဖို့သူကဖိုးကြီးရဲ့စကားကိုတန်ရောင်လိုက်ကြည့်မိတယ်။အချစ်ဆိုတဲ့စကားလုံးလေးနဲ့မျက်စိရှိမှထိုင်နေတဲ့သူမကိုတွေ့တက်ပြီးတော့စဉ်းစားကြည့်မယ်ဆိုရင်တော့နည်းနည်းတော့ရင်ခုန်ဖို့ကောင်းတယ်လို့ထင်ပါတယ်။အစင်တဲ့ဖြင့်လွတ်လပ်တန်းစင်နေတဲ့သူတို့ရဲ့နှလုံးသားတွေကအချစ်တစ်ခုကိုခံစားရှင်ခုန်ဖို့ရောအမြဲတမ်းအစင်သည့်ဖြစ်နေကြတယ်။သူတကားမှမချစ်ဖို့သေးပါ။တချင်းနေတယ်မှာခံစားကြသလိုတစုံတစ်ယောက်ကိုယူယူမှုမှုအသေးအံချစ်ကြည့်ခြင်းနဲ့ဖိုးကြီးကတော့သူတို့အုပ်စုထဲမှာအချစ်ကိုအစောဆုံးတွေ့ရှိခဲ့သူမှုသူတို့ရဲ့စီနီယာလို့ပြောလို့ရတယ်။ရင်ထဲမှာနှစ်နှစ်ကာကချစ်ရတဲ့ကောင်မလေးတစ်ယောက်အပြင် EC ကလေးလေးကလည်းအရင်ထားရှိပါသေးတယ်။အချစ်ဆိုတာဘလို့ရမျိုးလဲ။လူတယောက်ကိုတွေ့မှအချစ်ဆိုတာဖြစ်လာတာလားဒါမှမဟုတ်အချစ်ဆိုတာအစကတည်းကကိုယ့်ရင်ထဲမှာရှိပြီးသားလားသူ့မိကုံကိုသူတို့ငယ်စဉ်နေအလုံးရုတ်တရက်မဖြစ်နိုင်ပါသူကတော့သူမကိုတက်ခါထက်ကြည့်ပြီးတော့ငေးမိပြန်တယ်သူမကစီကြလာရှမ်းခောက်ဆွဲလာမကွဲပြားတဲ့အရာတစ်ခုကိုသူနဲ့တေသက်စွာညက်ပြီးတော့ပါဇက်ထဲကိုထည့်နေတယ်ပြီးတော့အင်ဒရီရှိရှိဝါနေတယ်ခဏနေတော့ဟင်းချုပ်တစ်စုံကိုခတ်တော့တယ်အလုံးကကြပြတပုတ်ပဲဖြစ်သွားတယ် Okay မင်းတို့မဖြစ်နိုင်ဘူးနော်ငါလည်းငါ့ဘာသာမဖြစ်နိုင်ဘူးအချစ်ကိုတွေ့ထားတဲ့ဖိုးကြီးမင်းရောမဖြစ်နိုင်ဘူးမလားဖိုးကြီးကလည်းမျက်လုံးလေးကလေးကလေးနဲ့စဉ်းစားလိုက်အောင်မဲမိကုံးကစိတ်ဝင်စားဖို့တော့ကောင်းတယ်อืมလောလောဆယ်စိတ်ဝင်စားဆုံးကတော့သူပဲသူကမိန်းကလေးကိုအသာအရာမေးဆက်ပြတဲ့အခါမှာတော့ဘော်ဒါရီကလက်မထောင်ပြပြီးတော့ဆက်လုပ်ဖို့အားပေးတယ်သူကလက်ဖက်ကိုတငုံငုံလိုက်ပြီးတဲ့နောက်အတီရိုးကိုသူမထံကိုတစ်ချက်လွှတ်မိပြန်တယ်ဘယ်အချိန်ကြီးကြီးသူမကရင်ခုန်စရာကောင်းနေစေပါလေတစ်ချက်အနောက်မှာဆန်ရွေတွေဝေဝဲတက်သွားပုံကလည်းကြပြတပုတ်လိုပဲဖြစ်ပါတယ်။ Okay ကိုရိုင်းရေးကြပြတပုတ်ကိုသူရင်ခုန်ကြည့်ချင်ပါသေးတယ်။နှလုံးသားကလွတ်လပ်ပေါ်ပါစွာနဲ့ချစ်ဖို့အစင်သည့်ဖြစ်နေခဲ့ပါတယ်။ပြောရမယ်ဆိုရင်တော့သူမလိုအင်မတန်ချုံမောလှပတဲ့မိန်းကလေးတစ်ယောက်အကြောင်းကိုစုံစမ်းရတာကနည်းနည်းတော့ပြင်းဖို့ကောင်းပါတယ်။
တစ်ချက်လောက်တောက်လိုက်တာနဲ့သူမရဲ့ biography ကိုအပြည့်အစုံသိခွင့်ရတယ်။သူမရဲ့ကိုယ်ရေးရာဇဝင်မှာသူ့အတွက်ကတော့တိတ်အေးမကြည့်တာပါ။သူမရဲ့မိဘတွေကဘယ်သူဘဲဝါဘာလုပ်ကြတယ်ပြမနေတယ်။စသဖြင့်ဒါတွေကိုသူစိတ်မဝင်စားပါ။သိလည်းမသိချင်ပါ။သူမရဲ့နာမည်ကတော့လူနဲ့တော်တော်လေးကိုလိုက်ဖက်ညီပါတယ်။မေချက်တည်ရေလို့အမည်တွင်ပါတယ်။သူမကမိုးကိုပြပြထားလို့မြမစာမေချာရဲ့ခွင်းဖြစ်တယ်။ခွင်းလို့ရထုံးစံအတိုင်းသူမကိုချစ်ခင်ပိုးပန်းသူတွေလည်းမရှာပါဘူး။သူမအတန်းရှိမှလာကြည့်တဲ့ယောက်ျားလေးပရိသတ်ကခြေချင်းတောင်လိမ့်နေတယ်လို့ကြားသိရတယ်။သူမဘယ်အတန်းမှာတက်နေရဆိုတာသိသွားတဲ့တငယ်ချင်းတွေကတော့သူ့ကိုတန်းစီစင်းရင်နဲ့ဝင်ဖို့မြောက်ပင့်အားပေးကြတယ်။ဟေ့အောင်ချက်တည်ရေလေးအတန်းရှိကိုမသွားဘူးလားကွာ။အေးလေသွားရအောင်ငါတို့လည်းလိုက်ခဲ့မယ်။အတာနေကြပါအောင်ကွာအေးစေးပေါ့ဘာဖြစ်လို့အရေးကြီးကြီးနေရတာလဲအမတရားစေတနာနဲ့လေပြောရသေးတယ်အရေးမကြီးအောင်မင်းကခဏန်းငိမ်ပြီးသားမဟုတ်လို့လားမျက်လုံးလေးချင်းနှစ်ဆက်ကန်းလောက်ဆုံပူတာနဲ့အတလုပ်ဘဝင်မြင့်ပြီးတော့သွေးနှချင်ရောက်နေဟုတ်တယ်နော်ဟေ့အောင်မိကျက်တရေကိုလိုက်တဲ့လူတွေကဒီကြောင်အတင်ကိုမကောက်ဘူးစေးရီရော UFN တွေရောအပြင်ကလူတွေရောအပုံလိုက်ပဲလိုက်ဆန်းပါစီကွာလူချစ်လူခင်ပေါ်တာကောင်းပါတယ်အမေအထာရောကြနေပြီဘာသာကြီးလဲဘာထာကြီးမှမဟုတ်ဘူးလေဒီမှာရောက်ပါတော့မင်းတို့ကတခုပြောပြမယ်ဒီလောက်လိုက်တဲ့သူတွေဝိုင်းနေတဲ့မိန်းကလေးတယောက်ကလွယ်လွယ်လေးနဲ့ရီစားတယောက်ကောက်မထားဘူးကွာသိလားမှတ်ထားမင်းတို့စာမတက်သေးလို့သဲနေကြတာသူရဲ့ပိုင်ပိုင်နဲ့နဲ့အပြောကိုတငယ်ချင်းတွေကမျက်လုံးပြူမျက်စံပြူနဲ့ကြည့်ပြီးတော့ဘာရဲ့ဘာဟေ့ဟေ့မင်းကရီစားဘယ်နှယောက်ထားဘူးလို့မိန်းမတွေအကြောင်းလမ်းချပေးနေရတာလဲအေးလေတခြားလူကိုတွားဖိန်ဟေ့ဟေ့တငယ်ချင်းတွေကသူ့အပြောကိုအထင်မကြီးစွာနဲ့ဘယ်သူမှအလက်မခံပါဘူးသူကအသာရီမောင်းရင်းရနေဟဲ့အောင်နေလက်တွေမပါပေမဲ့စာတွေးရှိတယ်ကွာနားလေလားညိုမင်းမင်းငါ့စကားကိုလက်ခံတယ်မလားမင်းမျက်လုံးတွေကစကားပြောနေရဲဆိုတော့ငါမြင်နေရတယ်โอเคငတုံးတွေကတော့နားမလဲဘူးကွာပလိန်ဖက်လိုက်တဲ့ညိုမင်းရဲ့စကားကြောင့်ဖိုးကြီးနဲ့မိုးကိုကရှူရှူရှဲရှဲဖြစ်သွားတယ်သို့တော့သူကအလင်းမြန်ပဲပွဲထင်းလိုက်ပါတယ်ဒီလိုကွာလူကြိုက်အရင်များတဲ့မင်းကလေးတစ်ယောက်ကသူ့ကိုလူတွေကဝိုင်းကြိုက်တာကိုတိစိတ်ကဖြစ်စီမတိစိတ်ကဖြစ်စီဂုံယူတတ်ကြတယ်။အဲ့ဒါကိုသူတို့ရဲ့တန်ဖိုးတစ်ခုအနေနဲ့ထားတယ်၊ကျေနပ်တယ်။ပြီးတော့ယောက်ျားတွေဆိုတာကလည်းဒီမိန်းကလေးကိုဝတ်တော့မို့တာဝိုင်းအောင်ပြီးတော့ကြိုက်နေကြတာလေ။လိုင်စင်ရှိရဆိုရင်ဘသူကတိုးတော့မှလဲ။ဒါကိုသူတို့ကလည်းသိတယ်။ဒီတော့အဲ့ဒီဂုံကိုထိန်းတဲ့အနေနဲ့အဲ့လိုမျိုးပေါ်ပူလာဖြစ်တဲ့လူတွေကရေးစားမထားတာများတယ်။နောက်တစ်ခုကဟိုငားများတော့ဟင်းကုန်တဲ့သဘောပေါ့ကွာ။ရွေးစရာများတော့ဘယ်ဟာကိုရွေးရမှန်းမသိတော့တာလည်းပါတယ်။လူတဘာဝတခုအနေနဲ့ခုရွေးရတာများလာရင်ရွေးရခက်တယ်လေအဲ့ဒီသဘောပဲသူ့စကားအဆုံးမှာတော့တငယ်ချင်းတွေကတအံ့တအော်နဲ့တောင်းငိမ့်ကြတယ်ဖဲဆိုးလို့လေကွာမင်းပြောတော့လေဟုတ်တယ်လို့ပဲဟုတ်တယ်လို့လုံးမနေနဲ့ရောက်ပါအဲ့ဒီအတိုင်းအောင်ဟုတ်နေတာတွေးကြည့်ရင်အဖြေဆိုတာနီးစက်လောက်တော့ထွက်လာတာပေါ့ကွာအေးပါအဲ့ဒီတော့မင်းကဘာဆက်လုပ်ဖို့စိတ်ကူးထားရလဲသူ့နားကိုဝိုင်းနေတဲ့လူအုပ်ထဲကိုမတိုးဘူးပေါ့ဟုတ်လားနီးစက်လာပြီဟေးမတိုးဘူးဆိုတော့မင်းကဘယ်လိုလုပ်ပြီးတော့သူ့နဲ့သူကမျက်စိတစ်ဖက်ကိုအသာမိတ်ပြပြီးတော့လူတွေမှာသဘာဝလေးတွေရှိတတ်တယ်ကွအဲ့ဒီသဘာဝလေးအတိုင်းပဲငါရိုးရိုးလေးနေသွားမှာအကြောင်းအရာတစ်ခုကအချိန်မကျရင်ဘာမှလုပ်လို့မရဘူးအဲ့ဒါ theory ပဲကဲစောင့်ကြည့်မယ်ကွာတခုတော့မေးမယ်မင်းမေးချက်တွေကိုချက်သွားပြီလားသူကမျက်ခုံးနှစ်ဖက်ကိုတွန့်ချိုးပြီးတော့လေးလေးနက်နက်စဉ်းစားဟန်နဲ့အချက်ဆိုတာကငါတခါမှမခံစားဘူးသေးတော့မသိဘူးမပြောတတ်ဘူးဒါပေမဲ့သူ့ကိုစိတ်ကြောဝင်စားတယ်။ယောက်ျားလေးတစ်ယောက်ကမိန်းကလေးတစ်ယောက်ကိုတွေ့တွေ့ချင်းမှာအရန်စိတ်ဝင်စားသွားတာ၊အရန်ကြိုက်သွားတာ၊ပြီးတော့အရန်ဆွဲလန်းသွားတာ၊အရန်ညှိသွားတာ။ဟိုအမျိုးမျိုးပေါ့ကွာ။ငါလက်ခံနိုင်တယ်။မြင်မြင်ချင်းချစ်တယ်ဆိုတာကိုတော့သိပြီးတော့လက်မခံချင်ဘူး။မြင်မြင်ချင်းကြိုက်တယ်ဆိုတာကိုလက်ခံတယ်၊စိတ်ဝင်စားတယ်။ဟိုဆက်ပြီးတော့ပတ်သက်မယ်။ပြီးတော့မှအချက်တစ်ခုဖြစ်လာမယ်။အဲ့ဒီလိုပဲထင်တယ်။စိတ်ထဲမှာတော့ရှိတာပေါ့ကွာ။အဲ့ဒီတစ်ယောက်ကိုငါချစ်မိတော့မလားဆိုတာမျိုးကတော့ဒီနေရာမှာတော့ဖိုးကြီးကသူ့စကားကိုအပြေအဝထောက်ခံပါတယ်။ဟုတ်တယ်ကွာငါတော့ကလည်းငါကောင်မလေးကိုတွေ့တွေ့ချင်းသဘောကျသွားတာကြိုက်သွားတယ်ပေါ့ကွာဟိုကြိုက်တော့သူနဲ့ခင်မင်အောင်လုပ်တယ်နီးစံအောင်လုပ်တယ်တပတ်ဆယ်လောက်ကြာတော့မှချစ်တယ်ဆိုတဲ့ feeling ဝင်လာတာဆက်ဆောင်ဦးဆုံးမှာတော့ချစ်တယ်ဆိုတာမပြေပြင်းသေးဘူးဒါပေမဲ့စိတ်ထဲမှာ तू ကတော့ရှိတော့ရှိနေပြီတဖြည်းဖြည်းနဲ့ချစ်တယ်ဆိုတာသိကြလာတာခိုင်မာလာတာဒီတော့မှ तू ချစ်ကိုလိုချင်တယ်ဆိုတာဖြစ်လာတာအပါဆရာကြီးတွေပါလားအချစ်ဗေဒဆရာတွေကဲပါကွာမင်းရဲ့ Florie နဲ့မေးချက်တည်နဲ့အလှပတွေကိုစိတ်ဝင်စားပါတယ်စွပြံပွဲကောင်းတဲ့အချစ်ဇလန်တစ်ပုဒ်ကိုကြည့်ရတော့မှလို့ရင်တော်မှဂျားရီကနေခုံလာတယ်ကွာညှော်လင့်နေပါတယ်တကယ်စင်အချိန်မြင်မြန်ကြပါစေသူကဘာမှမပြောဘဲနဲ့အသာအရာပြောနေခဲ့တယ်မျက်လုံးလေးမှလည်းသူမရဲ့ပုံစံကိုဖျက်ခနဲမြင်အောင်လာမိတယ်
သူမကိုတနည်းအားကန်တင်မှတက်ခါကြောင်းရှိမှတက်ခါမြမစာဘက်ကိုဘာကိစနိုင်လဲမသိသူမစီသွားကြည့်ရတော့မဟုတ်ပါအဲ့ဒီကိုရောက်တော့ကတက်ခါသုံးခါတွေ့ဘူးသေးတာဖြစ်တယ်ကန်ကောင်းထောက်မစွာနဲ့ပဲအဲ့ဒီသုံးခါစလုံးမှာသူဟာသူမနဲ့မျိုးဝန်ချင်းစုံကွင်းကိုလက်ဆောင်ရခဲ့တယ်ကိုစီမျိုးဝန်းနေတွေကထွက်လာတဲ့အလင်းရောင်နေခြင်းမှာလမ်းမှာပေါ်တိုက်ထိခက်တန်တွေကနှလုံးသားထဲမှာမိုးချင်းတန်လေးလိုညံသွားပြီးမြဲအဲ့ဒီအတန်ဒီမှာနှကြက်နဲ့ MP3 နားထောင်နေသူလို့ကိုတယောက်တည်းသာကြားနိုင်တဲ့အတန်မျိုးဖြစ်တယ်။ဒေဂျာနာကတော့တစ်စက္ကန့်လောက်သာကြားတဲ့အချိန်ပိုင်းမှာသူမရဲ့မျိုးဝန်းအိမ်ထဲမှာသူရောက်သွားခဲ့တယ်ဆိုတာကိုတွေးကြည့်ခြင်းဖြင့်သိနိုင်ခဲ့ပါတယ်။အဲ့ဒီနေ့ကသူနဲ့သူမတို့ရဲ့တွေ့ဆုံမှုကနည်းနည်းတော့ရုပ်ရှင်ဆက်နေခဲ့တယ်လို့ပြောလို့ရတယ်။သူကအတန်းတစ်ခုတက်ပြီးရတော့သွားစရာကိစ္စရှိတာကြောင့်အိမ်ပြန်ဖို့တယောက်တည်းထွက်လာခဲ့တယ်။ဒီချိန်ကနိလေကြီးထမင်းစားချိန်အပြီးအားလုံးအတန်းပြန်တက်ချိန်မို့ကျောင်းဝင်းထဲမှာလူလဲရှင်းနေတယ်။သူကကော်ရီဒါတစ်ခုကိုချိုးခွေလိုက်စမ်းပါပဲ။သူ့ရှိခက်လန်းလန်းကနေအခြေအနေမဟန်တဲ့အတွေ့အကြုံကိုသွားတွေ့ရတယ်။ပထမတော့အမှုမဲ့အမှန်မဲ့ကြွေးဆောင်သွားမလို့မြင်ပေမဲ့ဘလို့အာယုံဝဆီစော်တယ်လို့တော့မသိပါ။သူ့ရဲ့မျက်လုံးထဲမှာအတွေ့အကြုံကမိန်းကလေးထံကိုရောက်သွားတယ်။မိန်းကလေးကလည်းသူ့ထံကိုအကြည့်ရောက်လာတယ်။အဲ့ဒီအချင်းတစ်ခုပေါင်းစုံပြီးတော့ဖြတ်တန်းချိန်ဟာဘလောက်မှကြာရလို့မထင်ရပါသို့တော့သူဟာသူမရဲ့မျိုးဝန်တွေကိုကြည့်မိတဲ့အခိုင်မှာပဲသူမဘာအခက်ခဲဖြစ်နေရဲဆိုတော့ကိုချက်ချင်းရိပ်မိသွားတယ်သူမဒုက္ခရောက်နေပါတယ်အလိုမတူပဲရီစားစကားအပြောခံရခြင်းဖြစ်တယ်ဒီလိုဆိုတော့အလိုတူအလိုပါရီစားစကားအပြောခံရတယ်ဆိုတာကဘလို့လဲလို့မေးစရာအကြောင်းရှိတယ်ဒါတော့နောက်မှပဲရှင်းပြပါတော့မယ်သူမတို့အထွေနာကိုရောက်သွားတဲ့သူ့ခြေလန်းတွေကနည်းနည်းတော့တုန်သွားတယ်။ဒီလိုပဲသူ့ကိုလမ်းကြည့်တဲ့သူမရဲ့အကြည့်တွေမှာလည်းတခခုခုကူညီပါအောင်ဆိုတဲ့အရေးတဒဏ်တွေဖြစ်နေပါတယ်။သူမဘေးကတကောင်သားလည်းသူ့ကိုဘာလဲဆိုတဲ့အထားနဲ့ကြည့်တယ်။အဲ့ဒီအကြည့်ကြောင့်သူ့မျက်နှာနည်းနည်းတော့မှားသွားတယ်။ပြီးတော့သူ့ပါးစပ်ကနေမရည်ရွယ်တဲ့စကားတစ်ခုကလွတ်ခနဲထွက်သွားပါတယ်။ဘာဖြစ်နေရလဲမေးလေ။အဲ့ဒီအပြောကြောင့်သူမရဲ့မျက်လုံးကရောင်စင်တစ်ချို့ဖြတ်ခနဲလင်းသွားတယ်။ဟိုငနေသားကလည်းသူ့ကိုနည်းနည်းရှိန်သွားတဲ့အကြည့်နဲ့ကြည့်ပါရယ်။အဲ့ဒီအကြည့်ကိုရတော့မှပဲသူကအသက်ပြင်ဝင်လာတဲ့သူလို့နည်းနည်းတုံ့လောက်သွားပါရယ်။ဗါရက်သူ့ပါးစပ်ကထွက်သွားတာမေလေးတဲ့။အများသူကခေါ်သလိုစက်တည်ရလို့တောင်မှမဟုတ်ပါ။သူမသာမလင်းရင်တော့သူကောင်းကောင်းကြီးကိုတေးပွေရရှိတော့တယ်။အိုးမင်းကလေးဒီကလည်းမင်းရဲ့အကြည့်ကြောင့်လို့ခေါ်ဖြစ်သွားတာပါ။သူမရဲ့မျက်နှာကတုံတုံမုံမုံဖြစ်သွားပြီးတော့မြင်တဲ့အတိုင်းပဲလေလို့ပြောပြနေတယ်လို့ပဲဖြစ်ပါရယ်။သူမမျက်နှာကိုတစ်ချိန်လုံးအကဲခတ်နေတဲ့ဘေးကကောင်ကတော့အဲ့ဒီမျက်နှာကြောင့်သူ့ကိုနည်းနည်းရှိန်သွားဟန်တူပါရယ်ပြီးတော့ဘာဆက်လို့ရမှမသိတယ်လို့လည်းဖြတ်သွားတယ်သူလည်းပဲဘာဆက်လို့ရမှမသိပါမသိဆိုသူမကဘာမှမပြောတာကြောင့်ဖြစ်ပါရယ်သူ့မျက်ကောင်ကနည်းနည်းရှုံသွားတဲ့အခါမှာသူမကတတိဝင်လာတယ်လို့နဲ့နင်ပြန်တော့မလို့လားငါလည်းပြန်မလို့လေအဲ့ဒီစကားကဘေးနာကတကောက်သားရဲ့အခြေလမ်းလေးကိုနောက်ကျန်ရစ်ဖြတ်သွားစေပါရယ်ငါလဲပြန်မလို့ဆိုတဲ့စကားကသူတို့နှစ်ယောက်ရဲ့ခြေလန်းတွေကိုဘယ်ညာညှိပေးလိုက်တယ်လို့ညှိသွားစေတယ်။တိုင်ပင်ထားခြင်းမရှိတဲ့ခြေလန်းတွေနဲ့သူတို့နှစ်ယောက်ကကော်ရီဒါအတိုင်းရှောက်လာခဲ့ကြတယ်။ဟိုဦးကြောင်ကြောင်ကနေရတော့ဘာလို့ရမှမသိသူလို့နောက်မှချင်ရခဲ့တယ်။ကော်ရီဒါထောက်ချိုးကိုရောက်တဲ့အခါမှာတော့သူကတာဝန်ကျေတဲ့သဘောနဲ့ခြေလန်းတွေကိုနည်းနည်းတုံပြီးတော့သူမကိုငဲကြည့်ပြတယ်။သူမကလည်းကျေးဇူးတင်တဲ့အကြည့်တွေနဲ့သူ့ကိုမောကြည့်လာပါတယ်။သူမရဲ့အရက်က6ပေရှိပြီးတော့သူ့အရက်ရဲ့ပခုံးသက်သာအနေထားကိုပဲမိပါတယ်။သူမစီထားတဲ့ဖက်နှက်ကအနည်းဆုံးတော့နှစ်လက်မခွဲလောက်မြင်လောက်ပါတယ်။သူကသူမရဲ့မျက်ဝန်းတွေကိုတက်တက်ငုံမိုးကြည့်ပြီးတော့အဆင်ပြေရဲ့လား။ဟုတ်ကျေးဇူးရပါတယ်။ Sorry နော်။သူမကနားမလည်တယ်လို့မျက်လုံးဝိုင်းနေနဲ့မောကြည့်ပြီးတော့ဘာကိုပြောရလဲရင်ဩခက်တီတီနဲ့မေလေးတွေပါရီရှောက်ပြီးတော့ခေါ်ပြလိုက်တာဟောပါမင်းကထင်ပါပဲနော်ကြောင်လိုက်တာလို့သူမကသူ့အပြုံးကိုအသာအရာပြုံးပါတယ်အဲ့ဒီအပြုံးမှာသူတကယ်ပဲငေးကနေဖြစ်သွားရတယ်တခြားသူတယောက်ကိုပြုံးပြရင်တောင်ဂျားရဲကကိုစားဝင်ပြီးတော့ရှင်ခုံရတဲ့အပြုံးမျိုးကိုသူမကကိုရင်ကိုကြမူပိုင်နှင်းအပ်လာတာကြောင့်သူတကယ်ပဲမျောသွားရတယ်အဲ့ဒီအပြုံးကိုအသေးလေးရွသွန်နေကြတဲ့သကောင်သားတွေကိုသူကဂုတ်ကနေဆွဲခေါ်ပြီးတော့ပြလိုက်ချင်ပါတယ်မထင်ပါဘူးဒီလိုမှမဟုတ်ရင်လေအဲ့ဒီတယောက်ကလွယ်လွယ်နဲ့ကြံခဲ့မဲ့သဘောမရှိဘူးလေဒါနဲ့ तू ကဒိုးနာမည်ကိုသိနေတယ်ဩမြမစာခွင်းမဲ့ဗျာသိတာပေါ့သူ့အပြောကြောင့် तू မှနှစ်လို့စွာပြုံးပြတယ်အဲ့ဒီအပြုံးကသူ့ကိုလည်းအတိမတ်ပြုစင်စိတ်ရှိတဲ့အပြုံးဆိုတာသိတာကြောင့်သူ့ကိုယ်သူမိမဆက်နိုင်လောက်တဲ့အထီလေ तू ကမာနမကြီးခဲ့ပါကိုကမင်းကနိုင်မှာမတ်စကပါဩဟုတ်မှတ်ထားပါမယ်မှတ်ထားပြီးမတွေ့ကြအောင်ဆောင်တော့မယ်ပေါ့ဟဲအဲ့လိုမဟုတ်ပါဘူးနောက်တွေ့ရင်နှုတ်ဆက်ပါဩတော်သေးရပေါ့အခုဘယ်သွားမှာလဲဟိုတမျိုးမတင်နဲ့နော်အခုညီလို့လို့ရှိရင်ထပ်ကူညီမလို့ပါတငယ်ချင်းတွေဘာတွေပါမလာဘူးလားလို့ပါဟွန်းတငယ်ချင်းတွေကအတန်းတက်နေရဲ့
ကျမကောင်းကိုက်လို့အိမ်ပြန်လာတော့မလို့ပါ။အော်ကောင်းကိုက်ပါတယ်ဆိုကောင်းကိုက်တူအောင်ထပ်လုပ်တဲ့သူနဲ့တွေ့နေရပေါ့။အန်ဒီယန်ကလည်းဝိုင်းဝိုင်းနေနေရပဲနော်။ Okay ကားပါကင်ကိုသွားပါမလား။ကိုလည်းပြန်ပါပဲလေ။သူမကဟုတ်လားဆိုတဲ့သဘောနဲ့ကောင်းတစ်ချက်ငဲ့ပြီးတော့ပြုံးပြတယ်။အဲ့ဒီအပြုံးကရင်ဘတ်ချင်းနှိမ့်လိုက်တဲ့အပြုံးမျိုးမို့သူ့ရင်ထဲကိုတက်တက်ရောက်သွားတယ်။သူနဲ့သူမကကားပါကင်ရှိရာဘက်ကိုအတူတူရှောက်လာရလမ်းတစ်လျှောက်မှာပန်းနေလိုက်ပွင့်ပေးနေတယ်လို့ခံစားရတယ်။ပဝင်းချင်းကလူတချို့ကွက်ကြီးကွက်ကြီးလုံးနေရကိုမြင်ရတဲ့အခါသူကနည်းနည်းချိန်တဲ့စိတ်မျိုးဖြစ်ပေမဲ့သူမကဘလို့များနေမှာပါလဲဆိုတဲ့အသည့်နဲ့ငဲကြည့်မိတယ်။သူမကလည်းတိတ်ပြီးတော့ထူးထူးခြားခြားမရှိပါ။နာမည်ကြီးတို့ရဲ့ထုံးစံအတိုင်းနေတတ်တယ်လို့ပြောရမှာဖြစ်ပါတယ်။အိမ်ရလာကြမလား။သူ့ရဲ့အမေစကားကိုသူမကောင်းကျင်းပြတယ်။လမ်းမြင်နေရတဲ့ကားပါကင်ကိုတစ်ချက်လမ်းကြည့်ပြီးတော့သူမကိုယ်တိုင်သူမပြောသလိုလိုနဲ့မရောက်သေးဘူးထင်တယ်လို့တူတူရေရွတ်တယ်။သူကဘာဆက်လုပ်ရမယ်မှမသိပဲဖြစ်လို့သွားတယ်။သူမကိုပဲဆက်ဆောင်ပေးနေရမလား။သူကသူပဲထွက်သွားရမလားဆိုတာရုတ်တရက်ဝေခွဲလို့မရပါဘူး။သူကတော့ကားမပါပါ။ကျောင်းဝင်းအပြင်ဘက်ကိုထွက်ပြီးတော့ကားငါးစီးပြီးတော့သွားမှာဖြစ်ပါတယ်။သူမကတစ်ပင်ရေးလေးတစ်ခုမှခြေစုံရက်လိုက်တဲ့အခါမှာသူပါရောရောင်ပြီးတော့ရက်ပီးသားဖြစ်သွားပါတယ်။ဟိုဘယ်လိုလုပ်မလဲယင်ကိုရောဆောင်ပြရအောင်မလားအချိန်ရရလား ရပါတယ်မဟုတ်ဘူးကိုကမင်းကိုအားနာနေလို့ပါထို့လဲသူ့ကိုအားနာနေရအဲ့ဒီစကားကြောင့်သူကသူမကိုရှုံးလဲစွာပြုံးကြည့်မိသွားတယ်သူမကလည်းသူ့ကိုပြုံးပြုံးလေးကြည့်ပြီးတော့ခေါင်းတစ်ဆက်ဆက်ပြတယ်အဲ့ဒီတခဏအတွင်းမှာပဲသူတို့နှုတ်ဦးကြားထဲမှာနားလည်မှုဆိုတဲ့အရာလေးကဖျက်ပြီးတော့စီးဆင်းသွားတယ်လို့ထင်ရပါတယ်သူကတစ်ပင်ရိပ်အောက်ကခုံတန်းပြလေးကိုမေးဆက်ပြရင်းနဲ့ထိုင်လေကိုကူပြီးတော့ဆောင်ပေးပါမယ်။သူမကခေါင်းတစ်ချက်ငိမ့်ပြပြီးတဲ့နောက်ခုံမဝင်ထိုင်နေ။ပြီးတော့အိတ်ထဲကဖုန်းကိုထုတ်ပြီးတော့တနေအောင်ဆက်တယ်။ပြောပုံဆိုပုံတွေကိုနားထောင်ရပုံထောက်တော့သူမအိမ်ကိုဆက်တယ်ဆိုတာသိသားပါရဲ့။ကားသွားပြီလားမမေ။မရောက်သေးလို့။ဒါပဲနော်။ဟုတ်ကဲ့။သူမကဖုန်းကိုပိတ်ပြီးတော့သူ့ကိုမော့ကြည့်တယ်။သူကအဆင်ပြေပါတယ်ဆိုတဲ့သဘောမျိုးနဲ့သူမကိုပြုံးပြမိတယ်။သူမကအားနာပြုံးလေးဆွတ်ဆွတ်နဲ့ကားတော့အင်းအထွက်သွားပါပြီရောက်တော့မယ်နဲ့တူတယ်ဟိုသူကိစ္စရှိရင်လည်းသွားလေရပါတယ်ကိုကပြဿနာမရှိပါဘူးဘလို့ပဲဖြစ်ဖြစ်ရတယ်မင်းအမေစူမာကြောက်ရင်တော့တမျိုးပေါ့ဟိုမစူပါဘူးဘာမဆိုင်ညာမဆိုင်သူမကမျက်ခုံးရှုံ့ရှုံ့လေးနဲ့ပြောတဲ့အခါမှာတော့သူကအဲ့ဒီပုံစံလေးကိုကြည့်ပြီးတော့သဘောကျသွားတယ်သဘောကတော့အစိုးရကြီးကကြာပြီးသားပါလူချင်းနေခဲ့သွားတဲ့အခါပို့ပြီးတော့သဘောကျသွားတာဖြစ်တယ်အနီးကကြည့်လေလေငေးမဝချင်စရာကောင်းလေလေဖြစ်တဲ့မျက်နှာတစ်ခုကိုဘယ်ယောက်ျားလေးရများသဘောမချဘဲနေမာရည်လေ။သူမကိုယောက်ျားလေးတွေဘာကြောင့်သဘောချရတယ်လဲဆိုတဲ့အဖြေကိုသူဒီနေ့ရှာဖွေတွေ့ရှိသွားပြီဖြစ်တယ်။သူမကချောရာလာရာအပြင်နုံညံ့တိမ်မွေတဲ့မိမတယောက်ရဲ့အသွင်တံတန်းကိုစောင့်နာကြောင့်ဖြစ်တယ်။တွာလာလှူရှာမှုမှန်သမျှကနုံညံ့တိမ်မွေခြင်းတို့နဲ့အတီးပီးနေတယ်။ဒေါသထွက်ရင်တောင်နုံနုံညံ့ညံ့လေးနဲ့ဒေါသထွက်နေမဲ့ပုံမျိုးဖြစ်ပါရယ်။အဲ့ဒီပုံစံလေးနဲ့သူမြင်ဘူးကျင်ပါသေးတယ်။โอเคဒါဆိုလဲမင်းအိမ်ကကားရောက်တဲ့အချိန်ကိုဆောင်ပေးပါမယ်။ကိုကမင်းအတွက်အားလုံးကိုစဉ်းစားပြီးတော့ပြောတာပါ။ဒီနေရာမှာမင်းနဲ့အတူကိုတွေ့တော့မင်းအတွက်ရှော့တွေပါရှိနေမှာဆိုလို့ပါ။သူ့အပြောကိုသူမတချမ်းမောကြည့်ပြီးတော့ဘာမှပြန်မပြောပါ။ရှော့မရှိပါဘူးတွေပါဖြည့်ရှင်းပုံမထောင်ရင်တော့သူမလည်းစာနဲ့နေတတ်တယ်လို့ယူဆလို့ရပါတယ်။အဲ့ဒီအချိန်မှာပဲသူမရဲ့အိတ်ထဲကဖုန်းမြည်တံတစ်ခုထွက်ပေါ်လာတယ်။သူမကဖုန်းကိုထုတ်ကြည့်ပြီးတော့မကင်ပါဘူး။ပြောပါကိုရှိနေလို့လားဟိုဘက်ကိုခဏသွားပေးရမလားအိုးမဟုတ်ပါဘူးဒီတိုင်းမကင်ချင်လို့မကင်တာပါဖုန်းမြေတန်ကထွက်ပေါ်လာတယ်ဒီတခါတော့သူမကဆိုင်းလန့်လောက်ထားလိုက်တာကြောင့်အတန်ထွက်မလာတော့ပါသူကသူမကိုပင်သက်တစ်ချက်ရှိုက်ပြီးတော့ကြည့်မိကမင်းလဲမင်းသမီးတွေလောင်နေနေစိတ်ညစ်ရမှာပဲနော်အဲ့ဒါပေါ့အရာတစ်ခုမှာ side effect တွေကတော့ရှိတတ်စမယ်ဆိုတာလေသိလာတော့လေဒီလိုစိတ်ညစ်စရာတွေတွေ့ရတာပေါ့ဟုတ်တော့ဟုတ်တယ်သူမကအဲ့ဒီစကားကိုတွေးဆဆဟန်နဲ့ပြန်ပြောတယ်။သူကသူမရဲ့မျက်နှာလေးကိုတစ်ချက်ငုံမိုးကြည့်ပြီးတော့ဒါပေမဲ့တငယ်ချင်းတွေပါရင်တော့ကြောက်စရာမရှိပါဘူး။ဟုတ်တယ်မလား။ဟမ်ဟုတ်တာပေါ့။သူမကသူ့ကိုပြန်မော့ကြည့်ရင်လည်းပြုံပြုံလေးဆိုပါတယ်။အဲ့ဒီလိုမော့ကြည့်ပုံလေးကသူ့ရင်ထဲကိုဘလို့ဖြစ်သွားစေတလဲတော့မပြောတတ်ပါ။သူမလိုမိန်းကလေးတယောက်ကသူ့ကိုမော့ကြည့်တယ်ဆိုတဲ့ကိစ္စကဘာမှဂုဏ်ယူပွဲရကောင်းတဲ့ကိစ္စတခုမဟုတ်ဘဲနဲ့ကိုသူ့အတွက်ဂုဏ်ယူခြင်းစရာကောင်းနေတယ်။သူကပြုံးပြီးတော့ငေးကြည့်နေတော့မှာပဲသူမရဲ့အကြီးကတနေရာကိုရောက်သွားပြီးတော့ဟောကားတောင်ရောက်လာပြီ။သူကကားသမားကိုစိတ်ထရနေတစ်ချက်ကြင်စဲမိတယ်။ကားသမားကဘာကြောင့်မြန်မောင်းလာတာပါလဲ။သူမကလွယ်ကိုလွယ်ပြီးတော့ထိုင်နေရနေထားပြီးတော့သူ့ကိုကျေးဇူးတင်တဲ့အပြုံးတစ်ချက်နဲ့ကြည့်တယ်။ပြီးတော့နူးညံ့ချို့သားတဲ့စကားကိုပါဆိုပါတယ်။ကဲတော့မယ်နော်မင်းကနိုင်ဟုတ်တယ်နော်ចောင်းသူចောင်းသားအချင်းချင်းဆိုတော့ကိုတက်မခေါ်တော့ဘူးနော်ဖြစ်တယ်မလား
把咱们骗呀嘛嘞，都话嘞，长都长大成成，都冇看生生没生生子嘛。下班嘞，明个男车，走走走走靠近，个男不，哥话嘞没有没理由靠路呀么啦。都冇面孔只侧着变短嘞，比如嘛，这客户别别的当送骗来的表妹呢，刚着生生人变娃嘞。OK， 别跑嘞，给咱们看表呢，上半夜转 ，Thank you 啊。都话老实在的话呢，来厂里里个楼开表比哟，你把买路边表米的，都嘛刚着七十比人了，都是个大爷出夸大比哟，没来没干嘛也查的，新保养没做干净点我少大比哟，刚老看你嘛问他来办的，都嘛厂比的起码为家业人个呢忙出大的，刚买你呀买你的么，老看你呀都嘛讲，都我爱你的啦，没爱你给不拉是哪个咯，都嘛来比哟，不都嘛对你没没起码哦。都没一家都面关系嘛不要过多的一家嘛咯都啊离得七寸不要旁边的人来不要一一次次为上来给你都嘛这个都长夜为了面临着身体的都啊而因为了面临着那个这面这个预约在地内上多给人们好吧老家一嘛都没得送给啥个表演判地产的给啥里撇的都嘛呢送对亚金没有了没看没关亚多真的呀表演判地有产的给啥也这么好的一段都这个为今天路你亚古罗问看亚王没哈这是没有人来了你亚伯买这个啊这差路里这个没有大多少伯好啦都啊婆子也安得的有一表过来拍一直在我一样的一大表比哦爸妈变没表没吧这内容啊没在的人呢送自己的一张我等于在你给我变表变你的一张等于在你给我都给我不比你在这边表白当然了没好保过啊这个话呗都也爸妈们撇的路表里过没过啊兄妹表比哦嘿哦爸妈们撇的路他里面有拉吹表你玩的过啊现在啊，格拉菲亚为累的路，这天天呢，见那你也说嘞，见那代表了什么瓜？谁他妈比地皮还要一的半年么啦？哈哈，没那搞你啊瓜，这老年人啊，这路偏死啦，没那表年要咋的个咋来的瓜？嘿呀，都啊在这都玩完了呢，没累的瓜，都那看不出啊，要咋来这种人家做啥呢？咋啦？看俺不露露俺们嘞，都谁他妈娘的乖不哟？慢慢的打皮多俺不露你俩的多俺们来说，路人身上呢咋啦？阿拉我们呀，不独家嘛，没啥别的牛来么好。美国人开门关业务，这个这个多比较周上牛来么好呗呢？阿罗里要撇了啦，这个啥么卖不了光，表示么？卖不了嘞，前面这个啥得带老年么 ？serious 偏年么？这个啥牛来么好不了光？哈，差完了光。没呀，最最怎么？美丽的巴黎，提拉来讲说，别话是了不？美女啊，美丽在的吧？比咋玩的，办咋玩的光？父亲爷，我这种表我都啊刚得吃盐点盐的，哎，路罗嘞么好包过啊！每个里的要过毕业班的路罗么表子毛，每路第一站门啊，这古这个老爷来给啥牛鸡肉，什么么子啊？这都啊都路里要撇多来给啥吧？不要路都把我说啊，拉人皮着这个，都得得路里再来都有，都来随便买呗。我哎路里这妈妈帮路都是生意多啊吧，学学干了呗。今年嘛，三辈的嘛，大的嘛，牛门家嘞，这在那里问比较吃饱的。没得讲的，没差价过，每个礼数啊 ，best 干的多嘞，都是上米所以没拉肉。嘿呀嘿呀，没人一咋不能要差不多，每个礼的账都在那冲你啊嘞。那对面宝贝呢，我放在嘛那个啊。第一个我罗，个人那个这个一咋差给的佛吉个，而且西安的一路问说话的，都到牛门家了，票还没多啊，谁包了这里个让谁跑不要？风里也没好过，那追出来嘞，果然他们中了，比不稳怎么面对你呀嘞？没弄落去有人那点冷冷的吧？没过啊，没弄完嘛，过追中了一点，乖乖公公利息呀。假如啊，路人也追中，买茶不要，理茶不要，这是什么呢？没弄完，没弄 sorry， 张老板，乖乖理地呀过。俺家罗没个理的账，不地呀，俺都没有买茶过。牛妹啊，这咋来咋表来一看嘛咯？夫妻啊，有的也变么表来喏吧？这给的给人先表咋是人说喏？啥拍的多，啥么拍的多个？啥个先表了没呀吧？没弄讲你啊，这看这看咋咯？这给看的，哎呀呀嘛，来追过追是来呢？把别路来追来追手表，阿龙果然像你妈嘞！这次我来追么老板呢？弟奶奶的娘一辈，都娘下茶比大瑞西亚那边哟，追踪的追口的，丫头老有病。过不完的是有劳动不过啊！你要这个过追踪嘛，手表看你追比老年了，可把这领导工作没培养好偏麻木，不好的替你工作嘛过。哎，你怎么来口袋的才敢出来的？哎，你来口袋里头玩了都偏包的，都啊牛眉也是干我，别话超开心的，立马的吃汤饼比哟。
right မင်းရဲ့တိုင်တွေကိုလေးစားရတဲ့ငယ်ချင်းမင်းစကားအမှန်ဆုံးပဲတခြားလူတွေလက်ခံခြင်းလက်ခံလက်မခံခြင်းတွေငါတော့အပြည့်အဝကိုထောက်ခံတယ်သူ့အပြောကြောင့် 4G နဲ့မိုးကိုကအီလေလေရှုံမမဲ့လှုပ်ပြရတယ် 4G ကအရင်နေတော်မှန်တည်တာကြောင့်ညိုမင်းကိုမျက်ဆောင်ခဲ့ပြီးတော့ဒီတော့ပါလေတို့ရီယာရီစားတယောက်မှမထားဘူးသေးတဲ့မင်းကိုဆရာတရားမယ်ဆိုတဲ့သဘောလားNo no no အဲ့လိုငါဆိုလိုတာမဟုတ်ပါဘူးငါပြောတဲ့စကားတွေငါပေးတဲ့အကြံဉာဏ်တွေကမင်းတို့ကိုဖောနေတာမဟုတ်ဘူးဆိုတာကိုပြောပြတာကဲပါထားပါတော့အခုနောက်ပြောနေတဲ့ဘတ်စကားမဆောင်တဲ့မိန်းမတွေအကြောင်းပြောပါအောင်ဟာဘာဘတ်စကားမဆောင်တဲ့မိန်းမတွေလဲမိန်းမတွေဆိုတာဘတ်စကားလိုပဲလို့ပြောတာဘတ်စကားနဲ့တူတယ်သူတို့ကိုစောင့်နေရင်မလာဘူးပြီးတော့လူတဘာဝဆိုတာလဲယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်လိုက်ရင်ပြေးတယ်ဒါဆိုရင်မေချက်တီကလည်းလိုက်ရင်ပြေးမယ့်အမျိုးလားအမှန်ပဲဒီကောင်ကို favor ပေးဖြစ်သွားတယ်ဆိုတာလေသူ့နားမှာဝိုင်းအောင်ပြီးတော့တူးနေတဲ့လူတွေထဲမှာဒီကောင်မပါလို့စိတ်ဆိုတာစမ်းကြဲတဲ့သဘောရှိရဲ့ကွာကို့ကိုတဲတဲလုံနေတဲ့လူမျိုးကြပြန်တော့လေလူတွေကပြန်ကြိုက်ချင်မှကြိုက်တာဟိုလူကလည်းတဲဒီလူကလည်းတဲဆိုတော့သူ့အတွက်ထူးခြားမှုမရှိတော့ဘူးလို့ဖြစ်ရင်ဖြစ်ရောဟာဒါဆိုငါကမေးချက်တီကိုမလိုက်ရအောင်ဆိုတဲ့အထားလားအော်မလိုက်ရအောင်လို့တော့မဟုတ်ဘူးလေကွာဗါလဲမင်းကလိုက်ဖို့ဆုံးဖြတ်ပြီးသွားပြီလားအဲ့ဒီမိကုံးကိုတော့သူရုတ်တရက်မဖြေနိုင်ပါဘူးတငယ်စင်းတွေအားလုံးကလည်းသူ့အဖြေကိုစိတ်ဝင်စားနဲ့စောင့်နေကြတယ်။သူမကိုသူချစ်သလားဒီမိကုံးကိုသူ့ကိုယ်သူပြန်မဖြေနိုင်ပါသူမအနာကိုရောက်သွားရင်တော့ရင်ခုန်ကျဉ်တဲ့မှုစိတ်ခံစားမှုတို့ဖြစ်တဲ့ကြောင့်သူတတိထားမိပါတယ်။အဲ့ဒီလိုတော့ငါမဆုံးဖြတ်သေးဘူး။မင်းသူ့ကိုချစ်လားအဲ့ဒါလည်းမသိသေးဘူး။ဒါဖြစ်ရင်ကြိုက်ရောကြိုက်လား။ဟာကြိုက်တာတော့ရေးရေးလေးလေးကိုကြိုက်တာ။ဟုတ်ပြီဒါဆိုရင်မင်းတော်တယ်အခုကြီးယောက်ျားလေးတွေတော်တော်များများချစ်တာနဲ့ကြိုက်တာကိုမခွဲခြားတတ်တော့ဘူးကွာအတူတူပါပဲမိန်းကလေးရောပါဟိုအဲ့ဒီတော့နောက်ကျလို့ရှိရင်တိုင်နေပတ်ကုန်ရောကွာတကယ်တမ်းကျတော့ချစ်တာနဲ့ကြိုက်တာလုံးဝမတူဘူးဘာမှမဆိုင်တာအဲ့ဒါကိုသွားပြီးတော့ဆွဲစည်းလိုက်မယ်ဆိုရင်နောက်တစ်ချိန်မှာတိုင်ပတ်ပြီးသားမှတ်ပြီးတော့ပဲညိုမင်းရဲ့စကားကြောင့်ရီးစား9ယောက်လောက်ထားခဲ့ဘူးသူ 4G ကမျက်လုံးပြူသွားတယ်ညိုမင်းရဲ့စကားက 4G ရဲ့အမှတ်တရားကိုတိတိသွားပြီးတော့ထိလို့ဖြစ်ပါလိမ့်မယ်မှန်လိုက်တာကွာမင်းတို့တော့ဒီချက်နဲ့တင်ကိုလေးစားသွားပြီဟုတ်တယ်ကွာမင်းပြောတာဖြစ်နိုင်တယ်ငါကောင်မလေးတယောက်ကိုကြိုက်တယ်လိုက်တယ်ကွာဟိုရင်နေပါလေလဲခုံတယ်အဲသူနဲ့ရေးစားတွေပါဖြစ်ပြီးနောက်တယောက်ကိုတွေ့တော့လဲကြိုက်မိသွားပြန်ရောဟောကြိုက်တော့လဲလိုက်မိသွားပြန်ရောအဲ့ဒါအရင်တယောက်ကတိတော့တိုင်နေပတ်ရောအဲ့ဒီလူတွေခဏခဏဖြစ်တယ်ဖြစ်ရင်လည်းမမရှိဘူးငါဘယ်ရှိမလဲမင်းနှလုံးသားတကယ်မှအထင်မှားသေးတာအဲ့ဒါကြောင့်ပြောတာပေါ့ဒီခေတ်ကြီးထဲမှာအသေးကွဲတဲ့လူတွေပိုများလာတယ်ဘာလို့လဲဆိုတော့လူတွေကအကြိုက်နဲ့အချစ်ကိုတကယ်မခွဲခြားနိုင်လို့အခုခေတ်ထဲမှာမိန်းကလေးတော်တော်များကပြင်ဆင်တက်လာတဲ့အခါကျတော့လှတဲ့သူကပိုလာတယ်ကွာမလှတဲ့သူကကြည်ကောင်းတယ်ယောက်ျားလေးတွေအတွက်လည်းကြိုက်ချင်စရာတယောက်ပြီးတယောက်ပဲကွာမိန်းကလေးတွေကလည်းအရင်ခေတ်ကထက်ဆက်လို့ရှိရင်ပိုပြီးတော့ပုံဝင်လင်းလင်းရှိလာတယ်တိတ်ပြီးတော့စဉ်းစားတာမျိုးတွေမရှိတော့ဘူးကွာဒီတော့ဒီခေတ်မှာရီစားထားဖြစ်ဖို့ဆိုတော့တိတ်ကိုမြင်တယ်အဲ့ဒီသမီးစား2ယောက်စလုံးကတယောက်နဲ့တယောက်ကြိုက်ယုံမဲဆိုရင်တော့ပြဿနာမရှိဘူးတယောက်ကချစ်ပြီးတော့တယောက်ကကြိုက်တယ်ဆိုရင်တော့ချစ်တဲ့လူကအရှုံးပေါ်ကွာအထင်အားကြီးပေါ့ဒါဆိုရင်တော့ကိုယ်တကယ်ချစ်မိသွားတဲ့ကောင်မလေးကြီးကြတော့သနာစရာပေါ့နော်ဒါပေါ့ဒါပေမဲ့မတတ်နိုင်ဘူးလေအဲ့ဒါကြောင့်စကားတစ်ခုတွေ့နေရပေါ့အချစ်နဲ့စစ်မှာမတရားတာမရှိဘူးတဲ့တကယ်သေးကြတာကတော့ချစ်တဲ့လူကအရှုံးဆိုတာပဲချစ်တယ်ဆိုတဲ့နေရာမှာလည်းတကယ်နှလုံးသားနဲ့ရင်းပြီးတော့ချစ်ရတာလေနှလုံးသားမပါဘဲနဲ့ချစ်လို့မှမရတာငါတော့ဖူးတက်ကိုတကယ်ချက်နေရပါကွာအကျွေးမရှိကိုချက်တာတေးကြတယ်သူ့ကိုကြက်လဲကြိုက်တယ်ချက်လဲချက်တယ်တစ္ဆာလဲရှိမယ်အဲ့ဒါငါချက်ပဲကောင်းပါရဲ့အဲ့ဒီတော့လေမင်းရဲ့ဖူးတက်ကကံကောင်းတာပေါ့နေပါဦးမေချက်တီရဲ့အကြောင်းပြောနေရင်တန်လန့်နဲ့ဘယ်ကနေဘလို့တွေရောက်သွားအောင်ဟေ့အောင်ဒါဆိုမင်းကမေချက်တီကိုကြိုက်ယုံမဲကြိုက်တာမချက်ဘူးဆိုတဲ့သဘောပေါ့မချစ်ဘူးချစ်တယ်ဆိုတော့ငါတိတ်မပြောပြတတ်ဘူးကွာဟိုချစ်တယ်ဆိုရဲခံစားမှုကဘယ်လိုလဲလူတယောက်ကိုချစ်တယ်ဆိုတော့ကိုကိုကိုဘယ်လိုတိတိကျကျတည်ယုတ်ခွဲနေလဲဒီတခါတော့ညိုမင်းကယူကြည့်အောင်ဆောင်ပြီးတော့မဖြေတော့ပါတဟားဟားနဲ့អော်យីပြီးတော့အဝင်ဝါဘက်ကိုမေးဆက်ပြရင်းနဲ့အဲ့ဒီတော့မဖြေတော့ဘူးကွာထော်ပြီးတော့ပြီးဟိုအများကြီးပြောရင်ပေါရကြတယ်ဟိုမှာဟိုတယောက်ကသာသွားမိတော့သူ့အိမ်တင်ဆိုထားတာကတော့ရှင်ခုံရင်အချစ်ပဲကွယ်တဲ့အဲ့တော့သူနဲ့စကားမများပြောကြည့်ပေါ့ကွာရှင်ခုံရင်အချစ်ပဲဟာညိုမင်းရဲ့စကားအဆုံးမှာတော့သူကလက်ဖေးဆိုင်ရဲ့အဝင်ကိုလေပြန်လှည့်ကြည့်ပြီးသားဖြစ်သွားတယ်။လက်ဖေးဆိုင်ထဲကိုရန်ရွှေတော်ကြီးခြံရံပြီးတော့ဝင်လာသူလို့သူမရဲ့တငယ်ချင်းတွေကြားရင်တော့တတ်လိမ့်မယ်လို့ထင်ပါတယ်။သူမရဲ့တငယ်ချင်းတွေနဲ့အတူဝင်လာတာကအသက်ရှိအောင်မှဖြစ်တဲ့မိချက်တည်းပဲဖြစ်တယ်။သူမဝင်လာတဲ့အခါမှာတော့ခန်းတင်းတစ်ခုလုံးနည်းနည်းတော့လှုပ်ခတ်သွားတယ်လို့ထင်နေ။ဖွင့်ထားတဲ့သချင်းသံတောင်တိုးသွားတယ်လို့ထင်ရပါတယ်။
Tua lebian cini agane, kanggo piam lebian tiba. Tu cari ayong ya, tu ma tu mian tuali melu tini raja. Tu bekong bo mizi tempio, tu ma kap yong piong me lencini mire. Tu tena mama ba, tu ma ga tu go lemian tuari. Xiao yang lemia piong tuari na kani ne, nui tui suan lencini e cide ga, tu tende no salai de lube pia pari. Okay, jelas tu cini pari. Tua tu ma tapi yop yong piang lai ga, mulan ita go piang le lai de. Hiya. ตัวมันเอาเสือบุล่ะนี่ว่าก็ว่าพี่ลุงเอาเสือมาเลยไม่อะไรเทคนิคกูยังต้องเรียนมาบุล่ะที่มาเยาว์พายอ่ะไอ้ชาติคู่อาเจเนียวจะเส้นเส้นตัวเราไปก่อนเลยเต็นชาติจะรู้ไปจะเส้นเส้นเส้นตัวเราพี่แม่โมนี่จะส่งไหมเจ้าเทคนิคกูยังรู้พี่เขาจะเลยพี่เขาลุยอะไรมาเขาเปล่าลุยเลยยังลุยอะไรแม่เนี่ยคุณเนี่ยเมนตัวอะไรลุยเชนสบายวันนี้อารมณ์ยังยังลุยอะไรเมนบอกสู้ปมวิวจ้าละมาตัวจะเลยมาเก่าเมนจะเลยมาเก่า ตัวหนูไม่เห็นเลยพี่พี่เขาเนี่ยสการีกูพูดจริงๆโมกูรู้ว่าเขาจะฆ่ากันเลยจะฆ่ากันในชีวิตอ่ะทว่าพี่ก็ไม่รู้ใจนี่นะทว่าใจไม่ต้องเป็นเนื้อหมูอะไรไหมบารีไม่มาติวเชื่อมีอะไรงั้นรู้ว่าเราไม่รู้เทคนิคอะไรไม่ใช่อะไรอะไรไม่ใช่ยังไม่มาชี้ใจพูดไม่ไหมอีบ้าเขามาเลยกูจุ้ยเนี่ยกูแค่สังเกตเขาตัวเว้ยตัวจะบอกว่าแกไม่รู้เลยเล่นจำละอาจารย์จะนี่เนี่ยบีชอบไหมนี่แกมั้งชอบจริงดีละชอบจะมาหัวไล่มาบ่ ตัวเปียกๆสู้ๆบางมีเอกันเอากันเองว่าแล้วก็ทบิโอเป็นเส้นผมเป็นอะไรเจ้ฟูจิยาสวัสดีลูกแรงขอบีเลยสวัสดีลูกยาเจ้าติงวิวจะเช่นนี้ลงมาไปตัวตัวมาเจ้าจะเช่นแรงจีมีเลยกูเส้นวันจันทร์ไม่กี่เดียวกูจะตายแรงยี่นี่อะไรแล้วเจ้าเนี่ยสิ่งก้าวในกิจกรรมมีมือชิวลุ่มเช่นมาเลยตัวมาก็ตัวจีมีวาวแต่ยังจะได้ยังฟงเนี่ยก็จะส่งเรียกกูเส้นวันจันทร์จีชิวนี่เลยไม่พอเส้นวันจันทร์จะเล่นมีเลย ตัวเป็นเส้นเส้นไปวายนี่ไม่ได้ทายอะไรเด็กขามารอตัวมาเลยฟงนี่จะส่งที่ยังกูเส้นเส้นสามุกงตัวเห็นเลยเบบี้อยู่ที่ทายกังแมนตีลาเลยมอจีอะไรก็สีสันยันนี่จันลีเนี่ยเส้นตัวชายเสบียนิโอไงอยู่จะสมีดีไซน์จะทาราเจ้าจะอยู่ตั้งการีอะเมื่อมีลูลูบาลูลูเนี่ยแค่น่าไปอยู่เจนเจนี่เลยตัวเป็นเส้นเส้นไปวายนี่ไม่ได้ทายอะไรเด็กขามารอตัวมาเลยฟงนี่จะส่งที่ยังกูเส้นเส้นสามุกงตัวเห็นเลยเบบี้อยู่ที่ทายกังแมนตีลาเลยมอจ
ရှင်ရဲ့ကောင်းတာတစ်ခုဟာသူ့သောဖြည့်စရာကောင်းတာတစ်ခုဟာသူ့သာကြည့်ခဲ့မယ်ဆိုရင်တော့သူမှသူ့လိုက်ငင်းနေခဲ့မယ်မဟုတ်ပါလောကကြီးရဲ့နေရာမှာကတစ်ခုခုအတွက်တစ်ခုခုပြရပါတယ်မမျော်လင့်မဲ့တိုက်ဆိုင်မှုတွေကိုသဘောကျတဲ့သူသူ့အတွက်ကတော့နောက်တစ်ချိန်မှလည်းသူမဟုတ်တိုက်ဆိုင်ဆိုင်မဲ့စုံစည်းကကူညီခွင့်ရခဲ့ပါတယ်အဲ့ဒါတော့ဗိုလ်ချုပ်စီထဲမှာဖြစ်ပါတယ်သူက
အဲ့ဒီချိန်မှာပဲသူ့ဘေးနားကရှော့ကနေဖြတ်သွားတဲ့ကားတစ်စီးပေါ်မှာသူမကိုကိုရိုင်းမောင်းလျက်သားအနေထားနဲ့လမ်းမြင်လိုက်ရတာပါသူမလည်းသူ့ကိုမြင်သွားတယ်ရုတ်တရက်ပင့်သွားတဲ့မျက်ခုံးတွေကတိုက်တိုက်ဆိုင်ဆိုင်ဆုံရတယ်နော်ဆိုတဲ့စကားတို့ကိုလမ်းပြောနေတယ်လို့ပဲဖြစ်တယ်သူရောသူမရောကတယောက်နဲ့တယောက်မြင်သွားပြီမြေလမ်းရည်ပြချင်းတောင်မရလိုက်ပါကားကျော်လွန်သွားပြီဖြစ်ပါတယ်သို့တော့သူကဘာမှမဟုတ်ဘဲနဲ့သူမကိုနှုတ်ဆက်ဖို့စောင့်နေလိုက်တယ်ဒါပေမဲ့သူမကတော်တော်နဲ့ parking ထိုးလို့မရပါစနေနေ့မို့ကားတွေတိတ်ကျက်နေတာကြောင့်ပါကင်ထိုးရမယ့်နေရာကအလွယ်တကူရှာမတွေ့ပါသူကသူမရဲ့ကားနာကိုခက်သွက်သွက်ရှောက်သွားပြီးတော့သူမကိုငုံကြည့်လိုက်ရင်းနဲ့မေးလေပါကင်ထိုးရတာခက်ခဲဖြစ်နေရင်ကိုကူညီပြရစီသူမကသူ့ကိုမောကြည့်ပြီးတော့လက်ခနဲပြုံးပြရင်းနဲ့ကောင်းကြီးနဲ့ပြီးတော့ကားပေါ်ကနေဆင်းပေးပါတယ်အရေးထရဆောင်းလိုက်လေဟိုဘက်မှာတော့လွတ်မယ်နဲ့တူတယ်ဟုတ်ဟုတ်သူမကခေါင်းတညင်းညင်းနဲ့ဆိုင်ငန်းနေရှိရာအရေးထဲမှာသွားဆောင်နေသူလည်းပဲကားပကင်ထိုးဖို့ရာချွေးနှွဲ့ဆုအောင်စူးစားလိုက်ရတယ်။နေရာလွတ်တေးသေးလေးသာရှိတဲ့ Land Cruiser ကားကြီးရဲ့ဘေးမှာသူမရဲ့ကားလေးကိုမယားမကကတ်သက်ထိုးပေးလိုက်ရတယ်။သူမရှိကိုပြန်ရောက်လာတဲ့အခါမှာတော့ဘာမှမဖြစ်သလိုအချာလေးနဲ့သာဖြစ်ပါတယ်။အဆင်ပြေရဲ့လားရင်မိန်းပုံလေးကနုနုညံ့ညံ့မို့သူကလည်းသူမရဲ့နှက်ခမ်းလေးကိုနုနုညံ့ညံ့စိုက်ကြည့်ရင်လည်းပြုံးပြလိုက်တယ်။ပြပါရယ်နည်းနည်းတော့ကြက်နေတယ်ဒါပေမဲ့ချက်ချင်းမပြန်သေးဘူးမလားဘေးကကားတွေထွက်သွားရင်တော့ခြောင်သွားမှာပါ
Tua pion so in a ma, kato, tuma la teo tepe like day. Tumaga, la puan pianga, tuga, a la puali rego at that tapi like that out. Truzin, let's not timid on Zaba. Tayota lie? Tayota rebo. Aizagao made to what tuma pipio, pianpi to what dupia day. Tuma samapio kema, tua, la tega ego miapia pio. FMIGA, when he's a sima bami la wiali, we made to a tato webushiane, bojo ziba go gulara. Meliao, shopping la. ဟမ်မမေကဘိုးကျုပ်စီထဲမှာရွှေဆိုင်ဖွင့်ထားလေအဲ့ဒါမမေကိုလာကြွာအော်တူမကသူ့ကိုတခုခုပြောမလို့နဲ့ခြေတုံခြေချပြနေပြီးတော့မှစောင်းပြတ်ချက်ချလိုက်ရတဲ့ရဲရဲပြုံးပြီးတော့စားတော့တိုင်မှာမုံရင်သွားစားမလို့လေခဏချင်းရရဲဆိုရင်မုံစားဖို့ဖိတ်ပါတယ်အချင်းရတော့ရပါတယ်ကိုကမေလေးကိုအားနာလို့ပါတူမကမျက်လုံးဖွင့်သွားရင်နဲ့မှဟဲ့ဘာအားနာစရာရှိလို့လဲမသိဘူးအဲ့လိုမျိုးဆိုကိုအားနာတယ် အခုမေလီယာအရင်ဖိတ်ခေါ်တာကိုလည်းကိုအားနာတယ်တကယ်ဆိုယောက်ျားလေးဖြစ်တဲ့ကိုကဖိတ်တင်တာပေါ့နော်ဒါပေမဲ့မေလီယာစိတ်ထဲမှာကူညီပေးပြီးတော့ဂွင်ဖန်တယ်လို့အထင်ခံမှာကြောက်လို့ပါသူရဲ့ရှေရှေဝေးအပြောကိုသူမအသာရရှိမိုးပြီးတော့မကြောက်ပါနဲ့လို့ပြောပေးရှာတယ်အဲဒီလိုနဲ့သူတို့နှစ်ဦးကဘိုးကျုပ်စီရဲ့စားတောက်တန်းတွေကိုရောက်သွားကြတယ်စားတောက်တန်းထဲမှာလူတန်းသူတန်းတွေနဲ့အတူကြပြမဆန်
သူကတော့ strawberry ဖြော်ရည်တစ်ခွက်သာတောက်ပါတယ်။သူမကဖြော်ရည်တစ်ခွက်သာမာတဲ့သူကို solid တစ်ခုခုစောင်းလေအားနာလို့လား။ဟွန်းဟွန်းအားမနာပါဘူး။ကိုသိမ့်မစားလို့ပါ။အော်ဒါဖြစ်ရင်ဒီကအစားပုတ်တယ်ဖြစ်တော့မှာပဲ။မေလီကတော့ဘိုက်စားနေပြီ။ဒီလို၃နာရီလောက်ဆိုအမြဲဘိုက်စားတတယ်လေ။တစ်ခုခုစားနေကြပဲ။အဲ့လိုကြတော့လေသူမကအကြောင်းမှတွေ့နေကြပုံစံနဲ့ကြွေးပြန်ခြာနာစွာကလေးလေးတယောက်လိုပဲဖြစ်ပါတယ်ဒီနေ့လေသူမကတိတ်လာနေပြန်ပါတယ်သူမမလာတဲ့အချိန်ဆိုတာရှိရောရှိမှာမို့လို့လားမနက်ခင်းအိပ်ရာထားတော့သူကတော်တော်လာနေအောင်ပဲပုံဖြစ်ပါတယ်သူမကခြေသားလိုအသားမျိုးဖြစ်တဲ့ရှိန်ကြီးအနီကွက်လေးကိုနိုးနေအောင်စကက်ရှစ်တစ်ထည်နဲ့ခင်မီပန်နီယံစွာဝတ်ဆင်ထားပါတယ်ဆန်နရီကတော့ခေါင်းလျှော်လာတယ်လို့ထင်ရအောင်ပျော်ပြောင်းနှုတ်ညံ့ပြီးတော့ဝဲဖြာစင်းကြနေရယ်သူကဘဲပေါင်းစီချက်ကိုတူနှချောင်းနဲ့အင်ဒရီယာစာစားနေတဲ့သူမကိုတစ်ချက်ငေးပြီးတော့မေလီယာစနေနေ့တိုင်းမာသားကြီးကိုလာချိုးပေးနေကြလားပုံမှန်ဝတ်တရားကြီးတော့မဟုတ်ဘူးဂျိုးတော့ဂျိုးဖြစ်ပါတယ်မဟုတ်ဘူးတောင်းလို့ကောင်းအောင်ပေါ့သူမကချိုလင်းစွာရီမောပြီးတော့ပြောတဲ့အခါမှာသူကအဲ့ဒီအပြောကိုငေးကနေဖြစ်သွားတယ်ကြာလေလေဒီကလေးမကိုသူကြိုက်လေလေဆိုတော့တေးချာတဲ့တေးချာသွားခဲ့ပြီဖြစ်တယ်။သူကငင်းနေတုံးပါပဲ။သူမစကားထက်ဆက်လာတယ်။ဒါနဲ့ကနိုင်ကတယောက်တည်း shopping ထွက်လာတယ်ပေါ့ဟုတ်လား။shopping ရလို့တော့မဟုတ်ပါဘူး။ဒီဆိုင်ကကိုယ်ဝယ်နေကြဆိုင်လေ။ဒီဇိုင်းတည်းရောက်တယ်ဆိုတာနဲ့ဖုန်းဆက်ခေါ်လို့လာယူတာပါ။ဘယ်မှမဝင်ဘူးလေ။ဒီဆိုင်ကိုပဲတနက်မမတ်ပဲ။ shopping တော့ shopping ပဲ။ဒါပေမဲ့တနက်မမတ် shopping ပေါ့။မြန်မာစာចောင်းသူကြီးကိုမေးရအောင်မယ်။ဟိုတနက်မမတ် shopping ဆိုတဲ့အဓိပ္ပာယ်ကတော့ဘာအလင်္ကာမြောက်လဲ။ယူပကအလင်္ကာလား။သူ့အပြောကိုသူမက strawberry တန်ကုန်ကုန်ရင်းနဲ့ရှုံမမဲ့နဲ့ရီမောပါရီ။သူကအဲ့ဒီအရင်မျက်နှာလေးကိုငေးမောပြီးတော့မေးလေသူမကသူ့ရဲ့အခေါ်ကိုနှက်ခမ်းမဖွင့်မဲနဲ့ထူပါရယ်။ကိုနဲ့မေလီယာတငယ်ချင်းနေလားမိတ်ဆွေလား။တက္ကသိုလ်မှာတော့မိတ်ဆွေရယ်လို့မရှိပါဘူး။တငယ်ချင်းပေါ့ဘာဖြစ်လို့လဲ။ဘာမှတော့မဖြစ်ပါဘူး။တငယ်ချင်းဆိုတော့လည်းကောင်းတာပေါ့။ဒါပေမဲ့မေလီနဲ့တငယ်ချင်းဖြစ်သွားတယ်ဆိုတော့ကို့အတွက်တော့အိမ်မက်လိုပဲဖြစ်နေရယ်။အမဲဒီလောက်လည်းမပူပါနဲ့နော်။ပူတာမဟုတ်ဘူးတကယ်ပြောတာကိုနဲ့မေလီကဂျားရရတယောက်ယောက်မေးဆက်ပေးလို့ခင်ခဲကြတီးခဲကြတာမျိုးမဟုတ်ဘူးလေကိုအနေနဲ့မေလီကိုတီးပေမဲ့အဲ့လိုခင်ခင်မင်မင်ပတ်သက်ခွင့်ရဖို့ဆိုတော့လေအလံဝေးနေတယ်ပြီးတော့ကိုကတမင်လုပ်တဲ့ကိစ္စတွေကိုစိတ်မဝင်စားဘူးဒီလိုမျိုးလေးကြတော့လေတိုက်တိုက်ဆန်ဆန်နဲ့အမတ်တရားလေးဖြစ်တယ်အခုလေစတော်ဘယ်ရီတောက်တာအမတ်တရားပေါ့လေအဲ့ဒီအပြောကိုသူမကမျက်ခုံးလေးပြင်ချပြီးတော့ပြုံးမမော့လေးကြည့်ရင်းနဲ့မေးတာဖြစ်တယ်သူကအဲ့ဒီပုံစံလေးကိုသဘောတကျပြုံးငေးကြည့်ရင်းရနေဟုတ်တယ်ကိုနဲ့မေလီတို့送တဲ့အချိန်ဒီတိုင်းမှာတမင်တကာတွေ့အောင်လှုပ်ကြံဖန်တီးမှုတစ်ခုမှမပါဘူး။ဒါကြောင့်ဒီလိုတွေ့ဆုံမှုတွေကိုတန်ဖိုးထားတယ်။သူ့အပြောကိုသူမကစတော်ဘယ်ရီတွေကိုအသာအရာတောင်းရင်းနဲ့ပြုံးနေတယ်။သူမရောစတော်ဘယ်ရီဖြော်တတ်သလားမသိပါ။စတော်ဘယ်ရီချက်သေးရှင်တစ်ချင်းနဲ့ရလို့သူမဖြော်တိုက်တဲ့စတော်ဘယ်ရီဖြော်ရည်တစ်ခွက်လောက်တော့တောက်ချင်ပါသေးတယ်။ဒါပေမဲ့တစ်ခုကတော့ကိုယ်တိုင်မှမစိုးစားရင်ဖြစ်လာမှာမဟုတ်ဘူးထင်တယ်နော်။သူမကတ िश ူတရွက်ကိုဆွဲထုတ်ရင်းကဘာဘာလေးဆိုတဲ့အခြေမျိုးနဲ့သူ့ကိုကြည့်တယ်။သူကလည်းစိတ်ဝင်စားမှုကိုပုံပုံမြင့်တင်ပေးတဲ့အဖြစ်စကားကိုချက်ချင်းမဆက်သေးပါသူစကားကဘာလို့လို့ညာလို့လို့နဲ့အတိတ်ပဲကြားလို့ရတဲ့စကားမျိုးဖြစ်တယ်။မျက်ဝန်းလေးတွေပို့ပြီးတော့တောက်လာတဲ့အခါကျမှသူကစကားကိုထပ်ပြီးတော့ဆက်လိုက်တယ်။မေလီရဲ့ဖုန်းနံပါတ်လေအဲ့ဒါတော့မေလီစီကကိုယ်တိုင်တောင်းမှပဲရမယ်နဲ့တူရယ်နော်။ဒ
ဒီအပြောကိုတော့သူမကမျက်စောင်းလွန်းလွန်းလေးထုတ်ပါတယ်။တိခွင့်မရဘူးလား။ရပါတယ်။ Okay okay ကိုနံပါတ်တော့ပေးမနေတော့ပါဘူး။မေလေးစီကိုဆက်ရင်သိရမှာပဲလေ။အဲ့လိုတော့မဟုတ်ဘူးလေ။မေလေးကမသိရဖုန်းနံပါတ်တွေဆိုမကင်ဘူး။ဩအဲ့လိုလား။မေလေးလည်းမင်းသားမင်းသမီးတွေလိုပဲပေါ့။အဲ့လိုလည်းမဟုတ်ပါဘူး။ driver ဘယ်လိုပြောရမလဲ။တချို့ကြတော့လေစကားပြောရတာမကောင်းဘောနော်။နာမည်ကြီးရတဲ့ဒုက္ခကလည်းမသိပါလား။အမဒါဆိုကုတ်ဖုန်းနံပါတ်ပေးလိုက်မယ်နော်။မေလေးစီကိုဘယ်အချိန်နေဆက်လို့ရှင်အဆင်ပြေလဲ။ရပါတယ်။ညဘက်တည်းဆိုရင်တော့အေးအေးဆေးဆေးရှိရပါ့။ Okay ဖုန်းနံပါတ်ကိုအသားတကြီးပေးတဲ့အတွက် thank you နော်။ဟုတ်ပါပြီ။ဆက်လို့ပြီးသွားပြီဆိုတော့မေလေးရှင်းလိုက်တော့မယ်နော်။ကိုမရှင်းရဘူးလား။မရှင်းတော့ Okay ဒါဆိုနောက်တစ်ခါကြာလို့ရှင်ကိုရှင်းပါနော်။သူမကပြုံးပြုံးလေးနဲ့ကောင်းကြီးနေစိုင်နဲ့အတူတူပြန်ထွက်လာတဲ့အခါမှာတော့သူဟာသူမကိုနှုတ်ဆက်တဲ့အကြည့်နဲ့ကြည့်ပြီးတော့စိုင်ထီပြန်လိုက်ဖို့ပြောအောင်မလားယင်ရပါတယ်သူ့အမိတို့ကြောက်ကြောဝယ်အောင်မယ်ဆိုမေ့နေအောင်မယ်နော် thank you မေလေးသာတတိမပေးရင်တော့မေ့တော့မှာ okay okay see you နော်သူကလက်ချောင်းလေးတွေကိုလှုပ်ခတ်ပြရင်းနဲ့ခြေလမ်းလေးကိုတုံးလေးလန်းဆုပ်ပြီးတော့မှထွက်လာခဲ့တယ်သူမသူ့နောက်ကြောပြင်ကိုငေးကြည့်ပြီးတော့များကြံခဲ့လိမ့်မလားအဲ့လိုတော့သိဖြစ်နိုင်မယ်တော့မထင်ပါသို့တော့သူ့ရင်ထဲမှာဖုန်းနံပါတ်လေးတစ်ခုကလဲပတ်ပြီးတော့ခုံပေါက်မြူတူနေတယ်။လေလံရရစီးစင်းလာတဲ့အတန်ချိုချိုလေးတစ်ခုအတွက်အခုကလေးကမျောလင့်ပြီးတော့ကျဉ်းနှံ့နေခဲ့မိတာဖြစ်ပါတယ်။မိန်းကလေးတယောက်ထံကဖုန်းနံပါတ်တစ်ခုကိုတောင်းပြီးတော့ဖုန်းမဆက်ခြင်းဟာအဲ့ဒီမိန်းကလေးကိုစော်ကားရကြတယ်လို့ယူဆထားတဲ့သူကသူမချန်ကိုနောက်တစ်ရက်မှပဲဖုန်းခေါ်ခဲ့ပါတယ်။ဖုန်းခေါ်ခဲ့တဲ့အချိန်ကလည်းသူမအားလောက်တဲ့9နာရီအချိန်လောက်ဖြစ်တယ်သူမချန်ကိုဖုန်းဝင်သွားပြီးတဲ့အချိန်မှာဖုန်းဖွင့်တန်ကိုသူတော်တော်ဆောင်းလိုက်ရတယ်။ပြီးတော့မှသူမကဖုန်းကိုဖွင့်ပြီးတော့ထူပါတယ်။ Hello ။မေလေးလားကိုမင်းကနိုင်ပါ။အော်ကနိုင်ပြောလေ။မေလေးကိုဖုန်းနံပါတ်ကိုမှတ်မိဦးနဲ့တူတယ်။ဟုတ်တယ်ရုတ်တရက်မမှတ်မိလို့စဉ်းစားနေရ။အော် name list ထဲမှာတိကျသိမ်းမထားဘူးလားမေလေးရဲ့။အဲ့ဒါဆိုဖုန်းလာတာနဲ့ချက်ချင်းသိနိုင်တာပေါ့။အဲ့ဒါအမေသုံးနေကြဖုန်းနံပါတ်ဒီမှာသိမ်းထားရလေ။အော်ကိုနံပါတ်ကလည်းနောက်ဆုံးမေးလေးဖုန်းနဲ့ကိုအမြဲဝင်တော့မှာပါ။အမဟုတ်ပါပြီ။အဲ့ဒီစကားကိုဘာမှလည်းရည်စရာမပါဘဲနဲ့သူ့မှာရှိပေးလိုက်ရတယ်။တခါတခါကျတော့လည်းမိန်းကလေးနဲ့ဖုန်းပြောရတာနည်းနည်းတော့ကြောင်းတယ်။တစ်ဖက်မိန်းကလေးကတွက်နေရင်တော့အကြောင်းမဟုတ်။တစ်ဖက်ကခက်အေးအေးဒီဘက်ကအထွေကြုံမရှိတဲ့ကောင်ဆိုလို့ကတော့သွားပြီးတော့ပါ။မေးလေးဘာလုပ်နေရလဲစားပေးပြီလား။ဒီချိန်ရောက်မှတော့စားပေးပြီပေါ့။ဘာလုပ်နေလဲဆိုတော့ရုပ်ရှင်ကြည့်နေရ။ဩအာယုံပြတ်သွားပြီပေါ့။ Sorry.ဘာကားကြည့်နေရလဲကိုလည်းရုပ်ရှင်ကြည့်တာတော့ဝါသနာပါတယ်မေလေးဘာကားတွေကြိုက်တယ်လဲကို့စီမှာရုပ်ရှင်ကားတော်တော်များရှိတယ်ငှားမယ်လေနောက်ပြီးတငယ်စတယောက်ကအခွေငါးဆိုင်ဖွင့်ထားတာသူ့ဆိုင်တော်တော်ဆုံးတယ်ငှားရတာလည်းကောင်းတယ်ဘိုးတထောင်မှာဟုတ်လားမေလေးကနိုင်ငံခြားရုပ်ရှင်တွေသိမကြည့်ပြပါဦးဟိုကြည့်တော့ကြည့်ရယ်နာမည်ကြီးရယ်ဆိုတဲ့ကားမျိုးမှကြည့်ရညာတော်အဖြစ်ကားတော့မြမကားတွေကြည့်ရများတယ်ဟာတာကားဆိုရင်တော့ပိုကြိုက်တယ်အော်အဲ့လိုလားရည်ကျင်နေတဲ့ကောင်မလေးပေါ့ဒါဆိုဟာတာဆောင်တွေဖတ်လားဖတ်တော့ဖတ်တယ်ကတုံးကိုပိုကြိုက်တယ်မေလေးကကွာအချစ်ဝတ္ထုတွေဘာတွေမဖတ်ဘူးလားဖတ်တော့ဖတ်ပါရဲ့အဲ့ဒါကြတော့ကိုကြိုက်တာလောက်ပဲရွေးပြီးတော့ဖတ်တာရသစာပေတွေမကြိုက်ဘူးလားရှိရှိတော့စာအုပ်တွေလေအမှန်တမ်းဝင်ခံရရင်တော့ဆွဆွလန်းလန်းသိမရှိဘူးမေလေးကပေါ့ပေါ့ပပလေးတွေပဲကြိုက်တာအော်မထင်ရအောင်နော်ဘာမထင်ရတာလဲမေလေးပုံစံကမြမစာចောင်းသူကြီးဆိုတော့တကယ် class တွေကိုကြိုက်မလားလို့လေအော်အဲ့လိုထင်ထားတာလားမဟုတ်ဘူးမေလေးကပေါ့ပေါ့ပပပဲမေလေးကမြမစာကိုဝါသနာပါလို့ယူရလား။အပါကြီးရတော့လည်းမဟုတ်ပါဘူး။သူကဒီဘက်ကနေပြီးတော့သူမမမြင်နိုင်မှန်းသိတာကြောင့်မျက်ခုံးပင်ပြီးတော့နှာခေါင်းတစ်ချက်ရှုံမိတယ်။ဘလို့ကောင်မလေးမလဲမသိပါ။သူကတော့တင်ချာចောင်းသားဆိုတော့နည်းနည်းလှုပ်ခတ်မှကြိုက်တယ်။သူတို့တစ်ဖွဲ့လုံးမှာတခြားဟာမှညံ့ကျင်ညံ့ကြမယ်။တင်ချာကြတော့တော်တော်မညံ့ကြပါ။တင်ချာတွတ်ရမယ်ဆိုရင်ပျော်နေချသူတွေဖြစ်တယ်။ယောက်ျားလေးတွေဆိုတော့ဖက်ရတာတွေကြက်ရတာတွေတိတ်ပြီးတော့ဝါသနာမပါဘဲနဲ့အတွက်သာအာတန်သူတွေဖြစ်တယ်။သူ့အထင်တော့တက္ကသိုလ်ចောင်းသားတယောက်မှအသက်မွေးဝမ်းကြောင်းမဟုတ်ရင်တောင်မှဝါသနာပါတဲ့အရာတစ်ခုခုကိုရွေးချယ်တင်တာမဟုတ်ပါလား။ပါတာရက်တိုင်းမှာသူ့သမိုင်းနဲ့သူသူ့အထိပ္ပယ်နဲ့သူရှိတတ်တာမို့ကိုတကယ်စိတ်ဝင်စားတဲ့ပါတာရက်ကိုရွေးချယ်တတ်ဖို့လိုတယ်လို့ထင်ပါတယ်။ဒါမှလည်းចောင်းနေပြောပြီးတော့ပညာသင်ကြားရမှာစိတ်ဝင်စားမှုရှိနိုင်မှာမဟုတ်ပါလား။ဒါဖြစ်ရင်မေလေးစိတ်ဝင်စားပြီးတော့ဝါသနာပါတာဘာဖြစ်နိုင်မလဲ။အမှန်တိုင်းပြောရင်ရှိမှာလား။ဩမရှိပါဘူး။လူတယောက်ရဲ့ဝါသနာဆိုတာလောင်စရာမှမဟုတ်တာ။ဘာလဲ body beauty ကစားတာလား။ကစားတော့ကစားတယ်ဒါပေမဲ့အဲ့လောက်ကြီးမဟုတ်ဘူး။ဒါဆိုရင်ပါလေထမင်းဟင်းချက်မုံမျိုးစုံလောက်တာလားအာထင်ရလိုက်တာချက်တော့ချက်တယ်မဟုတ်သေးဘူးဒါဆိုပါလေဒါလည်းမစင်စားတတ်တော့အလားပြင်ရတာလीမိန်းကလေးဆိုတော့အလားပြင်ရတာဝါသနာပါတာပေါ့
ลาลาป้าป้าเว้นสาบเพียงเสียงเราวาดนาปาราเช่ติบีลาอ๋อไอ้ลูกลาเฮาตาเว้ยจีจังกว่าเจ้ากูว่าเจ้ามาจุยอะไรเลยไม่วิตัวเมียเอาตามีเนี่ยขนาดเอาป้าวาดนาปาราเลยกำมะลีเนี่ยฟงเปียวเอาละเช่นยังไรจังกว่ากูปงจันไอ้ลูกปงจันอยู่ป้าวนี่ลูกละไอ้ลูกปงจันอยู่ป้าวได้ลูกสัวชิลูกละอ๋อตัวเมียกำมาตัวเปลี่ยนมินิเปียมาวิ เออเขาจะเขาเดจามีว่าป่วยยังจีบีส่งเพื่อนลูกยังไงกี่สามมาเขาจ้าจะโชว์จ้าเปียโนเลยจะไม่เห็นสาวนี้จะทำอยู่เลยสิจะได้เลยเออแค่จะแค่เดนอืมพี่โอ้ยเนี่ยช่วยทันีปลาไหลยูจะนั่งเปียวยูจะนั่งเปียวเกว่ายูจะนั่งเปียวบาร์เลยกูว่ากำมะลีเนี่ยฟงเปียวว่าเราวาดนามป่าวกำลีเนี่ยฟงเปียวว่าเราวาดนามป่าเลยปะฮ่าในกูปีกว่าเจ้าจ้าจะมีอาคับบ้าบ้างามเนี่ยเปียโนฟงมาเปียวเปียมาตาลีย่าจ้า เปียวหน้าเปียวอะไรไม่เลี้ยเหรอเจ้าลีเดียไม่เลี้ยเหรอฟงสุครีซี่ไม่เพี้ยเจ้าไม่เลี้ยเดียมาฟงสุโลชินยูมูแต่ชัวร์ไปเอ็มเขาผู้พาเจ้ามาเปียวเสียไม่ใช่เป็นอะไรเปียวนี่จ้าโอ้เปียวกูเปียวมาสุดเลยหายเลยไม่เลี้ยเอ็งรู้เปล่าฮึไอ้รู้ไม่เขาผู้รู้ยังนอนยังจะเนี่ยใจแม่ไอ้รู้เพี้ยนี่ตัวมาเอ็งไอ้เปียวเลยกูตัวเด็กเกิดตัวจ้าตัวเปียวเฮ้ยไปไปไปชิมีเลยเขาจะมาละไม่เลี้ยฟงเปียวเราวาดนาปาร์เ
ตัวเบียวตัวมาก็ยูเดียจังตัวเบียวมา เฮ้จีซันลูกพี่เอาไปรอชิมเอาไปตัวอะไรตายอะไรยิ้มเลยถ้าเจ้าเลยน้องโดนน้องโดนบอกอะไรกับพี่เราเขามาลีเน่บ้ามาชิมยาเอาไปมายาฟงพี่เราหนีรักกันเลยจะเกี่ยวเรื่องสักครู่เลยเขามาลีเราเสียมาเก่าไปสักกับพี่เราเส้นพี่พี่สวยเนาะพอพี่เราจีนูบอกเขามาเลยยามาสุดท้ายลงงานกูมีอะไรกันฟงตรงสุดที่เรื่องแต่ยังนี่ชาวมีอะไรเส้นสิจิมพี่เราแต่มีจ้าต้องหูอีสิกลีเรียอาเป็นมุนงตากันอันยังส่งพี่เมลูเล่เช่นไรไป เขาจะลีกูช่วยเนี่ยมันไม่เข้าด่าฟงสุราบาลูพูเลยสกับพี่เอาไว้มาละจะยังไงจะยังมันยังไม่จุยอะไรเนี่ยลูกคนนั้นจุยบุ้มลูเรศตัวมุนิสเน่บอกสกับพี่เอาไว้จุยฟงที่ชนะบอกแต่การจะลีใจลูกยังชี้อะไรตีบิดาลีดีเอาไว้ยูยูลีมีอะไรเดาหัวเว่ยอยู่เช่าเส้นสันนี่จ้าพี่อันนี้ลีมาเว่ยชี้เอ็มมาเอ็มมาเขามาลีเนี่ยฟงพี่เอาไว้วาดหน้าปลาลูมีอะไรสกับเรียนรวยตัวอะไรจ้าไม่ตีให้ลูกสวยเนาะใช่ไหมมาดามเขาบุ ชอบมาเข้ายาบ้ากว่าสกาวเลยยำเข้าบ้าอูไม่เลยสกาวสวาดิลูเบียวเฮเน่โฮดีดียาวตัวอะไรเลยแต่พี่เองก็มาเลยเดียวฟงพี่เราวาดหน้าปาร์เรสหรอเปล่าตีนี่อะไรพี่เอ๋ทีที่เขาเลยตัวตัวมันมีนายแมนตีอาเจ้าชาติทบีอ่ะพี่เอ๋ไม่เลยทีมาเลยคิดว่ามาคิดว่าอากูเรียสาธิตพี่เอ๋ในบิลล์พี่เราออกมาพี่ปาร์เรสอ๋อจ้ารอกูมาเลยตั้งยังจะนิชยาไปกว่าตีอาบ่ไม่เลยฟงพี่เราวาดหน้าปาร์เรียจะกูเรียกสงสารนิจยาเราไม่รู้ว่าอูไ
No, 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 mahabu. Tu aja izah terkam apa macamu. Tapi me, osur ema siaya. Kalau osur ema, boleh terkang siye. Tapi me, tu aja mili jang timu tiu. Hoja gua bobi ati ye. Belu hilai tu tengen jenia. Oh, kau tengen jenia, seingin sabu kau mari. Naja ma mili ni mesti payau me. Me, seingin sabu kau ni, seingin sabau no. Oh, mahabu, kau piora, kempu kau ni lu piora wa. Piora tu kari caria, seingin sabu kau ni lu piora. Show dia ro, tungsa meja bau, kau senjang dah nenek lu yang weni cara. Cenai mari. Tuah, na yu tersaji lagi. Dalam soino, tu mana phone piora, na bu cing temi lu temari. Mili, na aje na roli, doja na jam piora zaman ni lima. Arah soin phone cara lagi me, kau nai no? Kau nai mili, email la me pasi. Thank you. ตัวมาก็แค่จุดนู้นสักเบี้ยฟงยันชันตัวเองตัวก็ฟงเลี้ยวมีสิ่งมันทำจริงยานีแต่ยังพยองเบี้ยงี้จริงไม่เลยเกอเนี่ยเช็คเห็นแต่ใจเป็นจะเป็นเองที่สิ่งเดียวจะยามาสกับพยองเบี้ยงอยากเก็บบีบีฉันเองมาบลูแค่จะอะไรเลยตัวกูดูเปลี่ยนมีเรื่องมีกงกูขนาดเราดูเส้นสายอะไรเลยเช่นนี้
သူမနဲ့စကားပြောနေတဲ့အခိုင်မှာစိတ်ချနှုံမှုတစ်ခုကိုသူရလိုက်တယ်။ထပ်၍လည်းပြောချင်သေးတယ်။သူမရဲ့အတန်လေးကိုကြားချင်သေးတာကရောအချစ်ဖြစ်လာနိုင်သလားမတွေ့တတ်တော့ပါ။အိမ်မက်ထဲမှာတော့သူမကသူ့ချစ်သူသူ့ပခုံးလေးပေါ်မှာခေါင်းမေးတင်နေခဲ့ပါရဲ့။ဒါဖြစ်ရင်မင်းတို့အချင်းကြီးကတော်တော်လန်းနေပြီပေါ့။သူများသားသမီးတွေများလက်တွက်လိုက်တာအားကြရဲကွာ။အဲ့ဒီစကားကိုတော့မြမစာမေချာကောင်မလေးကိုလိုက်နေတဲ့မိုးကိုကမစားရဝါကမန်ကန်တင်းမှပြောတာဖြစ်တယ်။သူကထမင်းပေါင်းကိုဘိုင်းစာတော့စိတ်ပါလက်ပါစားနေရမို့တစုံတရာပြန်မပြောနိုင်သေးပါ။သူမနဲ့သူကဘိုးချုပ်စည်းမှတွေ့ပြီးတဲ့နောက်ပိုင်းကနေစပြီးတော့ဖုန်းပြောတယ်။လူချင်းကြောင်းမှတွေ့ရစသဖြင့်အချင်းကြီးကပုံမှန်တိုးတက်နေရလို့ပြောလို့ရတယ်။ဒီနေ့အထိသူမကိုပြောတဲ့စကားတွေထဲမှာရီးတဲ့တဲ့စကားတွေသမုဒ္ဒရာဆန်တဲ့စကားမျိုးတွေမပါပေမဲ့နှစ်ဦးစလုံးဟာခင်းတဲ့အညီနေထိုင်တဲ့တက္ကသိုလ်ကျောင်းသားကျောင်းသူတွေပြီးဘယ်အရာကဘယ်ကိုရည်ရွယ်နေရဲဆိုတာနှစ်ဦးစလုံးသိကြတယ်။ဒီလောက်လေးကလမ်းနဲ့မစိုးတာပါဘူးကွာ။ဟေ့အောင်သူများဆိုရင်သာမပြောပြလောက်ပေမဲ့မိချက်တည်းကြတော့လမ်းနဲ့လို့ပြောလို့ရတယ်ကွာ။ဒါနဲ့မေးစမ်းပြရစေအောင်မင်းတို့နှစ်ယောက်ဖုန်းနေပြောကြတယ်။မုတ်ဆိုင်နေပါရင်လည်းတခါတလေထိုင်ကြရဲဆိုတော့အချိန်နဲ့ကဘလို့လဲ။မင်းကရောသူ့ကိုဘယ်တော့ဖွင့်ပြောမလဲစဉ်းစားထားလဲ။ငါမစင်းစားရသေးပါဘူး။ဟာမင်းရတော့ကွာ။ဟိုကကြရင်ရိုက်ပေါက်ပဲ။သူ့ဘက်ကရောမင်းအပေါ်မှာဘယ်လိုသဘောထားလဲ။ तू ကလည်းအေးစီးပါပဲ။မင်းကိုကြည့်ရပေါ့။ဩမင်းကလေးတယောက်ကိုအဲ့လိုရင်ငါမပြောချင်ပါဘူးကွာ။ तू လည်းခင်တာနေမှာပါ။မင်းသူ့ကိုမချက်သေးဘူးလား။ငါသူ့ကိုသဘောကျတယ်။သူ့ရဲ့မိန်းမဆန်မှုနူးညံ့တိမ်မွေးမှုချော်မော်လာပါမှုဒါတွေကိုငါသဘောကျတယ်ကြိုက်တယ်ကွာ။အဲ့ဒါတွေကိုခံစားလို့လည်းရတယ်။ तू ကငါရှင်ဘက်ထဲကိုတော်တော်ရောက်တဲ့မင်းကလေးတယောက်ပါ။โอ้อะไรเนี่ยอัจฉิဖြစ်ချင်လဲဖြစ်မယ်ဒီချိန်မှာအချက်လို့ခေါင်းစင်တက်ပြီးတော့သူ့ကို propose လုပ်လို့ရှိရင်လည်းရတာပဲရတာပဲဆိုတော့ငါဘက်ကဝင်ငါပြောရနော်ဒါပေမဲ့အဲ့လိုတွေမလုပ်ချင်ဘူးနားလည်မှုရှိရဲ့ခြေနေလေးတစ်ခုပဲငါတဖြည်းဖြည်းချင်းတိဆောက်ယူချင်တယ်သူနဲ့ငါနဲ့ကြားမှာနားလည်မှုလေးတစ်ခုခံခံမှမှရှိပြီဆိုတော့မှအခြေအနေတစ်ခုကိုပြောင်းလဲဖို့ကြိုးစားမယ်ဒီချိန်မှာတော့ငါဒီလိုပဲနေချင်သေးရဲ့သူ့ကိုလည်းဒီအတိုင်းပဲလွတ်လွတ်လပ်လပ်ရှိနေစေချင်တယ်တယောက်နဲ့တယောက်နားလည်မှုလေးနဲ့နေရတာပို့ပြီးတော့စိတ်ချမ်းသာဖို့ကောင်းတယ်လို့ထင်တယ်သူအပြောကို 4G နဲ့မိုးကူကတော့နှက်ခေါင်းရှုံပြီးတော့အားပေးကြတယ်။ညိုမင်းကတော့လက်မတစ်ချက်ထောင်ပြီးတော့အားပေးရှာပါတယ်။မင်းဟာဘာကြီးလဲကွာ။မင်းကမင်းပီကာဆိုလိုလိုအနုပညာရှင်လိုလိုနဲ့သူများကတုတ်သွားမှငုတ်တုံမိနေမယ်နော်။အေးလေဒါမျိုးဆိုတော့ကိုယ့်လက်ထဲရောက်နေရတောင်စိတ်ချရတာမဟုတ်ဘူး။တမီးစားဘွားမှာတော့အကြောင်းမျိုးမျိုးကြောင့်ဝေးကြသေးရဲ့။မင်းဟာမသိရင်လက်မထက်သေးပဲစောင့်နေတဲ့ပုံတောင်ဖြစ်နေပြီကွာ။အပီးအပိုင်သဘောမျိုးပေါ့လေ။ငါတော့ကနိုင်ပြောတာကိုသဘောကျတယ်လက်ခံတယ်ငါခံစားချက်ကလည်းအဲ့ဒီတိုင်းပဲကို့သဘောနဲ့ကိုတော့ကြိုက်တယ်လို့ဂီယာထိုးခွင့်ရှိရပါကွာဒါပေမဲ့ဒီကောက်ဖီယာမိုက်တယ်အခုခေတ်မှာရီစာတယောက်ထားဖို့ဆိုတာလွယ်လွယ်လေးပဲအခုဖြစ်ပြီးတော့အခုပြတ်တာကြီးလည်းတပုံကြီးပဲဘာလို့မှလဲကွာငါကတော့အဲ့ဒါမျိုးတွေကိုအားမကြဘူးဒီကောင်ပြောသလိုတယောက်နဲ့တယောက်ကြားမှာနားလည်မှုလေးတစ်ခုရှိပြီးအဲ့ဒီ flow လေးနဲ့သွားနေရမှာတကယ်ညိမ့်တာကွာတမီးစားဘွားတောင်ဇရားတွေကများသေးရဲ့အခက်မသိရင်တိုင်ပက်တာတွေကပါသေးရဲ့ဒါကတကယ်ဇရားညိမ့်တာကွာမင်းတို့ပဲငြိမ်းကြပါကွာငါတို့ကတော့နတ်မဟုတ်သေးဘူးဟိအငွေ့ရည်အတွေ့အကြုံနဲ့ရှောင်ရဲမနေနိုင်တော့ဘူးတုံးဆိုတိုက်ကြားဆိုကိုက်ကောင်မလေးဆိုဝိုက်ပြလိုက်တာပဲအေးပါအေးပါဝိုက်ပါဝိုက်ပါကိုကြိုက်နေကိုပေါ့ကွာဒါပေမဲ့တခုတော့ရှိတယ်ကွာ तू ကထင်ထားသလောက်မဖြစ်ဘူး तू စိတ်ဝင်စားတာတွေကလည်းတာမန်ထူးမခြားနာတွေပဲငါနဲ့စကားပြောရတာပြောရမယ်ဆိုရင်တော့ကွာငါလည်းပဲမမီလို့ပြောလို့ရတယ်ကွာသူ့အပြောကိုညုံမရခေါင်းတဆက်ဆက်ငြိမ်ပြီးတော့ဒိုင်းအစ်တစ်ခုကိုထုတ်ပေးတယ်မိမချိုးရီမှာအာသာချက်တခုရှိရဲကွအဲ့ဒါကတော့ညံကောင်းတဲ့ပုံဟန်ဆောင်စရာမလိုဘူးဒါပေမဲ့ယောက်ျားလေးတွေကညံကောင်းတဲ့မိန်းမကိုကြိုက်တာလားယောက်ချိုးတဲ့မိန်းမကိုကြိုက်တာလားညံကောင်းတဲ့မိန်းမကိုကြိုက်မယ်ဆိုရင်မင်းကာဝေးဝင်ကြီးကွန်ဒိုလီဇာရိုက်ကိုကြိုက်မလားပြောသူ့မျက်လုံးထဲမှာညံကောင်းပြီးတော့ထက်မြက်ထူးချွန်သလောက်ယောက်ဆိုးတဲ့လူမင်းမကြီးကိုပြေးပြီးတော့မြင်လာပြီးတော့နှာခေါင်းရှုံမိတယ်မင်းကိုကွန်ဒိုလီဇာရိုက်နဲ့ဖုံးပြောခိုင်းမယ်ကွာမင်းပြောမလားတစ်ခါတော့တော့ပြောကြည့်ချင်တာပေါ့သူ့အပြောကိုညုံမင်းကအတန်မထွက်ဘဲနဲ့ဆဲတယ်။ပြီးတော့စေးပေါ်လေးကိုမင်းညိပြီးတော့မင်းတို့အားလုံးမှတ်ထားကြကွာ။မိမဆိုတာလိန်မော်သီးနဲ့တူတယ်။ဘာလဲလိန်မော်သီးအကြီးကြီးလို့ဖွင့်ဖွင့်ထွားထွားချိုးမင်းမင်းအရေးတွှန်းတွှန်းနဲ့မို့လို့လား။မင်းကြီးတော့ရေရွှာမှာလား။ပြောတာကိုစုံအောင်နားမထောင်မင်းနဲ့နှာတွေးတွေးနေရဲ့။အေးလိန်မော်သီးလို့ပဲအလားဆုံးအကောင်ဆုံးဟုတ်ချင်မှဟုတ်မယ်။အတိအဖွင့်ထွားပြီးအထဲမှာချိုးချင်မှချိုးမယ်ဒီသဘောပဲကွာ။အလားဆုံးနဲ့အကောင်ဆုံးဆိုတာထပ်တူမကြနိုင်အောင်ဟုတ်ကဲ့ပါဆရာကျွန်တော်တို့မှတ်သားထားပါမယ်ဖိုးကြီးကရွှဲပြီးပြောပေးမယ်ညိုမင်းကတော့ဘယ်နဲ့မှမနေပါသူကတော့ညိုမင်းရဲ့စကားတွေကိုလှိုက်လိုက်လေလေလက်ခံပါတယ်ညိုမင်းကသူ့ကိုအတိတ်ပဲပါပါတစ်ချက်ကြည့်ပြီးတော့မင်းကငါတခုမေးမယ်ခင်ဗျာမင်းကသူနဲ့မင်းကြားမှာနားလည်မှုလေးတခုတဖြည်းဖြည်းချင်းနဲ့တိစောက်ပြီးတော့မှအချိန်နဲ့တခုကိုပြောင်းလဲခြင်းတယ်လို့ပြောခဲ့ရနော်နားလည်မှုရှိရင်အားလုံးစင်ပြေလို့မင်းထင်လားချစ်သူတွေဘဝမှာနားလည်မှုရှိရင်အားလုံးအေးဆေးပဲလို့တွက်ထားလား
နားလည်မှုမရှိရင်ဝေးမယ်အဆင်မပြေဘူးနားလည်မှုရှိရင်တော့မဝေးဘူးအဲ့လိုပဲလား အဲ့ဒါကတော့မင်းချက်ချင်းမဖြစ်နိုင်ဘူးမလားโอเคโอเคအင်စာယူသွားအောက်သက်ကြည့်ဖို့အတွက်အင်စာပြောင်းရေးခဲ့ဟိုကောင်နေမင်းတို့ကစဉ်းစားလို့ရတယ်တော်ပြီငကူကလေးကမှအုံးကိုက်နေရတဲ့အထက်လာမစားနဲ့ကိုတို့ကအဲ့လောက်ကြီးအလေးတွေထည့်မထားဘူးကွာသူကတော့အငင်းစကားမဆိုခဲ့ပါအဲ့ဒီမိကုံကိုနက်နက်နေနေပဲစဉ်းစားနေခဲ့မိတယ်သို့တော့သူတတိလက်တော်တာတခုကသူဟာပုံစံမရှိတဲ့အဖြေရှာနေသူလို့ဖြစ်နေခဲ့တာကိုသူ့ကိုယ်သူတတိမထားမိလိုက်ခြင်းပဲဖြစ်ပါတယ်ညိုမင်းရဲ့မိကုံကချစ်သူရဲ့ဘဝမှာနားလည်မှုရှိရင်အားလုံးအေးစေပဲလို့တွက်ထားလားနားလည်မှုမရှိရင်ဝေးမယ်အဆင်မပြေဘူးနားလည်မှုရှိရင်တော့မဝေးဘူးအဲ့လိုပဲထင်လားတဲ့ဒီမိကုံကပုံစံမရှိဘဲနဲ့အဖြေရှာနေတယ်လို့ဖြစ်နေရဲဆိုတာကိုတော့သူကိုယ်တိုင်မသိလိုက်တာပဲဖြစ်ပါတယ်အဲ့ဒီမိကုံကိုတိတိပပနဲ့လက်တွေ့ကျကျဖြေဆိုဖို့အတွက်ဆိုရင်တော့ရင်ခွေမှာအချက်တစ်ခုကိုပိုက်ထားမှာဖြစ်ပါတယ်သူဟာမရောက်သေးတဲ့အနာဂတ်ကိုလမ်းကြည့်ပြီးတော့ရင်မောအဖြေရှာနေခဲ့တယ်ပြစ္ဆုတ်ဘံမှာကတော့ငြိမ်သက်ဆဲပဲဖြစ်ပါတယ်သူဟာမနက်9နာရီနှိုးဆက်မြည်တမ်းကြောင့်ပုံမှန်လုံနေကြအတိုင်းအေးအာနေထားပြီးတော့ကိုယ်လက်တန်းစလိုက်တယ်။သူကမနက်ခင်းတိုင်းထပြင်းနေကြဖြစ်ပါတယ်။မနက်ခင်းလမ်းလျှောက်တာတို့ထပြင်းတဲ့အလေးချင်းတို့ကိုသူ့ဖေထန်ကနေသူကအမွေရထားခဲ့ခြင်းဖြစ်တယ်။လူတစ်ယောက်ဟာကျန်းမာကြံ့ခိုင်တဲ့ကိုယ်ခန္ဓာရဖို့အတွက်အားကစားတစ်ခုခုလိုက်စားသင့်တယ်ဆိုတဲ့အသည့်ကိုသူငငယ်လေးတွေကသွင်းပေးခဲ့ခြင်းဖြစ်တယ်။ဒါကြောင့်သူကငငယ်လေးကလေးကဖေဖေနဲ့တူတူလမ်းလျှောက်တယ်။အရွယ်ရောက်လာတဲ့အခါထပြင်းတတ်တယ်။အဲဒီအတွက်သူဟာကျန်းမာကြံ့ခိုင်တဲ့အသွင်သဏ္ဍာန်ကိုစောင့်နေ။သူကအိမ်ကနေစပြေးလာတော့အခက်ပွားပွားခက်ရရတာဖြစ်ပြီးတော့တဖြည်းဖြည်းနဲ့အရှိန်ကိုမြင်လာခဲ့တယ်။လမ်းအချိုးကွေးတစ်ခုကိုအရောက်မှာတော့သူမျက်စိရှိကိုဘွားကနေပေါ်လာတဲ့စကိတ်သမားတစ်ယောက်ပါ။စကိတ်သမားကလည်းအရှိန်ကိုမထိနိုင်ဘဲနဲ့ဆွတင်လာခြင်းဖြစ်လျာသူ့စီကိုတက်တက်ကြီးပြေးဝင်လာတယ်။သူ့မှာရှောင်းချင်းတော်မရလိုက်ပါဘူး။စကိတ်သမားကသူ့ကိုဖျက်ထိုက်သွားတဲ့အချိန်ကြောင့်သူ့မှာအင်ငနဲဖြစ်သွားပြီးတော့ဘေးကိုလွင့်လဲသွားတယ်။စကိတ်သမားလည်းသက်သာဟန်မတူပါ။တစ်ဖက်ကအုတ်တိုင်းတစ်ခုနဲ့ဘိုင်းကနေသွားရိုက်တယ်။နှစ်ယောက်စလုံးမှာကို့အနာနဲ့ကို့မို့ဘသူဘသူကိုမှလက်မကြည့်နိုင်ကြပါ။သို့တော့သူကတော့ဒေါသစိတ်ကြောင့်နာကျင်တဲ့ကြားကနေအဲ့ဒီတယောက်ကိုအန်ကျိတ်ပြီးတော့ကြည့်နိုင်သေးတယ်။အဲ့ဒီကြတော့မှပဲစကိတ်သမားကမိန်းကလေးတယောက်ဆိုတာကိုကောင်းကောင်းသတိပြုမိရတော့တယ်။အဲ့ဒီမိန်းကလေးကအုတ်တိုင်းတောက်မှာဒူးတစ်ဖက်ကထောင်ထိုင်ပြီးတော့ခြေတစ်ဖက်ကိုဆင်ထားကခြေချင်းဝက်ကိုဖိနှိပ်နေပါတယ်။နောက်ပြီးတော့တတောင်စစ်ကိုလည်းလှန်လို့ကြည့်ပြီးတော့ဒံရကိုဖိတက်နေရင်ကသူ့ကိုနာကျင်နေတဲ့မျက်နှာထားနဲ့လှမ်းကြည့်တယ်။သူကလည်းရှူတီတီနဲ့ခြေကရလက်ကရထိုင်နေရတယ်ပေးဆောင်ဆောင်ပြန်ကြည့်မိတယ်။တယောက်နဲ့တယောက်ကထိုင်ရနေမထားကြတော့ဘဲနဲ့ဖုံးလိုက်ဖြောက်လိုက်ဖြစ်နေကြပြီးတော့မှထမယ်ထားတော့လေနှစ်ယောက်ဆုံးပြန်တူဖြစ်ပါတယ်။သူကအခုအချိန်ထိလမ်းပြီးတော့မတောင်းပန်သေးတဲ့မိန်းကလေးကိုကြည့်ပြီးတော့တခုခုပြောဖို့စဉ်းစားနေတော့ပါပဲ။သူမကစကိတ်ကိုရန်တန်းရန်တန်းစီးပြီးတော့သူ့နားကိုရောက်လာတာကြောင့်သူ့မှာအမြန်ရှောင်လိုက်ရသေးတယ်။မြင်လိုက်တာနဲ့ကိုခစ်ကိုကြော်တက်ဖြတ်ပြေးထားပုံရတဲ့ကောင်မလေးကအညိုရောင်အလေးရှိတွေရှိတဲ့ကြောလည်ခန့်ရှိတဲ့သပင်းတွေနဲ့ဖြစ်တယ်။အင်းကြီးကလည်းအောက်ကအဖြူအကျက်ရှိအပေါ်ကအစင်ကြားတစ်ထပ်ပေါင်းမီကစတော့ကင်လိုလိုအကျက်အကက်ဖြစ်ပြီးတော့ပေါင်လေခန့်ရှိတဲ့ဂျင်းမိုတက်စကတ်တစ်ထည်ကိုလည်းဝတ်ထားသေးတယ်။မနက်စောစောစီးစီးမှရှုပ်ရှက်ခတ်အောင်ဘာတွေဝတ်ထားမှလည်းမသိပါ။ဘယ်ထိသွားသေးလဲ။နားသွားသေးလား။ Sorry နော်တော့စကိတ်စီးရတော့ဟို expert ပါ။ဒါပေမဲ့တညာလုံးအိတ်မထားတော့လူကမူးယိမ်မူးယိမ်ဖြစ်နေလို့သူမကပြေအားပြေချောင်းပြောပေးမယ်။သူကမကျေနပ်နိုင်သေးပါ။သူမလှုပ်လိုက်တဲ့တန်းကြောင့်သူလည်းခံလိုက်ရတာတတော်မသက်သာပါ။လူကအစ္စလမ်ဝင်နေတယ်။ပကုံးတစ်ဖက်ကအောင့်မြန်ပြီးတော့ခြေတလုံးကနင်းနေနာကျင်သေးတယ်။သို့တော့မိန်းကလေးတစ်ယောက်ကိုအတော့မကြဘူးဘာညာဘူးနဲ့ရံမတွေ့စင်ပါဘူး။ဒါပေမဲ့လည်းမကျေနပ်တာဟုတ်တော့မကျေနပ်ဘူးလို့တော့ပြောကျင်သေးတယ်။ဘလို့ပဲဖြစ်ဖြစ်မင်းကယူဆိုင်စီးဖို့တော့လိုတာပေါ့ကွာ။အခုတော့မင်းကြောင့်ဂျားရီကငါလည်းမသက်သာဘူး။အဲ့တော့ဘလို့လုပ်ပြရမှာလဲ။အိမ်ဝင်လိုက်ပြီးတော့စေလင်းပေးရမှာလား။သူကအဲ့ဒီအပြောကြောင့်သူမကိုစူကနေမောကြည့်မိတယ်။သူမကတော့ဘယ်နဲ့မှနေဟန်မတူပါ။ American စေချိုသက်မိကောင်ပေါမလေးတွေတပွဲနှက်ခမ်းကိုတွန့်ချိုးပြီးတော့ပခုံးနှစ်ဖက်ကိုဟန်ပါပါတွန့်ပြရတယ်။အဲ့ဒီပုံစံနဲ့စကားကြောင့်သူကအခုနောက်အထပ်ပို့ပြီးတော့ဒေါသထွက်သွားတယ်။မင်းဘာစကားပြောရလဲ။မင်းကလည်းမာသေးတယ်။မင်းကြောင့်လည်းငါအနာတရားဖြစ်ရသေးတယ်။ဒါအောင်ပြရပြကြောင့်မတောင်းပန်ပဲနဲ့ဒီလိုပြောရလား။ဒီလိုမပြောလို့ဘယ်လိုပြောရမှာလဲရှုကိုချိုးချောင်းပြောပြပြီလေညတညာလုံးအိတ်မထားလို့ပါလို့ပြီးတော့စိတ်ရှိတိုင်းစီးပစ်ခဲ့ရလဲပါတယ်အဲ့ဒါကြောင့်ဖြစ်သွားတာဒါအောင်မမကျေနပ်ဘူးဆိုရင်တော့အိမ်လိုက်ပြီးစီလင်းပေးဖို့ပဲရှိတော့တာပေါ့သူကတမင်ကက်သက်ပြောနေတဲ့ကောင်မလေးကိုမျက်လုံးတွေမေ့စင်ကြည့်မိပြီးတော့မင်းတကယ်လိမ့်ပြီးမှလားပြောငါအိမ်ဝင်လိုက်ပြီးတော့ငါခြေတလုံးကိုလေပြီးတော့ငါလက်မောင်းတစ်ဖက်မှလည်းအောင့်သွားသေးတယ်လိမ့်ပြီးမယ်ဆိုရင်ရောယူရချင်းနဲ့မှလားအေးမင်းသာတကယ်လိမ့်ပြီးမယ်ဆိုရင်တော့ခြေနဲ့ရမှာပေါ့ကွာကဲဘလို့လဲသူကလက်နှစ်ဖက်ကိုပိုက်ပြီးတော့မိမိကြီးပြုံးကပြောလိုက်တဲ့အခါမှာသူမကနှက်ခါပြန်တော့စဉ်းစားနေပုံမပေါ်ပါခေါင်းတစ်ချက်ကိုငှဲ့ပြီးတော့
okay le, show in apa malay, live yo lain bi me. Tamam ho do in live yo lain kah mesuain le pide. No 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 no, me jam pide ha, me in live yo lain kah mupi apa mula. Me ada ngah in live yo lain bi ama, belu le pide la. Ngah zoom jam suun lo, tapi me lo tar le pide ko, air ni ne mangah kuen lo me. Nak kah mabio, yusia doa lai. ตัวอ่ะเปียตาลุเนี่ยมิงเกลิโอจีไปแล้วเศรษฐีอารอนเนี่ยพยายามตัวเลยตัวดอตัวมากะมีสิ่งพยายามมาแล้วตัวอ่ะบ้ามาจุยวินิจจะเจ้าไม่ชีโรบ่าวโอเคงั้นไอ้ยาดีแล้วเปียช่วยยาวไปเต็มวิวไม่ชอบพูดพี่ละมาพี่อยู่ป่วยที่มามุลละตัวมาเลยตัวโลเบแล้วนับไปกูไปไปแล้วพยองที่ที่พยายามมีเรื่องกามาตัวอ่ะทับไปแล้วสักการ์มาสนายของพี่ตัวเลยถ้าเอาใจมีเรื่องละตัวมากะให้คะแนนเต็มสิ่งมอบไปแล้ว อะไรเนาะลูเรียเซทีอามาบ้าไปเนี่ยแหละปุ่นตีลูกไปแล้วมีจ้าจะพักกับเขาไปเขาเยสุไรจ๊อจะแค่พามาลูกไปไหนจ้าเลยพ่อเกว่าชูตัวรอดตัวไปยานิสเกสีไปอะไรล่ะเกมเฮ้ฮ่เฮ้เมนกูไปยานิโอแค่ไรล่ะเนาะตุ้มสกาวตุ้มมากะมันได้แค่ไหนมาไล่เอาโอจีเฮเจจีมอร์เอตัวอะไรยี่ดันจีก็มันเนี่ยมีส่วนเนี่ยตุ้มมาอมยามาเอาไปอยู่จีมีเลยเมนกูเลี้ยบไปอยู่เอลูจะหาเอาให้ไปอยู่จีลาจีมีอะไรไม่ใช่ปะ มาเจ้าบ้านเนี่ยแกชื่อเล่นจู่วันนี้สั่งนี่ไหมชูเองเนี่ยไปกับเราเลยต้องจะชอบโอเคโอเคอะไรเชื่อสั่งนี่ไหมไล่ล่าแกไปหรอตัวมาก็สเก็ตโก้ซาเดนซีนี่ตัวเล่จีไปหรอพี่ตัวเลยไปหรอสเก็ตโก้จะอยู่ซีนี่ตัวเชื่อมาอัตตาพี่เอาเกวตัวเลยตัวทุกท่านกำลังอยู่จีไปหรอกำลังจะเชื่อยังไงอัตตาชาวลาเกเรตีบอสจะได้ส่วนน้อยตัวเล่สับยี่นายน้องมาไม่เข้าบ้างเจ้าก็เนี่ยนานนี่เลยแล้วพี่จะไปกับเลยจะพี่พี่เนี่ยเอาอะไรตัว
Tikang malih ha, belu kang malih de. Aku maju ye yau jali dia aku, dalam layo dalam. Tuma ponsel tiara, bau mak lina si pon lemi apa? Isi si besure desaini apa je? Hey, bayar jinia le. Mereo ini payah kau nunu senzania. Jangan cakap le, mereo siling kau mama anar. Haha, anar bime, lino lino besi jenis sure tanem malah. Kecara gua, lima payah usun le biar me, dua tipe lo si masih jauh. Kekeke, jadi lo bayam le, main lebi mesuluh kolali, la la la, ini weno. Tuma, pakon udah cedum biro, ini ulang wenari. Tu pini amiale, lenshau tuajaramu, ini mama siapa? Tu doliaro, mana sesuatu tapiro, sohi entuat cepioniamu, nuni bipjade. Ini ya lo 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 ya adani ujarah jau, siu tuajarane. Tu ne kamali umyane ekama, nyalung piutu hensiye. Tuo Tete Bibia Zila Re Zili Rega Tuga Dibbe Bao De So So Sisi Mei Ma Kula Ra Lu Ro Chen Ma Kanai Ma Dolly Tu Ne Zeno Ne Dai Mi Zha Lu Ara Ne Ne Na Doa Zare Si Leng Zene Danji Leng Zit Kuu Biba La Dolly Ya Tu Ma Obe Ate Tan Sen Wen Sa Ni Ha Ne Gwazi Gwazi Lo Ni Ye Tu Ma Ga Ro Ben Ne Ma Ni Ha Ma Tu Wa Tan Go Ma We E Sisi Tan Ni Ye Tu Ga Dolly U Lo So Lai Do Ma Dolly Ya Si Yu Bu Le Tua Toa Re Tu Ma Ga Ro Ke E E Be Pia Zan Ma O Shu Den Ya Jangan ya, tuh cara dengan rumah hobi, aduin cici tu, pilih jodoh yang boleh biasa mal. Tuga melalui unor surat tabone, kau utara yang biar tu mahu cecen wek lebih jalan je. Tu mahu siapa yang terpuai, tanya kan di tanah biar sisi sisi cuci biar kamera. Nenek rosjau ni dulu beno, okay ba, sila lain tak dah doa ba, doa si tu le. Baik, mana siapa la? Main pungsan, jang biar main pungsan faham di ba, si jang tu la. Saya ingin zaman ini bani, nanti yang orang nak doa so, lebih yang hou lah. Jawa bi lebih yang orang lembih bani lor. Tuma biar wes reda bermula, bukan untuk biar, tolong yula biar tanjil ini itu tu cecen memalih biar. Atau tolong ya, tak kah mampu yang buah, melom piuda ini cini. Tuma kah tiga bi, kau tu saya lembih ni aja, tuha dikau bi menitam terang dek pelari. Tolong ya bah tu udah mui cini aja, tu kah tuma udah buat tanjil layari. Siapa yang bi terlalu suka wabi. Lalu ya ibu, meo na doa ramalan lain uli. Ni wasi cuma pihak nama siapa? Ke SBS soalnya lain nama. Siapa mah cawen siapa bino? Tua kau ni pihak ramalu, kau kah pihak ramalu ne? Ile le ijen ye kene. Tuma pihak doa ekamaro doliga nene lala ga di cingu sauni kere hene. Amodego mila wari. Tange, mana tu ne abalu lalu ija le? Di cing, di kelima ne mata jay sejengko eh. Ho, apa pihak lalu doliya? Tua jenah skin yang wen dah dali, anak tu tu iui tuar eh.
ตู้สกาเปียวบ่มาผ่องน่ะเนี่ยจนเราเลยอ่งอดูไปแล้วซีลิงไปมาจีนเนี่ยเมลุเปียวไล่ตาอะห่าฮอกกูเป็นซีไล่ไปแล้วลิงไปเลยดิโลจ้าเอาเลยไม่ซู้ว่าอูบ่สกาเปียวเราเลยจ้ามาจูเนี่ยบลูกำมาลิมาเลยไม่ติวอะมาลีตางเอตะเก้มีเกเลียวมะตั้วไปแล้วก่ายจี้อ่ะเลยเมนูคิดสกาเนี่ยเปียวอ่ะซอซอซีซีมวยไก่ตาเว้ยเฮ้ฮึตัวอ่ะแบนสกาอีบ่ายตางต้งไล่ติยะตองลีกูหีจินซิงเนี่ยแฮกเนะตะแซ่ชิมีไปแล้ว ป้ามวยไก่ตาเลยตอเลยตอเลยอ่ะตู้ตีเลยบ่ฮะโดดๆลีดัวรอเอ็งเนี่ยมานี่ไปแล้วคิดกาลาอ๋อญัชิไม่เป็ดปาลาอยู่อมลีญัชิไม่เป็ดตาตองตอกะไม่จ๋าอูเฮ้เอ็งเนี่ยที่อยู่ซะๆไม่ใหญ่ปาลาเลยดีกามาลีอ่ะแลนแท้กะฉันลีอ๋ออะตึ๊ดสอบไปตัวได้ใจจี้อ่ะล่ะหุบป่ะหุบป่ะไอ้เอ็งอ่ะลูกเนี่ยเปียงลาเราจ๋าบาบีตัวก็เบนังไงช่องนี่รู้สุล่ะเว้ยไอ้เอ็งอยากตาตะลาเราไปจ๋าดีเลยอมลีอ๋อจ้
ceiling pi hai lu. Oh, ara jano wa ling kai lu ba do le ye. Oh, ba wei phi phi li, ta ke mai ma kaung li so yin da myo lou ma la. Ba tu wa lai ye ma le. Taw ba ta nge ye, di kaung ma le a cha ang kaung ne the mi ba ni do. Lu so ra ma ti ne so ma po ti chan ne do le ya. Tu chaung ni ba ri shi de le that byo ba au. Ta nge no, min di lu so ni mai mai ne nga tai no me. เมนูเคี่ยวจาเลยเนี่ยอัตเตสั้นส่วนใต้แม่จ่ายมะก้ามุส่วนปู่ไปแล้วละเตสั้นไปใส่ဝင်ซาจ่ายดอลลี่อ่ะมะก้าวน่ะเลยจิไปหวยเปียวเนี่ยโอ้เอ้ยลิตัวก็เลยก้าวมามะก้าวน่ะฮะด่าดอลลี่อาจารย์ตะเนี่ยมะล่ะดอลลี่เนี่ยจนเราจองตีบาเลยลูกเดียวกูตีๆจ๊ะๆกะกะนานะไม่ตีเว้ยเนี่ยซูเรมะก้าวลูกตะอยู่ตันเว้ยเว้ยนามิวอ่ะนี่แหละมามะจ่าอ่ะอัมมะลีมีจ้างตาเยจ้าวกูเนี่ยยีเกี้ยปะนี่ไล่ตา จ้าวว่าคนเนี่ยทําเนี่ยเนี่ยရှင်จี้ลาดาบ่าจ้าวเยบ่อล่ะตีนหน่วยเอวตองมากาเนี่ยปั่วซวยทาโลยักกั่วลูกจี้ยงโหยောက်ทาได้กาวมาเลยบ่าสินซาจี้รอซู้ล่ะไม่ซู้ล่ะสู้ล่ะเอ้าห่ากูรอตัวอะเมียนลงปิ้วปะมีรอเด้ตุ๊เมียนลงเนี่ยมานีญูยองซะเป็นขุยเล็กจี้ดิเนี่ยพิพิตะๆกาวมาเลยโหเผ็ดคะเน่เมียนออกลาเด้บ่าเลยไม่อ่ะไม่ยอมล่ะตางเงไม่ยอมเยักกั่วลูกจี้สิโหตั้วเมจี้โลยะเนาะ ทำไมยังอุกตาอูชันดาวเลยคุยในชุดใดผู้เรียนดูเรทำไมเลยเบบกามากางเกงไม่ชิวดาดองยักกว่าเทพเด็กเจ้าหนีไปเปลี่ยนยานอตาเจ้าหนีอะไรมาเปล่ามีอาตาดีเลยห้องสู้ท่าเลยรอกูเลยไม่ตีไหนดิวบ่าวเอาชีวิตยาตาช่างมามองเห็นกันไหนดอลลี่อ่ะสกังกงเปลี่ยนเป็นเนี่ยมีผู้เรียนเปลี่ยนเวทตัวเรียกเข้ามารอตัวก็ทั้งกงมางี้ไปรอจังตีรอจังยักเขยดอลลี่ฉันเอาพวกกาแฟเนี่ยมึงลุกไปบ้าบิว ดอลลี่แทงก็เปลี่ยนเปลี่ยนแต่ส่งตัวยามาจ่ายยาบ่าวตัวต่อตัวแค่ไหนก็กาแฟเนี่ยมึงลาบุเมสระตัวที่จะบอกตีนีบารีในยามจีเปลี่ยนเปลี่ยนตัวแค่ไหนก็เวียนลาราจ้าเจงก็ติดติดอะไรก็นั่นแค่ยาตาอุปบุยอ่ะพี่ส่งสิเลยอายุตั้งเฉยสุราโน่นี่เลยตุรีอัตเปชียาเลยถ้าสูมิลิสิมาอายุตั้งเฉยไม่ชิวบ่ตัวมิลิโอยอดเยี่ยตุรีอัตวาริเอกาตัวมาแทงอุเมสิชแลมปูไลเดมิลิตาส่งยอตัวนาดียาพี่เจเอกาเซลิงปีมาละ ညလုံးထဲမှာနူးညံ့လှပတဲ့မီလီရဲ့လက်ချောင်းလေးတွေကိုမြင်ရောက်မိတဲ့အခါတထိုင်နဲ့ကျင်းတဲ့စွာပြုံးမိသွားပါတယ်။ရေစက်ဆိုတာစုံပြီးရင်ထက်ဆုံးတတ်တဲ့သဘောတရားရှိသလားဆိုတော့သူလည်းမပြောတတ်ပါ။ရေစက်အကြောင်းကိုတီးစစ်လှုပ်ထားတဲ့ဂျန်နီလည်းမရှိတာကြောင့်သူလည်းမပြောတတ်တာပါ။သူကစကိတ်နဲ့မင်းကလေးပေးခဲ့တဲ့ဝေဒနာကြောင့်တုံးလေးရမျှထပြီးတော့မပြေပြေခဲ့ပါ။ပြေးခဲ့တဲ့နောက်ပိ
ကောင်းမလေးတွေဝတ်ပုံစားဖို့ကိုဟိုတယောက်အထားကြတယ်ဒီတယောက်ကတော့အထားမကြဘူးဝေဖန်ပြောလိုက်နေအတွဲရီဆိုလို့ရှိရင်လေဘယ်အတွဲကဘယ်နေရာမှာဘယ်လိုကဲထားတာစသဖြင့်အမျိုးမျိုးပြောဆိုနေပြီးတော့ယောက်ျားလေးချင်းကြတော့ခက်ပါပါဖြစ်ပြီးတော့တိတ်မပြောဖြစ်ပါ အဲ့ဒီအချိန်မှာပဲစုညံပေါက်ကွဲစူးရှာနေတဲ့ဒီလုံးနေနဲ့ဇက်ကားတစီကသူတို့ကားဘေးကိုအကြမ်းဖက်တန်းထိုးဆိုက်ပြီးတော့ဝင်ရောက်လာတာဖြစ်တယ်ဇက်ကားကမန္တလေးစတိုင်ဇက်ဖြစ်ပြီးတော့တိုင်နေမီလုံးနေစသဖြင့်အလားစင်ရင်လို့ရသမျှအကုန်စင်ရင်ထားရဲစင်လုံးအားကြီးတာကြောင့်ကားပုံစံပြောင်းနေပြီးတော့ဂျိုသားတွေစီးတဲ့ပကံပြားရှင်လို့ဘာလို့လို့ဖြစ်နေတယ်သူတို့အားလုံးရဲ့အာယုံတွေကအဲ့ဒီဇ
ตัวมาก็ตอนนี้ตัวส่งเกเรไม่ยืนรีบจะจ้าจ้าตัวอันอ๋อสิเนี่ยอยู่ที่ยังงี้นี่มีเลย
ตัวมาโอ้เจ้ามาไม่ตุยบัวเจ้าเพื่อนอาจจะลาจอนี่เก็บไปรอคุมาเนียนตุยยาจังก้าตัวพ่อทุรอทุรจันนี่เจ้าลาเลยรำยาลาจ้าเลยไม่เพียงไหนมาตัวมาปองตระเงาเจ้าลาเลยปองตระเจมาหอบบ้าปะเขามาเลยทารีเอจีจีเน่เจ้าลาจะเจซายมิวเพียบไปเจ้ามาก้าสเกอตุรีกวยรีบ้ามีเรื่องคุยไม่ยาราเจ้าอ่ะเพราะว่าเอ็งนี่จะสังกูดาโชเชคเอาวิสันทับไปรออ่ะไปงาโรสเกอชิชิลุนจงจะสังเพียเจ้ พูดสิแม่จีจีอยู่แต่ทารีตัวมากตัวมีแฮมตัวบ้างตัวน้องสลายเองก็มาละตาลีโชนี่ลายเองก็มาละตัวอุสุริยาก็นี่ยารอตีดีก็นี่จาราจ้าตัวเย็บเชียงก็ไม่ยิ้มจ้าดีบ้างที่จาร์ฟูจิก็ตัดเส้นตัวกูทับไปรอคิดกันละตาลีเอทงเส้นใจพูดแต่ไปว่าเลยตาลีมีความเล็กก็ความผิวมาน่าจะยาวเนี่ยเจ้าเล็กก็ความละจ้าตัวมันดีบุ๊กชูโมบ้า ตัวมาเลยคิดกันละแต่ไม่รู้ท้องจะอะไรเปลี่ยวหมดมาปอบ้างฟูจิยังตัดเส้นแดงกูจะใช้กันเลยมาอีเมสไซเป็นเอกก็ตัวเลือดทวารีตัวมาเลือดทวารออกมาเว้ตัวภาษาก็สกัดจะคงอ่ะเล็กเนื้อทวารก็ตัวกูตัวเราไม่ตีเลยป่ะไม่ตีสิก็แรงขอไล่ตัวเว็บเพียบไปเฮ้ตัวพอร์อะไรก็ตัวเอ็งเอาตัวจีจารีตัวมารอจามิวด้วยจงชีเดล่ะจะใช้ลีดเอาสังเงียบอยู่เลยไม่จีบเอาจามิวเนี่ยรอตัวงับปอยเพียบมาแค่ไหนมาแทบอยู่สงสารเอาไหม เฮ้กามาลีเฮ้ดีมาดีมาเฮ้เฮ้ตัวจะคนเนี่ยออนไลน์จ้าวะน้ากากรณียาโรใส่ใส่ตัดเส้นออนไลน์ได้ไหมไลน์พี่โอจารีจะเล่าเต็มใจออจามาโรตัวมาเล่มจีเบมันนี่รู้บ่เล่ารู้จีเร่ตัวโตเปียเชโรเมจะใช้มิวเน่ยังไม่ได้บริจาคนะผู้บ่สักคนเนี่ยเป็นเดนไลน์จ้าวเพื่อเดย์อีโมสไตล์เล่าทารีมีโลเมมเมอรี่อ่ะทุกคนตีจีได้แค่จอมเอ่คอมเมนต์ลงมีโลนี่เนี่ยจีนี่ร่าจ้าวตัวบริจาคต้นตัวเร่ตัวมาอันน่าอุดตรงลิลเลียมยา
ထုံစင်လိုက်ရင်နဲ့ကိုခေါ်လိုက်တာပါဒီကောင်တွေကဟာမိုနီလိုက်တာသူမကသူ့ကိုမှတ်မိနေတဲ့ပုံစံနဲ့စူကနေကြည့်တယ်ဒါပေမဲ့အသေးချောင်သူကမေကွန်ထုံလိုက်ပါတယ်မင်းကိုမှတ်မိလားအချုံမုံဖြတ်ထားကြပြီဆိုတော့မှတ်မိပါတယ်အဲ့ဒီအပြောကြောင့်သူကပခုံးတွန့်သွားတယ်ဒီအပြောဆိုတွေကိုလူကြီးတွေကခံစားလို့မရပါနဲ့သူတို့လူငယ်အချင်းချင်းကတော့အထာကျပြီးတော့အဆင်ပြေပါတယ်သူကသူမအနာကိုတုံးလေးလန်းလျှောက်သွားလိုက်တယ်မင်းဒီမှာចောင်းလာတက်တာလားဟုတ်တယ်อืมအခုမှတက်တာနဲ့တူတယ်ဘယ်မိကြားလဲဘာလဲယူကចောင်းသားကြီးဟာလားဩအဲ့လိုတော့လည်းမဟုတ်ပါဘူးအခုညီလိုလာရှိရင်ကုညီအောင်လို့မေးကြည့်ရတဲ့ဘောပါဘယ်လိုလဲမင်းစကိတ်စီးပြစ်သေးလားယူကန်ဆိုးလို့ဒါအဲ့ဒီနေရာဆက်ဆက်မမြိုက်တောင်းဆောင်ရတာပါတူကစကိတ်ကိုကွင်းထဲမှာပဲစီးတာဩဩမှတ်ထားအောင်လေကို့နာမည်ကမင်းကနိုင်နဲ့အကျဉ်းသားចောင်းသားတွေပေါ့ကိုရုတ်အုပ်စုလို့ဟာလေသူမကမျက်ခုံးဟန်ပါပါပင့်ချပြီးတော့အတွက်ချက်သမားလေးတွေပေါ့ကောင်းပါတယ်ကောင်းပါတယ်အခုခေတ်ယောက်ျားလေးတွေမှာအတွက်ချက်ထဲလန့်ကပါလာပြီးသားဆိုတော့ qualify နေပါတယ်ဝင်ဖို့သိခဲရင်မဟုတ်ပါဘူး okay okay စကားပြောရတာတော့ကောင်းပါတယ်တို့ကဒီနေ့မှចောင်းစားတက်တာဆိုတော့လောက်ဆရာလေးတွေရှိလို့တောင်းလိုက်အောင်မယ် see you သူမကလက်တစ်ဖက်တက်တာပြပြီးတော့နှုတ်ဆက်ထွက်ခွာသွားတယ်သူကအဲ့ဒီပုံစံကိုအမတ်တမဲနဲ့လိုက်လံငေးမောနေမိတာကြောင့် 4G ရဲ့စောင့်တွန်းခြင်းကိုအလစ်မှာအငိုက်မိသွားပါတယ်ဟေးအောင်သစ္စာပေါ့ဒါဘယ်တော့လမ်းထားတဲ့အစင်လဲအထာကြရကွာအေးလေတယောက်နဲ့တယောက်ပြန်တွေ့ပြီးတော့အတိဇလန်ကိုပြန်ရှောင်နေလိုက်ကြတာလေဒီရဲ့ဒီဇိုင်းကဘာလဲကွာညောနေတဲ့တိမ်လားအချုံမုံဖြတ်ထားတာကြာပြီဒီပါရင်နဲ့တော်ကီတွေကတော့လာကလေးကစိတ်ဝင်စားဖို့ကောင်းနေပြီမင်းနဲ့ဇလန်လားဟမ်ဟေးအောင်ဒီကမလုပ်ဘူးမလုပ်ဘူးနဲ့လုပ်မယ်လုပ်တော့လဲရှယ်စရာရည်နေစီပါပဲလားဒါကတော့ပလိတ်အမြင်ကိုကိုပါချစ်ရဲ့သူကဘူအောင်တင်ဆက်ကားရဲကအခင်မောင်ရင်လီတန်နဲ့တယောတော်တော်နဲ့ပြောလိုက်တဲ့အခါသူ့ကောင်လေးအကုန်လုံးပွေးကြတော့တယ်။သူတို့အုပ်စုကကြုံရင်ကြုံသလိုရှေးဟောင်းခေါ်ဝေါ်လေးအသုံးပြုကြတယ်။အရာအလုံးကဟောင်းလုံးအားကြီးတဲ့အခါသက်သွားတတ်ကြတယ်။လူတွေဟာအသက်ဆန်းတွေကိုမမောတတ်ကြပေမဲ့အဟောင်းတွေတန်ဖိုးရှိတာကိုတော့ဘယ်သူမှမငြင်းနိုင်ပါဘူး။ဒါဆိုရင်အချက်မှာရောအဟောင်းနဲ့အသက်ဘယ်ဟာကောင်းလဲ။ဒါကတော့နှစ်မျိုးလုံးချစ်ဖူးသူမှကောင်းကောင်းဖြစ်နိုင်မှာဖြစ်ပါတယ်။ကဲကဲကဲပလိတ်အမြင်နေဓမြအမြင်နေလုံးမနေပါနဲ့မင်းနဲ့သူနဲ့ဘလို့ရာဇဝင်လေးကြီးရှိခဲ့ရဆိုတာဒါမိန်တော်မူပါမင်းတို့ကွာတခုခုဆိုစွတ်ထင်ကြည့်ရပဲဟာမကြည့်လို့ရမလားမင်းစရာတွေကအလန်းကြီးပဲဟိုမေလေးဆိုတာကလည်းတကယ်ခွင်းဒီတယောက်ကလည်းအီမိုလိုလိုဖန့်လိုလိုအထာနဲ့အပြင်မှာဆိုပိုတော်မိုက်ပါလေဦးမယ်အေးအဲ့လိုမိုက်လို့ပဲငါ့ကိုစကိတ်နဲ့ဝင်းစော်သွားတာပေါ့ငါထပြည့်တဲ့တမန်နဲ့မှာကွာစကိတ်စီးလာရင်လည်းငါ့ကိုပြတ်တိုက်သွားတာသူလည်းအုံနေရနဲ့တွားပြီးတော့ရိုက်တာပဲငါလည်းနာသွားတာပဲအဲ့ဒါနဲ့ငါလည်းတင်းရောကွာသူ့ရဲ့ပြောပုံဆိုပုံကိုလည်းမကြိုက်တာနဲ့ဆေးလိမ့်ပေးမှကျေနပ်မယ်ဆိုတော့လေဒီကအဟုတ်ကိုပဲအိမ်ထိလိုက်ပြီးတော့ဆေးလိမ့်ပေးရလေဒါပေမဲ့သူ့နာမည်တော့မသိရပါဘူး
မင်းတို့မြင်တယ်မလားအခုသူ့ဒီဇိုင်းကိုလေဟေး तू ကမင်းကိုဆေးတောင်လိမ့်ပေးတယ်ဟုတ်လားဖိုးကြီးကသူ့ကိုမယုံသလိုမေးမြန်းသေးတယ် तू ကပခုံးကိုတစ်ချက်တွန့်ပြရင်ရနေဟုတ်တယ်ဘလို့ကောင်းမလေးမှလည်းမသိဘူးဟိုငါတော်လေးပြောတာတော့ तू ကလေဒီမိုက်ခဲတဲ့ဘာလဲအစရော်ယူယူနေရလားမဟုတ်ဘူးမဟုတ်ဘူးတကယ်ကိုမိုက်ခဲတာကိုပြောတာမိုက်ခဲပေါ့ကွာရက်ွက်ထရံချင်ပတ်လေးတဲ့ဟေးဂင်းစီလေးပေါ့ဟာမယုံနိုင်စရာပဲကွာဖြစ်တော်ဖြစ်နိုင်ပါတယ်ကျောင်းတော်အခုမှလာတတ်တယ်ဆိုတော့ तू ကစောင့်ကြည့်ရမယ့်အနေထားမှာရှိရယ်မင်းကမမိုက်တာပါကွာကိုယ့်ကိုစေးလင်းပေးတဲ့ကောင်မလေးကိုတော့နာမည်မသိဘူးဆိုတော့တော်တော်ပိန်းတာပဲနာမည်မသိသည်လူကိုတွေ့ရင်မမေ့ရင်ပြီးရပဲလေကွာအခုလဲငြိမ်နေရအောင်အေးနောက်တခါထပ်တွေ့ရင်တော့တို့လေသူ့ကိုပြန်ဖိရမယ်ကွာငနေမှနောက်ဆုံးပြောသွားတဲ့စကားကိုကြားရမလားအခုခေတ်ယောက်ျားလေးတွေကအထွက်ချက်နဲ့ပတ်သက်လာရင် talent ရှိရလို့ပြောသွားတာရိုးရိုးပြောသွားတာမဟုတ်ဘူးကွာ share ပြောသွားတာလားမနောက်နဲ့သားလေးအဲ့ဒါအထာနဲ့ပြောသွားတာငါတို့ကောင်တွေကိုတွက်တယ်ချက်တယ်ပေါ့ကွာမိန်းကလေးတယောက်ကိုတွက်ချက်ပြီးတော့မှလိုက်တယ်ပေါ့အဲ့လိုဆော်သွားတာဟုတ်တယ်ဟုတ်တယ်အဲ့ဒါငါလည်းသတိထားမိလိုက်တယ်ဘာလဲကွာလူကို plain လာဖဲ့နေရဲ့အခင်မင်ပြည့်ချင်မိနေတူတယ်နောက်တခါတွေ့လို့ကတော့တို့ကလည်းချဲရလိမ့်မယ်main lady อ่ะกว่าเจ้ามาเลย popular ဖြစ်မဲ့ design တွေပါဒီလိုပါသူ့ခက်သူ့ခါတိုင်းကတော့ဒါမျိုးတွေရှိတတ်ကြတာပဲကွာဟိုနာမည်ကောင်းတဲ့တည်င်းမွေးပြတဲ့လူရှိတယ်လို့ဘယုတ်ဘယက်နဲ့ကြော်ထားတဲ့သူမျိုးလည်းရှိတာပဲစောင့်ကြည့်ရမှာပေါ့ကွာဘာသာနေကြားလာမလဲလို့ဟဲ့အောင်ဟိုမှာမင်းရဲ့မေးလေးလာနေပြီမိုးကိုကသူ့ကိုစကားပြောနေရင်းနဲ့တန်းလန်းကနေတငယ်ချင်းနေလမ်းလျှောက်လာတဲ့မေးလေးကိုမြင်တဲ့အခါမှာတော့လက်တို့ပြီးတော့လမ်းပြတယ်သူကလမ်းအကြည့်မေးလေးကလည်းဒီဘက်ကိုလမ်းအကြည့်နဲ့စုံတဲ့အခါမှာတော့သူကအသာပြုံးပြီးတော့လက်တစ်ဖက်ပြပြီးတော့နှုတ်ဆက်လိုက်တယ်။သူ့ရဲ့နှုတ်ဆက်မှုကိုမေလီကအနုညံ့တဲ့အပြုံးလေးတစ်ခုနဲ့တုံ့ပြန်ပြီးတော့အင်ဒရီယာရပဲဆက်လျှောက်သွားတယ်။မေလီကအင်ဒရီယာပြီးမဲ့သူမရဲ့တငယ်ချင်းတွေကတော့ပြုံးစီစီဖြစ်သွားတယ်။ဘာလို့ဆိုလိုချင်တယ်လဲဆိုတာသူသိပါတယ်။အများအမြင်မှာသူကမေလီကိုလိုက်မနေပြီးမဲ့နှစ်သက်နေတဲ့သူမေလီကလည်းသူ့အပေါ်မှာထူးထူးခြားခြားမျက်နှာသာပေးတဲ့သူတမျိုးသောဆက်ဆံရေးရှိတာကြောင့်စသဖြင့်သူတို့နှစ်ယောက်ကိုတငယ်ချင်းတွေကအတိမတ်ပြုပြီးတော့တွင်းဆနေတတ်ကြပြီဖြစ်တယ်။သူရောမေလီရောကအဲ့ဒီအချိန်လေးကိုတစုံတရာညှင်းဆန်ဖို့မကြိုးစားဘဲနဲ့ငြိမ်သက်နေကြတာကတော့နှာစေးချင်အောင်စောင့်ထားတာလားမပြောတတ်တော့ပါသူတို့အုပ်စုကဟိုကလေးမကိုနမိတ်ဖက်ခဲ့တာတကယ်တော့မမပါလာကလေးကရှင်တကူဆိုတဲ့ကောင်မလေးကကြောင်းတက်ပြီးတပတ်အကြာမှာကိုနမိတ်ကြီးစင်းရဲကိုဝင်သွားခဲ့သူဖြစ်တယ်သူမကိုကားကြော်တက်ဖို့ရန်စသွားတဲ့ကားနံပါတ်ကိုမှတ်ထားပြီးတော့အဲ့ဒီကားပိုင်ရှင်ကောင်လေးကိုအတန်းထဲဝင်ပြီးတော့ခက်တီတီနဲ့ဆီယာမစတိုင်ဖမ်းပြီးတော့စာရီမေမရတာကြောင့်ဒက်စတာနဲ့လက်စစ်တီကို special နာအောင်ခောက်ပစ်ခဲ့လို့ကြားရတယ်ဟိုကောင်ကပထမတော့ဘူးမသိဘာမသိခံရပြီးတော့နောက်ပိုင်းတိသွားတော့မှဌာနမူးနဲ့သွားတိုင်တာကြောင့်နှစ်ယောက်စလုံးကိုဌာနမူးကခေါ်ပြီးတော့တတိပေးထားရတယ်တဲ့ဒါတင်မကသေးပါចောင်းသူတယောက်ကသူမကိုရှိတယ်ထိတယ်လို့ခံစားရတာကြောင့်အဲ့ဒီចောင်းသူရဲ့အိတ်ထဲကိုကင်းချေများကြီးထည့်ထားခဲ့တာကြောင့်စာသင်ခန်းတစ်ခန်းလုံးအော်အော်တောင်းနေရွရွတဲတဲဖြစ်တာကိုလည်းကြားရတယ်။အတန်းကောင်းဆောင်ကိုလည်းကြည့်မရလို့ဆိုပြီးတော့ဖင်မှာအမိတက်ပေးလိုက်တာမျိုးလည်းရှိသလိုသူမကိုစကားလိုက်ပြောတဲ့ចောင်းသားတယောက်ကိုလည်းခြေထိုးခံလိုက်တာကြောင့်မှားရထိုးလဲပြီးတော့တမန်သလင်းနဲ့မေးစည်းဆောင်ပြီးမေးရိုးကွဲသွားတာမျိုးလည်းရှိတယ်။သူမကိုတည်င်းကြားရုံနဲ့အမြင်ကတ်တော့စာခဏခဏမေးတတဲ့ဆီယာမအဖျိုးကြီးရဲ့စာရဲ့မတောင်ရဲ့စုဝဲထားတဲ့ Revlon နှကန်းစိုးစေးတောင်းကိုလေအရင်ကနေအတောင်လိုက်ချိုးပြပြီးတော့အဲ့ဒီနှကန်းကြီးတွေနဲ့မိန်းကလေးအိမ်သားမှာနှလုံးကနန်းနဲ့ရေးထားတာကလည်းသူမပဲလို့အခိုင်အမာဆိုသူတွေကဆိုကြတယ်ဘလို့ပဲဆိုဆိုသူမကတောင်းတက်ရဲ့နှစ်ပတ်လောက်အရှိမကိုတည်င်းတွေကအမေကြတိုင်းမှာခွင်းနေထက်တောင်နာမည်ကြီးနေကြတာကတော့ဟုတ်ပဲဖြစ်ပါတယ်အသားရည်ကဖြူလွန်းတာကြောင့်သွေးမရှိတော့တဲ့ဘက်ကတော့ရောက်ချင်တယ်လို့လို့ဖြစ်ကောင်ပိန်ပိန်ပါပါနဲ့ကောင်မလေးကဆန်ရွှဲညိုအခွေလေးမျက်လုံးကအိုင်ရှယ်ဒိုးအမဲရီနဲ့စတိုင်တစ်ခုလိုတည်တံ့ခွဲထွက်နေတယ်။အသားဖြူဖြူမျက်လုံးမဲမဲစပင်အညိုရောင်အလေးကြီးတွေနဲ့ကော်ဘက်ရုပ်တရုပ်နဲ့တူတဲ့အနီမင်းကလေးကတော့ဘာကြောင့်ဘယ်လိုဒုက္ခဖြစ်နေလဲဆိုတာသူတော်မစင်စားတတ်တော့ပါ။တခုခုဆိုရင်ဘရောမနောက်မကျတတ်တဲ့ဖိုးကြီးကတော့သူမရဲ့ information အပြည့်စုံကိုတည်ချလာတယ်။သူ့နာမည်က M ချမ်းဘူတဲ့ကွာ physics ကကျောင်းတက်နောက်ကျရတဲ့ကိစ္စကတော့နိုင်ငံသားမှသွားနေလို့လို့ပြောတယ်။ဟုတ်လား shopping သွားတာလား။အဲ့ဒါတော့မင်းနဲ့တွေ့မှပဲမေးကြည့်တော့ကွာ။သူ့ဒီဇိုင်းက state ကျောင်းမတွေကလည်းအဲ့ဒီဒီဇိုင်းပဲလို့ပြောတယ်။လုံးဝအပေတပဲတဲ့ဆရာ။ချက်သူတွေလည်းအများကြီးဆိုပဲ။ easy glee ဆိုတာလည်းရှင်းမရအောင်ရှုပ်ထွေးနေရတဲ့။ရန်သူတွေလည်းပက်ပက်လေဝိုင်းနေတဲ့သူဆိုပဲ။ဟာတို့တက်တောင်မိုက်နေပါလား။မိုက်တာတော့ဘာမိုက်တယ်လဲမမေးနဲ့။ကလပ်တွေလည်းသွားတာပဲတဲ့ဆရာ။ show ပဲဆိုလို့ရှိရင်လည်းမလွတ်စေရတဲ့။သူ့တို့တခုခုထိလာရင်တုံ့ပြန်ဖို့လဲဝင်မလေးတတ်သူတဲ့အဲ့ဒါတော့အထူးပြောဖို့မလိုပါဘူးကွာသူ lesson ပေးထားတဲ့သူတွေကိုပဲကြည့်လေအမလီကြားရတဲ့တင်ချက်သီးထားစရာကောင်းလိုက်တာကွာ 4G ကကြောချမ်းတန်အတန်တော်တုံနဲ့ overtime ဖြော်တယ်မိုးကူကတော့ခေါင်းတညင်းညင်းနဲ့နေပေါင်း तू ဒီလောက်စိုးနေတာသူ့မိဘတွေကမစုံးမအောင်လဲလား
ไอ้เราเราไม่ตีเราเบาก็ฮะแต่ช่วยจะรอเลยเอเจมาดันสู้ร่าไอ้มาจะกงเนี่ยมือเลยชี้จะด่าไปเลยไอ้เราเราเต็มพี่นายหูเราเทนี่พระเจ้าเลยสู้เราตัวมาหาเจ้ากวดเทมาเลยโอโจเลนสู้เราก็ตัวที่ทาราจังพี่เจตัวมาจังจ้าเรียกาตัวมีเราเนี่ยมาจะตีชี้ชี้เอ็นรีชี้ชี้นุ่นยันสวรรค์นี่จะได้มีลีกูพี่กันเนี่ยมีอย่างละมีเลย เมลีเนี่ยป้าเจ้าเนี่ยกว่าอีกว่าอะไรลูกมันสิมันใส่จุ้ยมีตัวเลยเมลีอ่ะจะข้ามมาไม่ใช่มาใจอาบูเดียดูตัวมาการอ๋อชี้สาเรื่อยสิกลีรีไม่ใช่มาจุ้ยนั่นละอ่อมยาเรดูชี้สามยาอย่างเดียวมาการดีบ้างจันซี่ไอ้กาเลยเพียวตัวข้านั่งกับสัวลอนเลยลูซูราตุยาตุยาปังตันนารอมาเพียวเจ็บบ้างตัวมาเย่โบราณริกาเลยเอริปงซันนี่ริกาเบียเพียบไปอีกว่าป้าเจ้าเนี่ยไปดีพี่นี่อะไรไม่ดีตัวสกาวโอ้ยโยเมียกางเดชเซนยิ่งพี่อ๋อ งาโรลูโรลูกาวนี่จะไปดีแต่มาเรียบปูบิโอเซเวนใจลูโซเนลูโยมาสุราจูมามาจูราวะแต่ชัวร์โซบิเมะไม่โยมาเจ้าแต่ชัวร์ลูโตบิเมะลูโยมาเรียเลยชี้เดียใจงาเมนต์ไอ้ข้าเฮสเนียมามาโนปงน้าปากโนไอ้สักกาวนี่เนี่ยจีนาราสุรอไอ้ลูโซการ์จาริโอปูบิโอใจเดลูโซโซบิเมะลูโยมาเรียลูมหอบูกว่าจะเกณฑ์จะรอจูรัวอันนี้น่าแข็งไปบุเวมเลียวเซนียมามาเฮสเดียกงาตีใจจ้า อ่ะไปดีไปเลยทำไมแม่ยังเลี้ยนอะไรส่งสารไหนเนี่ยพี่อ๋อโอ้แม่ติงกาวจูดีเรามาจูบีแค่ยังเรื่องสักกาวนี้อ่ะอะไรวัตถุยาสลายดีจีเบลูซูรีอ่ะมีอะไรมาลูซูรีลูซูมาอีกบอกว่าทำไมลูยงมาเราไม่เข้าใจลูยงมาเราเป็นยังไปเรื่องลูซูรีฮึไม่อะไรแอนเซมบูจะเอาไปอย่างนี้อ่ะนี่พี่อ๋อแม่ติงกาวรู้สนิมมามานัวป้าลาบยังมีแต่แกลุยยังเปล่าเนี่ยป้าลุยยังมันเปล่าบุเมนูตอนนั้นเราเป็นนู่นนี่มันทำอะไรอ่ะ ลูกจะเอาเก้าเนี่ยสุราเซเว่นสาวบุ๋มชิวกว่าสูเรสุราดาเซเว่นสาวบุ๋มเก้านะสูเรสุรานี่ยามาสูสกาชิจะเนี่ยเบกว่าดูพี่อาเลยใครมาฮอบิดาเบลีกว่าจังจังจูพี่จ้าสูบุจังเดียชิโลโก้สุราฮึปูสูตัวแบบมีกว่าในยินทายพี่อาดังสิบปลาแบบมีเมนูเก้าเนี่ยอะไรแค่ดาวเอแมนจี้อะไรเทียบอยู่เลยทายแต่มาสูบิโอฮาจาแบบเนี่ย งาโร่วิบันเสียจะเอาไม่ชิวเลยกว่าไม่อะไรตัวดูสู้สู้กันเอาแต่ตัวไรไปเลยลูซูราโก้ทำไมกูยิ่งลูดิโอหาตัวบัวที่ชาวโรมันลาปาร์ตทำไมสามยานาทำยานาเราโดยยิ่งจะจ้าสมัยไปเลยอีบ้าอีบ้ากว่าที่นี่ผมไม่ได้ยารีอยู่เป็นนานยาร์ไปดังซาลาบีอาจารย์พี่มาจากเข่งแค่ที่ตัวยาวกว่าเดี๋ยวพี่เนี่ยก็เปลี่ยนจอลีพี่ตัวสวยใจยาวอารามยูซูนักข่าวมันสวยยาร์จะเนี่ยเกาหลีเลย แกนดี้มาก็นี่แหละเก่งเช่นพี่ไปเมลีตู้สายเนี่ยตู้จังตาจังตุรีชินิจารีจรูกะและพี่สายทางไปอ๋อมาเสียชีระที่ดีมาปีจารีแล้วตู้มีเรื่องนี้กะและพี่สายเนี่ยมีสังดูแลมาชีเอปารันไปเอากะว่าตาตู้ทุสายของจียาวตัวเลยเอริมาว่าตาตู้ทุสายนี่ตัวจะชาดูมาหอบบ้างเอชีตัดเรื่องจีลาเร่ช่วยเมนต์มีเอ็มเช่นบุพเพปารี ตัวมาก็เป็นเวนเซอร์ก็อยู่ทางไซบงมาบ่าวว่าตาตัวทุ่งเตจิโอฮัวลีตาลีเน่และโยนโยบยากันนี่เลยและก็เลยเกณฑ์เดนิดสั้นๆอยู่บีอ๋อเช่นนี้ตัวบีอ๋ออายาปายาสานี่เลยตัวมาสาตาวนี่บงก็ตั้งตัวจังตัวที่อยากมาปีตาสวานี่อายาปายาลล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 ล
ရတော့မိုက်တယ်ဖိုးကြီးကသဘောကျတဲ့မျက်လုံးနဲ့ပြောတဲ့အခါမှာသူကအသာပြုံးမိတယ်သူမကရှက်အင်းကြီးပုံစံမိမဝဲအင်းကြီးစအမိုးပြရောင်လွန်းလွန်းကိုလက်ခောက်ပြီးတော့ဝတ်ထားတယ်လက်နှစ်ဖက်မှာလည်းဘာရီမှမသိပါကျိုးတွေလက်ကောက်တွေနဲ့ရှော့ရှက်ခန့်နေတယ်မျက်လုံးတွေကတော့ထုံးစံအတိုင်းအမဲတွေဖြစ်ပြီးတော့ဆန်တဲ့အခွေလေးတွေကိုတစ်ချက်တစ်ချက်တက်တင်လိုက်ဒူဒူစားလိုက်နဲ့တလောကလုံးမှာတယောက်တည်းရှိသူလို့ဘသူ့မှာဂယုမဆိုင်အားပါသူမရှိကဒူဒူပန်းတည်တာလင်သူမရဲ့ကြပြလို့ဖြစ်နေတယ်သူကဒူဒူကိုအားရပါရစားနေတဲ့သူမရဲ့ပုံစံကိုကြည့်ပြီးတော့စိတ်ကူးတစ်မျိုးပြောင်းသွားတယ်ထိုင်ရာကနေရုတ်တရက်ထိုင်ရိုက်ပြီးတော့ငါဒူဒူသွားစားလိုက်အောင်မယ်ကွာဟာဟဲ့အောင်ဖိုးကြီးနဲ့မိုးကိုကတယောက်တစ်ပေါက်လမ်းအော်ပြီးမဲ့သူကလဲမကြည့်တော့ပါသူ့ချီလန်းနေရဘာတိုင်ပင်အောက်ကဒူဒူဆန်လေးစီကိုဥတီနေပြီးဖြစ်ပါတယ်သူကသူမထိုင်နေတဲ့ခုံရက်တစ်ခုံကျော်မှာအသာအရာပဲဝင်ထိုင်လိုက်တယ်သူ့ကိုဒေါက်တာဆီယာကြီးနဲ့သူမကပြန်တူလို့လို့ပင်မော်ကြည့်ကြပါရယ်။ဘာစမ်းလန်ကတူအစီပိတ်ဦးနရွက်အခောက်ရှာ။ Okay ခဏပဲဆောင်။သူကခေါင်းတစ်ချက်ဆက်ပြားရင်းနဲ့တီထားတဲ့အကင်းနဲ့တစ်ချောင်းယူပြီးတော့ပါဇက်ထဲထည့်လိုက်တယ်။ပြီးတော့သူမဘက်ကိုအသာအရာလှည့်ကြည့်ရင်းနဲ့တယောက်ထဲလား။ဘယ်နှယောက်တွေ့နေလို့လဲ။သူမကအခောက်ကင်တစ်ဖက်ကိုပါဇက်ထဲထည့်ရင်းနဲ့ဂေယူမဆိုင်လီဟန်နဲ့ပြောရယ်။ကို့ကိုနှုတ်ဆက်တဲ့လူကိုဒီလိုပဲပြန်နှုတ်ဆက်စရာလား။ခင်စရာမကောင်းလိုက်တာ။သူ့အပြောကိုသူမဟက်ခနဲ့ထားရပါတယ်တယောက်တည်းကိုမြင်ရတဲ့နဲ့တယောက်တည်းလားဆိုတော့ဘယ်လိုပြန်ဖြေရမှာလဲ
哦，伊话过，阿拉说，我不露脑子嘛嘞，偷偷杀你阿拉露脑子嘛啦。嗯，阿拉来骂你阿喂，杀你阿对阿蛋嘞，杀你阿拉露米罗，不露地啵。在咩？他脑子的眼睛目神拉歪哩过，我没标的路罗不都么不露露么面罩？他过脑子的，只要那只要地面标拉歪路面罩哩，不露嘞，没人长这样啦，神毕业啦。阿什么标好就阿姑尼妈莫露啦，没哈哩，这个标也没人干了一位。嗯不。路人呢，谁的拍马擦你哟？得得路片那边，跟了路天在阿不？看着路人嘞，谁天也没把人在家里有很老表你在阿呗？就话阿哥托我身边拉路没嘞？身边边有姑娘来妈妈好着啊？这路话呗，这话罗都这个真奶奶是个好外表啦。就都是给那文章没嘞？谁能被马见那马拉说啦？都真奶奶长外貌没嘞阿呗？阿那个阿爷长毛不？因为哎路路边边那嘞，这拍要家里阿娘，这没有天天天的有吗？看着看着喏。သူကသူမရဲ့တင်းရင်အေးစိတဲ့အတန်ကိုကြားရတဲ့အခါမှာတော့နည်းနည်းတော့အံ့ဩသွားရတယ်။သူကြားထားတဲ့တဲ့နေရာပဲမှားနေရလားလူပဲမှားနေရလားဒါပေမဲ့မမဘူးဆိုတာလေသူ့ကိုယ်သူသိနေပြန်ပါတယ်။မင်းထင်တယ်လို့လည်းမဟုတ်ပါဘူး။ကိုကအကောင်းမင်းနေရပါတက္ကသိုလ်ကျောင်းသားအချင်းချင်းပဲကုညီနေတာတော့ကုညီရမှာပေါ့။ဘာခက်ခဲရှိလဲ။မရှိပါဘူး။ Sorry ရောလိုက်နိုင်ရဲ့လား။တို့ကဖစ်စစ်ကိုရိုးနံပါတ်1နဲ့ဝင်တာလေ။ယူမသိတဲ့အရာတစ်ခုကြောက်အောင်မယ်။တို့ကစေးကျောင်းကနေဒီဘက်ကိုပြောင်းလာတာလေ။ဟာဟုတ်လားဘာလို့လဲနှမျောစရာကြီးကွာဘာလဲ physics ဆိုတာအသုံးမဝင်တဲ့ဘာသာလို့ယူအပ်ထင်နေရလားအော်အဲ့လိုတော့မထင်ပါဘူးဘာသာရဲ့အတိုင်းမှာတော့သူ့တန်ဖိုးနဲ့သူရှိရပဲလေဒါပေမဲ့စေးကြောင်အမတ်မီရဲ့တန်းနဲ့ဒီမေကြောင်ယူရဲဆိုတော့နည်းနည်းထူးဆန်းနေသလားလို့ပါဘာမှမထူးဆန်းဘူးတို့ကဆရာဝန်လုပ်ဖို့ဝါသနာမပါဘူးဟွန်းအဲ့လိုလူမျိုးလည်းရှိရပဲနော်ဒါပေါ့တို့ကနဂိုရီရဲ့ physics ကိုစိတ်ဝင်စားတာအခုမေဂျာအနေနဲ့သင်ရတော့ဒီဘာသာကိုယူမိတာတနည်းစားမှန်လာတယ်ဆိုပြီးတော့လည်းသိလာရတယ်ဒီခေတ်လူပောင်ဖွဲ့စည်းတစ်ခုလုံးတိုးတက်နေတာယူဘဗေဒဘာသာရဲ့အခြေခံအကြောင်းအရာတွေကြောင့်ပဲလေဟိုကဘာမေကြီးရဲ့အမှန်တရားအားလုံးနဲ့နှိစက်တာ physics ပဲဘယ်လောက်ထိဆက်ဆက်တယ်လဲဆိုရင်ဖျားဟောတရားတွေရတာမှယူဘဗေဒဘာသာရဲ့နဲ့ဆက်နွယ်နေရဒါကြောင့်ဗုဒ္ဓဟာရှေးအကြဆုံးစီနီယာအကြဆုံးသိပ္ပံပညာရှင်လို့ပြောကြတာပေါ့ဟုတ်ကဲ့အမှတ်သားထားပါမယ်အခုလိုရှင်းပြတဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်နဲ့မပါတဲ့ဇာတ်ကားတွေကိုချွေမနေစမ်းပါနဲ့သူကသူမရဲ့အဖြေကိုတဟားဟားနဲ့အော်ယင်မိပြီးတော့သဘောကျစိတ်နဲ့ခေါင်းယမ်းမိတယ်။မင်းစကိတ်မစည်းတော့ဘူးလား။ရှာမတွေ့လို့မေးရလား။သူမကစားနေရင်တန်လန်းကသူ့ကိုတော့လှဲ့မကြည့်ပဲနဲ့မျက်လုံးဆွေကမေးတဲ့အခါမှာတော့သူကအဲ့ဒီအမေစကားကြောင့်ကိုယ်ပူကျင်တယ်လို့ဖြစ်သွားတယ်။သို့တော့သူမရဲ့ပုံစံကိုကြည့်လိုက်တော့လေအေးအေးစစ်စစ်ဘာအထာမှရှိမနေပါဘူး။ဒီကောင်မလေးဟာတော်တော်တော့နားလျာခက်တဲ့ကောင်မလေးမျိုးဖြစ်နိုင်တယ်။သူကရုတ်တရက်မဖြေတဲ့အခါမှာသူမကခေါင်းတစ်ချက်ညှိပြီးတော့တွေ့ရမလားလူရီကအမှန်တရားကိုဝင်မခံရဲကြအောင်အမှန်တရားဆိုတာအမှားတရားဖြစ်သွားတယ်လေ right အဲ့ဒါကိုတော့ထောက်ခံတယ်သူမကအထာကျဆောင်နဲ့လက်မတစ်ချက်ထောင်ပြတယ်အဲ့ဒီပုံစံကသူ့ရင်ထဲကိုလွတ်လပ်စွာစီမျောသွားပါတယ်ကဲပြောပါအောင်စကိတ်မစီးရတော့တဲ့အကြောင်းရင်းနောက်ထပ်စိတ်လိမ့်ပေးရမှာကြောက်လို့လားမဟုတ်ပါဘူးတို့ကကို့အမှားတစ်ခုအတွက်တာဝန်ယူရတဲ့သူပါအဲ့ဒီနေ့ကလေးကရို့တို့ပြောတာပဲစကိတ်ကကွင်းထဲမှာပဲစီးတာပါလို့အဲ့ဒီနေ့မနေ့ကတော့အရန်ဝမုန်းကျက်နေရနဲ့လွတ်လပ်မလားလို့ထွက်စီးလိုက်တဲ့သဘောပဲစွစွစီးစီးဆိုတော့ဘာရှုံးမှလည်းမရှိဘူးထင်လို့လေဒါပေမဲ့ကို့အမအတွက်ကိုလိပ်ပြတ်တက်ပါတယ်အရင်ကမင်းကိုရက်ွက်ထဲမှာမတွေ့ဘူးပါဦး maybe တို့ပြောင်းလာတာတိတ်မကြသေးဘူးလေဟုတ်လားနေရတာဘလို့လဲအဆင်ပြေရဲ့လားတရွာလုံးနဲ့တယောက်ဆိုတော့ဟုတ်လားမင်းကအဲ့လောက်ဆိုရလားမသိဘူးလေဒါပေမဲ့သူများရင်လည်းအမြင်မတူတာတော့အမှန်ပဲတို့လေသူများတွေလိုပဲအကောင်ကြိုက်တတ်ပါတယ်လူတိုင်းကြိုက်တဲ့ဝတ်သားတို့ထိုးကိုလည်းတို့ကြိုက်ကြပဲဒါပေမဲ့တကယ့်နေရာတွေကြမှာဘာလို့အမြင်တွေကကွဲပြားနေတယ်လဲတော့မပြောတတ်ဘူးမင်းနာမည်ကအမ်ချမ်းဘူနော်ဟုတ်တယ်ကွင်းချုပ်ဆိုတာတို့ပေါ့သူမကပြောင်ဆက်ဆက်ပြောတဲ့အခါမှာသူကအဲ့ဒီအပြောကိုနားမလည်နိုင်အောင်ဖြစ်သွားတယ်ဘာလဲကွင်းချုပ်ဆိုတာဩမေဂျာတိုင်းကကွင်းနေရဲ့အချုပ်ကိုပြောတာလှလုံးလို့တော့မဟုတ်ဘူးနော်ဂေါ်လီမို့လို့နာမည်ကြည့်ရပါအဲ့ဒါတွေကမကောင်းမှန်းသိရင်ပြင်မလားသူပါဇက်ကအဲ့ဒီဇကာကိုဘာကြောင့်လှုပ်ခနဲထွက်သွားမိလဲတော့မပြောတတ်ပါသူ့ကိုယ်သူတော့မသိလိုက်ပါသူသိလိုက်တဲ့အချိန်မှာဇကာကပြောပြီးနေပြီဘလို့မှလိုက်လံသိမ်းဆဲပြီးတော့ဆွဲယူလို့မရတော့ပါသို့တော့သူမကတော့သူ့ကိုစူးခနဲကြည့်ပြီးတော့တယောတော်ပြုံးနေပြီးတော့လက်ဘဝနှစ်ဖက်ကိုထောင်ပြပြီးတော့လက်ငါးချောင်းစီကိုကျဲဖြန့်ပြီးတော့အကျွေးဇကာတွေကကြော်ဟိပြောတဲ့ဇကာကြားဘူးတယ်မလား10နှစ်10နှစ်10နှစ်ကြိုးစားလိုက်အောင်သိလားဟာဖားလေမင်းကိုပြုတ်ပြင်ဖို့တခြားလူတွေက10နှစ်စူးစားမယ်ဆိုရအတိတ်ပဲလားဒါပေါ့ကဲစားလို့ရပြီဦးလေးကြီးဘယ်လောက်ကြလဲ1600 Okay ရော့ကိုရှင်းလိုက်မယ်လေနေပါစေယူလဲចောင်းသားတို့လဲចောင်းသားမိဘပတ်စံကိုထိုင်ပြုံးနေရခြင်းအတူတူကို့အတွက်ပဲကို့ဖြုံးကြတာပေါ့ Okay သူမကသူ့ကိုမေးဆက်ပြပြီးတဲ့နောက်ဒ
တို့တို့တဲ့အထံအပြန်အငွေလေးကိုယူပြီးတော့သူ့ကိုလက်ချောင်းလေးရေလှုပ်ခဲ့ပြီးနှုတ်ဆက်ပြရတယ်။သူကသူမကိုလိုက်မမိတဲ့ပုံစံနဲ့ငေးကြည့်နေခဲ့ပြီးတော့မှပတ်စံရှင်းမဲ့အလုံးမှာသူ့တငယ်ချင်းတွေကသူ့ဘေးကိုဝန်းတန်းတန်းပဲရောက်လာကြတယ်။ဟေးအောင်မင်းဘလို့လို့ဘာချိုးလိုက်မမိစတဲ့အပြောတွေကိုတဝက်တစ်ပြက်မှတင်ရက်တန်ထားပြီးတော့သူကအမြန်ထထွက်လာတယ်။သူမနောက်ကိုလိုက်မလို့တော့မဟုတ်ပါအတန်းသွားတက်ဖို့တာဖြစ်တယ်။ကျောင်းနေပြော်ရေးစာတော်ရမယ်ဆိုတဲ့ဆောင်ပုတ်ကတက္ကသိုလ်အထိအသုံးဝင်တဲ့ဆောင်ပုတ်ဖြစ်ပါတယ်။ဒီနေ့က February 10ရက်နေ့ဖြစ်တယ်။ဒါကြောင့်ကျောင်းထဲမှာအခုတလောကြားနေရတဲ့အတန်းတွေက Chocolate, Valentine Cake, Pansy, အယုတ်၊တချင်းကွေ၊စင်တူအင်းကြီးစသဖြင့်အဲ့ဒီအတန်းတွေသာဖြစ်ပါတယ်။သူတို့အုပ်စုတွေမှာလည်းအဲ့ဒီအတန်းတွေသာညံ့နေတယ်။ Shopping Mall ကိုပဲသွားသွားအနီရောင်တွေကိုသာအများဆုံးတွေ့နေရပြီးတော့အသေးကြီးတွေအသေးလေးတွေပလူပြန်နေပါတယ်။ 4G နဲ့မိုးကူကလည်းအဲ့ဒီနေ့အတွက်အသေးအတန်ကိုယူထုတ်ပြီးတော့ပြင်ဆင်နေကြတယ်။ Jordan ကဇုံတွဲအင်ဂျီစင်တူကမိုက်တယ်။ PIM က Arden Ewa အင်ဂျီကမိုက်တယ်။စသဖြင့်အင်ဂျီစင်တူအယူတွေကလည်းထားနေကြသေးတယ်။သူနဲ့ညိုမင်းကတော့အေးအေးဆေးဆေးပဲဖြစ်တယ်။တိတ်တော့လှုပ်လှုပ်ရွရွမရှိပါ။ဟိုနှစ်ယောက်ကတော့သူတို့အသေးတန်ဖြစ်တဲ့အတိုင်းကိုယ့်ကိုပါဆွဲထည့်တယ်။စိတ်ဝင်တစားမင်းမြန်နေ။ဟေးအောင်လေ February 14မှာမင်းတို့ရောဘာစီစဉ်ရှိလဲ။ချောကလက်ရောဝယ်ပြီးလား။သူမဖြေခင်မှာညိုမင်းကအရင်ဝင်ဖြေ။ငါချက်သူကိုချောကလက်မကြွေးဘူး။သူများတက်ထူအောင်လို့မြမရင်ကျင်းမှုနဲ့လည်းကိုက်နေအောင်လို့ပုံးရည်ကြီးတုပ်ကြွေးမှာ။ပြီးတော့ကက်စီနိုကိုငုံခိုင်းတာမယ်။ဟေးအောင်မင်းကိုမမေးဘူး။ခဏိုင်းမင်းမေလေးကိုချောကလက်နဲ့ဖန်စီပေးမလားဒါမှမဟုတ်အယုတ်လားစုံတဲ့အခွေလေးထွက်တယ်ကွဟိုဂျော်ဒန်တို့ကစပိုရှယ်လေးလည်းမိုက်တယ်မသိသေးပါဘူးကွာဟာမင်းကလည်းဒီနေ့ပဲ10ရက်ရှိနေမသိသေးပါဘူးလို့နေပြင်ဆင်ထားတော့လေကွာပေးရမလားမပေးရမလားကိုသိချာမစင်းစားရသေးဘူးနေပါဦးအဲ့ဒါချစ်သူတွေရေးစားရင်မပေးရတာမဟုတ်ဘူးလားအာမဆိုင်ပါဘူးကွာကိုချစ်နေတဲ့သူဘသူ့ကိုမဆိုပေးလို့ရတာပဲတချို့ကြတော့လည်းအပြန်လန်ပေးကြတာပေါ့တချို့ကြတော့လည်းကိုချစ်တဲ့ကောင်မလေးကိုပဲဖြစ်ဖြစ်ကောင်လေးကိုပဲဖြစ်ဖြစ်ပေးကြတာပဲဘာပဲဖြစ်ဖြစ်ပေးလို့ရတယ်ကွာရိုမန်တစ်ဖြစ်တဲ့ဟာပဲဟာဟိုတချို့ကြတော့လည်းလျှို့ဝှက်ပြီးတော့ပေးတာမျိုးလည်းရှိရပါပဲမဆိုင်ပါဘူးသမီးစားမှပေးရတာမှမဟုတ်တာသူကခေါင်းတဆက်ဆက်ညင်ရနေမေးစီကိုလက်နဲ့ပုံရင်းနဲ့စဉ်းစားပြီးတော့ငါတခုစဉ်းစားမိရယ်ကွာငါကမေးလေးကိုကတ်နဲ့ချောကလက်လေးပေးရတာဘာမှပန်းမကြည့်ဘူးဒါပေမဲ့အဲ့လိုပေးလိုက်ခြင်းကသူ့ကိုတွေ့ဝိုက်ပြီးတော့ propose လုပ်ရအောင်ကြမသွားဘူးလားသူ့မိကုံကို 4G ကရုတ်တရက်မဖြေနိုင်တယ်လို့ဖြစ်ပြီးတော့ပြူပြီးကြည့်နေတယ်။ 4G ကမဖြေပြီမဲ့ညိုမင်းကတော့ဝင်ပြီးတော့ဖြေတယ်။တွေ့ဝိုက်ပြီး propose လုပ်ရတော့မရောက်ဘူး။ဒါပေမဲ့အချို့ propose လုပ်ရတော့ရောက်သွားတယ်။ pre propose ပေါ့ကွာ။ညိုမင်းကဆက်ဖြေဖြေနဲ့ရှိနေပြီမဲ့သူကညိုမင်းပြောတဲ့စကားကိုအဟုတ်ကိုပဲသဘောကျသွားတယ်။ပြီးတော့နည်းနည်းလေးကိုပူကျင်တယ်လို့ဖြစ်သွားပါတယ်။ဘာလဲ။ဒါဆိုနောက်ခါတနေ့မှမမေစတန်းချစ်ရေးဆိုရမယ်ဆိုတဲ့သဘောလား။တဘောလားဆိုတော့အဲ့ဒီတိုင်းဖြစ်နေရပေါ့ကွာချစ်သူတွေချင်းနွယ်တဲ့နေ့ဒါမှမဟုတ်ကိုချစ်တဲ့လူတယောက်ကိုလက်ဆောင်နေပေးပြီးတော့ရိုမန်တစ်ဖြစ်အောင်လုပ်တဲ့နေ့မှာချစ်တဲ့လက်ဆောင်တွေသွားပေးထားတာဒီမိန်းကလေးကိုချစ်နေလို့ဆိုတော့အယူတော်တည်ရကွာချစ်မနေဘဲနဲ့ပေးရောအာမင်းပါသားမင်းချစ်မနေဘဲနဲ့ပေးပြီးကြိုက်မနေဘဲနဲ့ပေးပြီးဒီလိုပေးပြီးဆိုကြရတော့ဒါအထာနဲ့ပေးရပဲမင်းကိုကောင်မလေးတယောက်ကလာပေးပြီးဆိုရင်မင်းလည်းဒါအထာတစ်ခုခုတော့ရှိရမယ်ဆိုပြီးတော့တွေးမှာပဲတဘောတရားကတော့အဲ့ဒီပုံမှာပဲအခြေခံနေရကိုလူမင်းကတခြားနေ့ပြင်တောင်မှဒီလောက်ထူးကြမှာမဟုတ်ဘူးဖေဗူလာ14မှာပြီးလို့ကိုထူးကြတော့တာအဲ့ဒါပဲသူကတက်ပြင်းတစ်ချက်ကိုခြားပြီးတော့ကောင်းရမ်းမိတယ် 4G ကသူ့ကိုတောင်နဲ့တွက်ပြီးတော့ဘာလဲဟေးအောင်မင်းကမေးလေးကို Valentine's present မပေးဘူးဆိုတဲ့သဘောလားသူကအဲ့ဒီစကားကိုပြန်မဖြေမိပါအဲ့ဒါဟာဝန်ခံရလဲမရောက်ပါသူစဉ်းစားတွေ့ဝင်နေခြင်းသာဖြစ်တယ် present မပေးဘူးဆိုရင်တော့မင်းကိုမေးလေးကတင်းမှာပဲဟာဘာဆိုင်လူတင်းရမှာလဲဟုတ်တယ်လေသူလည်းမျောလင့်ထားတာပဲမင်းနဲ့သူနဲ့ကိုတငယ်ချင်းတွေကတမျိုးတမျိုးခေါင်းစဉ်တက်ထားကြတာပဲမလားမင်းပြေးလိုက်ရင်ခြေနေရဒီထက်ပိုသာသွားမှာအမှန်ပဲဟိုဒီလိုနည်းမျိုးကယောက်ျားလေးရဲ့အတွက်ဖန်တီးပေးထားတဲ့နေမျိုးပဲလေကွာယူတတ်ရင်ကို့အတွက်ကြည့်ပဲမိုးကိုရဲ့စကားအဆုံးမှာတော့သူကလိုက်ပြီးတော့မရင်မိပါမနှင်းမျိုးစွာနဲ့နှက်ခေါင်းတစ်ချက်ရှုံမိတယ်အခုချိန်ထိရင်ထဲမှာတွေ့ဝေ3ဟာစိတ်တွေနဲ့ဝေခွဲမရနိုင်ဖြစ်နေတယ်ငါတို့ကတော့ဝဲပြီးသွားပြီဟိုကက်ရဲ့ပြီးတော့ကြတော့ရှေမွေးရဲ့ချောကလက်ရဲ့ကတော့နီးမှပဲဝဲတော့မယ်မင်းရမယ်နီးမပဲဝဲဝဲဝေးမပဲဝဲဝဲဒီချောကလက်ကဒီချောကလက်ပဲကွာသိလားစီးပွားရေးသမားတွေကမင်းတို့လိုအယူတွေအတွက်အစိုးရကြီးတွေကကြိုပြီးတော့လောင်ထားတာကွာသိလားမှုတ်တက်ဟာမှုတ်တက်ပဲညိုမင်းကသူ့ရဲ့ဝတ်ဒီအတိုင်းစေးပေါ်လေးကိုဖွာပြီးတော့ချိုးချိုးပဲပဲပြောပါတယ်ညိုမင်းကမသိရင်ကိုရီးယားမင်းသားစပင်ကင်းနဲ့စတိုင်ကျစွာဝတ်စားစင်ရင်တက်ပေမဲ့ဘာကြောင့်မှမသိစေးပေါ်လေးကိုကြမှာအသေးအံကြိုက်နေတတ်သူဖြစ်တယ်ညိုမင်းရဲ့စကားကြောင့်အောင့်တက်တက်ဖြစ်သွားတဲ့ 4G ကမင်းကိုမပြောဘူးဟေးအောင်မင်းဘာမှဝင်မပြောနဲ့မင်းကဘူးကလန်ကွာစာဆိုတာသိပြီးသား
ဟေးအမှန်ကိုပြောတော့မင်းတို့ကလက်မခံကြဘူးဟုတ်တယ်လေဒီနေ့ကိုအကြောင်းပြုပြီးတော့စီးပွားရေးသမားတွေကမင်းတို့အိတ်တွေကပတ်စံတွေကိုနှိုက်ထုတ်နေကြတာဘာမှမဟုတ်တဲ့ကလေးတစ်ကက်ကို 2,300 နဲ့ရောင်းအယုတ်ပီစီလေးတွေကို 4,500 နဲ့ရောင်းရောင်းလို့ရတာမှန်တယ်များအကုန်ရောင်းပြီးတော့စီးပွားရှာကြတာနောက်ဆုံးတော့သူတို့ပဲတတိဖြစ်သွားပဲလေသူတို့တတိဖြစ်ပေမဲ့ငါတို့ခွေးမဖြစ်ဘူးกว่าသိလားအဲ့လောက်ပတ်စံနဲ့လည်းမွေးမသွားဘူးဒါပေမဲ့ရတဲ့ feeling ကြတော့ပေးလိုက်ရတဲ့ပတ်စံကုံသွားရတဲ့ပတ်စံတည်းအများကြီးပိုတယ်ဘာလဲဟိုကတုန်းရလို့ကံတော်ကြီးတဲသွားတယ်ဝင်းကြီးသုံးရပေးရစို့နဲ့ပါတယ်ဆိုတာမျိုးလားမင်းတို့သာဒီလောက်ပတ်စံနဲ့ခွေးမဖြစ်ဘူးပြောနေပေမဲ့အဲ့လောက်ပတ်စံကိုမတက်နိုင်တဲ့ကောင်တွေကအများကြီးပဲယောက်ျားလေးတွေကမတက်နိုင်မိန်းကလေးတွေကယူကြတော့နှမျောမျောနဲ့တုံချိပြီးတော့ထွက်ရတဲ့ကောင်တွေတပုံကြီးပဲတကယ်တော့သမီးစားတွေကတော်တော်ပါကွာစီးပွားရေးသမားတွေကသူတို့အိတ်ဖောင်းရှောက်ချက်ရတာနဲ့ဒီလောက်ပေါ်ပြလာဖြစ်သွားတာအခုဆိုအဲ့ဒီနေ့ကကလေးရအစာသိရလွတ်လပ်ရေးနေ့ဘယ်နေ့လဲအာဇာနည်နေ့ဘယ်နေ့လဲဆိုရင်သိမှာမဟုတ်ဘူးတော်တော်လွဲနေတဲ့ကိစ္စတွေပဲညိုမင်းရဲ့စကားကိုနားထောင်နေကြတဲ့ 4G နဲ့မိုးကိုရီးယားမျက်နှာတွေကအီးမန်ထားသလိုရှုံ့မဲ့ပြီးတော့နေကြတယ်။သူကတော့ဘယ်ဘက်ကမှမပါသူဖြစ်ပြီးခက်ပြုံပြုံပဲရှိတယ်။ 4G ကကြောပိုးအိတ်ကိုကောက်လွယ်ပြီးတော့တော်ပြီကွာမင်းလိုလူကက်နဲ့စကားဆက်မပြောတော့ဘူး။ငါကောင်မလေးစီသွားတာပဲကောင်းတယ်။ 4G မင်းရောလိုက်ပါလား။လိုက်ပါလိုက်ပါကြာရင်ငါပါယူသွားလိမ့်မယ်။ဗောရနာကောင်ထွက်သွားတဲ့အခါမှာတော့သူနဲ့ညိုမင်းကတယောက်မျက်နှာတယောက်ကိုကြည့်ပြီးတော့ပြုံးမိကြတယ်။အဲ့ဒီအချိန်မှာပဲကန်နေတဲ့ကိုမေလေးနဲ့အတူသူမရဲ့တငယ်ချင်းတစ်တိုက်ကဝင်ရောက်လာပါရီဒီမှာထိုင်လေကိုရိုးနှစ်ယောက်တည်းပဲဘာစားမလဲတမယာရီနဲ့တောက်ချင်တာခေါင်းနည်းနည်းလေးနောက်နေလို့လေပန်းကြောက်တွေကက်တွေအရလွန်ပြီးတော့ခေါင်းနောက်သွားတာလားဟုတ်လားမေလေးအများကြီးလားသူများသားသမီးတွေများအားကြရဲကွာကိုရိုးဖြစ်အခုထိတောင်မှချောကလက်နဲ့လည်းမရှိပါသေးဘူးအောင်မဲယောက်ျားလေးကိုဘသူကပေးမှလဲဟာပေးတာပေါ့မေလေးကလည်းကိုစုံမနစ်တုံးကအိမ်ကိုပန်းစီနဲ့ချောကလက်ရောက်လာတာဟုတ်လားဒီနေ့ရောဒီနေ့တော့မသိသေးဘူးမေလေးရောအဲ့ဒီနေ့ကြလို့ရှိရင်ဘာစီစဉ်ရှိလဲဘာစီစဉ်ရှိရမှာလဲမရှိဘူးမဟုတ်ပါဘူးကိုကရိုးရိုးမေးတာပါအဲ့ဒီနေ့ကျရင်ရှိုးပွဲကြီးလည်းရှိရဲဆိုတော့ရှိုးကြည့်မလားဘာတွေလုပ်မှာလဲအဲ့ဒါမျိုးမေးတာပါရှိုးကြည့်တာမှာတော့မကြည့်ဖြစ်လောက်ဘူးမေလေးကအိမ်မှာပဲဒီလိုပဲနေနေကြလေဟိုအိမ်မှာပဲတနေကုန်လောက်ကွာပြင်းစရာကြီးဟိုကက်တီကောက်ဖက်ပန်းတွေကိုမွှေးလိုက်ချောကလက်တွေကိုစားလိုက်နဲ့ပေးထားတဲ့သချင်းခွေတွေကိုနားထောင်အယုတ်တွေကိုကတင်ပေးမှစီအဲ့ဒါတွေလုပ်နေမှာလားမေလီယာသူ့ကိုအကြည့်နန်းနန်းနဲ့စိုက်ပြီးတော့ပြန်ကြည့်တယ်။အဲ့လောက်ကြီးများတော့လေလောက်ရမှာပြင်းလာတယ်မလုပ်တော့ဘူး။ဟုတ်တယ်ဗျ။အဲ့ဒါမျိုးဆိုတာတစုံတယောက်ကအတိတ်ပဲရှိရှိပေးလာတဲ့ကက်လေးတစ်ခုကိုဖွင့်ဖောက်တာလောက်ကပြန်ဆက်မှာမဟုတ်ဘူး။အများကြီးဆိုတော့ဘယ်လိုလုပ်အတိတ်ပဲရှိရောမလဲဟုတ်တယ်မလား။ညိုမင်းရဲ့အပြောကိုမေလီယာအင်ဂျီရရပြုံးပြီးတော့အသာနှုတ်ဆိတ်နေတယ်။အဲ့ဒါကခေါင်းမငိမ့်တော့လေထောက်ခံတဲ့သဘောတည်းရောက်တယ်လို့အမှတ်ယူရပါတယ်။သူများကသာမင်းနေရဲ့ရှင်တော့ရောဘာလုပ်ကြမှာလဲ။ကျွန်တော်လားကျွန်တော်တို့ကတော့ထရေထူးထူးမရှိပါဘူး။တာမန်နေတယ်လို့ပဲ။ကျွန်တော်ကအဲ့ဒီနေ့အပေါ်မှာတိတ်ပြီးတော့ဖေးမရှိဘူး။အမလူထူးလူဆိုင်ကြီးပေါ့။ကဲဒီဘက်ကပုံကောရော။မေလေးရဲ့တငယ်ချင်းကေခိုင်ကသူ့ဘက်ကိုတွတ်တွတ်လန့်လန့်နဲ့လှည့်မိတယ်။သူကလည်းယူကျင်အောင်ဆောင်ပြီးတော့ဖြေလိုက်ရပါတယ်။ကျွန်တော်ကလည်းအတူရှောက်လိုက်ရမယ်ကောင်မလေးမျိုးမရှိသေးပါဘူး။တကယ်လား။ဒါဖြစ်ရင်အဲ့ဒီနေ့မှာချောကလက်ကျွေးကျင်တဲ့သူတကယ်မရှိဘူးပေါ့။အော်ကျွေးကျင်တဲ့သူကတော့ရှိရပါပေါ့။ဟုတ်လား။ဘာလို့လဲ။နီနီနနာရဲရလား။ဘာလို့ပြောပြရမှာလဲ။သူအပြောကိုမေလီယောကေခိုင်ဟောကအသာပြုံးကြတယ်။ကေခိုင်ဆိုတဲ့မိန်းကလေးကလည်းဘသူစပိုင်လဲတော့မပြောတတ်ပါ။သူ့ကိုထက်မှန်ပြီးတော့အစ်ပြန်နေ။မင်းကနာရောဗလန်တိုင်းဒေးကိုဘယ်လောက်ထိရင်ကုန်လဲ။ကျွန်တော်ကောင်မလေးလောက်တော့ရင်မကုန်ပါဘူး။ဟမ်အတူတူပဲမဟုတ်ဘူးလား။မဟုတ်ပါဘူး။အဲ့ဒါကသူများထိထင်ထားတဲ့နေပြီပဲဟာ။ကိုပိုင်နေမှမဟုတ်တာ။လူငယ်ပီပီဖီးတော့ရှိရပါတော့။ဒါပေမဲ့အရင်မဟုတ်ဘူး။ပြီးတော့အဲ့ဒါတရက်ထဲနဲ့ပြီးသွားလေ။တကယ်တော့သူနဲ့ကိုနဲ့ရှေ့ဆက်ဖို့ကအကြောင်းတရားရဲ့အများကြီးနဲ့ရှေ့ဆက်ရမှာ။အွန်ဘောအဲ့ဒီတော့အဲ့ဒီနေ့အတွက်အခုတည်းကကြိုတင်ပြီးတော့ရင်ခုန်နေလားရင်ထဲကအငြင်းရဲကိုခုန်နေတာကေခန်းကလည်းဗျာကြည့်ယူးချင်အောင်ဆောင်းပြန်ပြီအဲ့ဒီနေ့မှာကိုသဘောကျတဲ့မိန်းကလေးကိုလက်ဆောင်နေပေးမှလားလို့မေးနေတာရှင့်ဩဒါကတော့ကေခန်းကိုပဲပြောမလဲဟုတ်တယ်မလားမေလေးသူကသူမကိုမျက်စာပြစ်ပြီးတော့လမ်းမေးလိုက်တဲ့အခါမှာတော့မေလေးကရှက်ပြုံးလေးနဲ့နှက်ခမ်းကိုက်ပြသွားတယ်အဲ့ဒီနေ့မှာကျွန်တော်သဘောကျနေတဲ့ကောင်မလေးကိုလက်ဆောင်ပေးရင်တောင်ကျွန်တော်ကပေါ်တင်ပေးမှမဟုတ်ဘူးဗျသူမသိအောင်ပေးမှပေးရင်လေကျွန်တော်တို့သိစီတဲ့အမှတ်သားမျိုးပါမှာမဟုတ်ဘူးအလေလျှို့ဝှက်ချစ်သူပေါ့အဲ့လိုတော့မဟုတ်ပါဘူးအဲ့လိုပြောရင်လည်းရပါတယ်ရှုံနေရပဲမသိတော့ဘူးမေလေးရဲ့တငယ်ချင်းကအဆက်မပြောတော့ဘဲနဲ့နေလိုက်တဲ့အခါမှာသူကမေလေးကိုအသာပြုံးခဲ့ပြီးတော့ကြည့်မိတယ်မေလေးကလည်းသူ့ကိုတစ်ချက်ကြည့်ပြီးတော့အသာအရာပြုံးလို့နေတယ်မေလေးကနူးညံ့နဲ့တိမ်မွေ့တယ်မိန်းမဆန်ပြီးတော့လိမ္မာရေးချရှိတယ်အမအယောနမေပြတ်တစုံတရာမရှိပါမေလေးမှာချက်လို့တဲ့သူတွေဝိုင်းဝိုင်းလည်နေတယ်အဲ့ဒီမိန်းကလေးကသူ့ကိုကြည့်ပြူတယ်သူလက်ကမ်းလင်လှမ်းလာမဲ့အခြေအနေရှိတယ်။သို့သောသူကဘာတွေကိုတွေ့ဝင်မှမသိတွေ့ဝင်နေတယ်။ဒီအခြေအနေတိုင်းလေးပဲတာယာနေခဲ့တယ်လို့ဖြေရမလား။ဒ
ဒီကောင်တွေကဟာမင်းလေးတယောက်အပေါ်မှာစိတ်ပိုင်းဆိုင်ရာအခွင့်အရေးယူရကြောက်သွားပြီလားလို့သူ့ကိုယ်သူမတွေးတဲ့အောင်ဖြစ်နေတယ်။သူဟာအဲ့ဒီအကြောင်းအရာတွေကိုတွေးလိုက်တဲ့အခါမှာငြင်းချမ်းအေးစင်းနေတဲ့မိလေးရဲ့မျက်နှာကိုမြင်လိုက်ရတာတောင်စိတ်ရှုပ်တလို့ဖြစ်သွားပါတော့တယ်။ ဒီနေ့ကလူငယ်တွေချစ်သူဆုံးတွေတွေတော်တော်များများလင့်တောင်းတကြတဲ့ဖေဖော်ဝါရီလ14ရက်နေ့ဖြစ်ပါတယ်။သူတို့အုပ်စုတွေမှာဖိုးကြီးနဲ့မိုးကိုကရီစာရှိသူတွေမို့ကိုရီစာနဲ့ကိုလေကြားပတ်ကြလေရ။သူတို့နဲ့အတူမရှိနိုင်ပါ။သူနဲ့ညိုမင်းကတော့လက်မဲ့သမားတွေဖြစ်တဲ့အတွက်တယောက်နဲ့တယောက်အဖော်ပြူပြီးတော့ဒဂွန်စင်တာကိုလေကြားတယ်။လူတွေလူတွေချစ်နေလိုက်ကြတာ၊ကြည်နူးနေလိုက်ကြတာ။ဇုံ
li, she za wae phet phu mya ba de. Tuma yi za ne yan phet ni de so ro, di mingle ya cha phu da de atai, tot tot so re mingle be phet daw me. Tu ha ai lo so re ka ma le ko shang kwin chin sei ma shi be ne, su san chin sei de shi da ka ro ne ne thu san ni ba de. Tot tot tu tin na re ko be chei tha be yo, aku lo lo sei ma ro tu a phong pyo ni de nyu min ko tchet lan si lai de. Nyu min a tot tot ne pi yom me bo ma paw ba. Tu a song phet chet de khu ne thai ya ka ni tha lai be yo, tuma si ko dan dan ma ma shao la ke lai de. And now we are at Dugo, Dumaga, a may on you near Melonzi in a peck name Moti. Do you tell our room no set all, no? Dimatano Yamla. Shabare, time bot. Do out when I let it a camaro, Duma do the ten eighty be all. Sure, do at the outel aluro, Pier Miam in a tree, valet, a former party lo sound yala. No, poor barre, Pian Trappi of Fong Bionilo. We? Sure, poor Pian when I say gown, you mano. Do I say gout at Pomium Hoba, oo. Hola, say my god at the main lizard, catch a jar and all. Vale, may I every day my day out bow in Molula? No, bah, do at the time may mine it, they may do ram hobo, the door madurawa. A coup yonia, shoot up yoniali, till only you must say gar is solution, pay calmly, to taking any marble. To maga, every cigar go, tea temples and you yoniam hope in it, Jonesy's minabine, the men loop yonia piate, do at chale, chalo de mingleo, yon be your jimmy be all. Mins are all, to taking any lula. Tumaga, Tugo, Shantini de Boss Ren Yellow Mune, Mason Tide, and I am Yellow Nigo, Mason Tideka, Tuma Bonzanga, Ara Laban Lulu, Britain Spia Lulu Pietawari. Maya, to get the dinner, Tumari Yen Titanima, Maya quite a piani, Shampi being Pientime, Sister and Maya Manapianzama, Valentinim Lula. Benny Mamma Valentine, Valentinima, Isa in a compania. Hi Shava, the Logis Amuri de Shila. She look good, honey, Abimala. Manette in a satragaria, she's idea with the opellara. A good yoga now so may be we see Ari Shandori. A kuma wet again, na idore. Tabu is a garter quantum manave. She's a tire at a yza opera, book at it. Phew, do worry no yarrow. Do out to my is a gao, beset hound on it, not on the yare.
သူမရဲ့အကြောင်းကိုသူတကာတွေပြောနေကြတော့ကသူကဒီလောက်ဆိုမယ်လို့တကယ်ပဲမထင်ခဲ့ပါဘူး။အခုကိုရိုင်းပြောပြနေတာကိုကြားတော့မှပဲ။ဘာပြန်ပြောရမှမသိအောင်ဖြစ်ရတယ်။သို့တော့သူမကတော့သူ့ရှိမှဒီလိုပြောလိုက်လို့လည်းဘလို့မှနေဟမတူပါဘူး။ Coca-Cola ဖန်ခွက်ကိုအေးအေးဆေးဆေးပဲကောင်းမွန်နေရင်သူကအထစ်ထစ်ငုံငုံနဲ့နေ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 ပါအောင်အဲ့အဲ့ဒီစားတွေကိုမင်းကချစ်လို့ထားခဲ့တာမဟုတ်ဘူးလား။သူမကကိုလာဘူရီယာကိုလာအရေတွေကိုဖန်ခွက်ထဲကိုထက်လောင်းထည့်ရင်းနဲ့သူ့ကိုမျက်မှောင်ကုပ်ပြီးတော့ကြည့်တယ်။ညံ့လိုက်တာဒါလောက်အများကြီးကိုချစ်လို့ရပါမလားဟဲ့။ဟွန်းအံ့တာပဲ။မင်းကွာတကယ့်ကောင်းမလေးပဲ။မမြင်ဘူးရင်တိချာကြည့်သွား။ဒါပေမဲ့ရီးစားများတယ်ဆိုတဲ့နမယာဒီနေရာမှာတင်မဲ့ပြီးဆုံးသွားရင်တော့မနဲ့ပြန်ကို့အတွက်ကအစ်စ်ပဲ။အမ်ချမ်းဘူကတယောက်တည်းပဲဘယ်သူနဲ့မှမသက်ဆိုင်တော့။လေးပါရယ်ကွာ။ရီးစားရင်လည်းဖြတ်တာတော့ဒီနေ့ကျမှရွေးပြီးတော့ဖြတ်ရတယ်။ဆံပါပဲ။ဒီနေ့လေးတော့ဟိုရောရရှိလို့ပြီးတော့ပျော်လိုက်တာမဟုတ်ဘူး။ချောကလက်မစားဘူးဖြစ်သွားတာပေါ့။ချောကလက်များစကားနဲ့ထည့်ပြောလို့ကွာ။ကဲကဲယူမသွားသေးဘူးလား။ယူဖို့ရောဘယ်မှလဲ။ဘာလဲ။သူလဲတို့လို့ပဲဒီနေ့မှရီးစားနဲ့ဖြတ်တာလား။ပြက်စရာရီးသားကိုမရှိတာကိုကဘောရာတကောင်နဲ့လာတာပါအထင်ကြီးနေပါနဲ့ဒီလိုပဲသူများအတွဲတွေကိုလာခံစားတာပါအခုလိုထူးထူးခြားခြားဒီနေ့မှာပြက်တဲ့အတွဲကိုတွေ့ရတော့လေလာရချိုးပုံနဲ့သွားတာပေါ့သူမကခေါင်းတဆက်ဆက်ညင်ရင်ကဘေးဘီဝဲရောင်ကိုကြည့်ပြီးတော့တကယ်တမ်းကျတော့ဒီနေ့ကိုတဲတဲ့လူတွေရတာတဲနေကြတာပါအမှန်တော့စီးပွားရေးသမားတွေအဆွဲကောင်းလို့ဒီနေ့ကပေါ်ပြလာဖြစ်နေတာတကယ်ပြောရမယ်ဆိုရင်ဒါရီယာအဲ့လောက်အရေးကြီးတာမဟုတ်ဘူးတယောက်နဲ့တယောက်သစ္စာရှိပြီးတော့တကယ်ချစ်ဖို့ပဲလိုတာပြီးတော့ကိုယ့်ရဲ့ anniversary အမှာတကယ်အနှစ်သာရရှိတာလေးနဲ့တာအဲ့ဒီ anniversary ကိုချစ်သူနေရောဘယ်နှကြိမ်ဖြတ်ကျော်ပြီးပြီလဲဆိုတာအသာမှတ်ကြောင်းတင်စရာကောင်းတာချစ်သူတန်တန်တစ်နှစ်ပြည့်နှစ်နှစ်ပြည့်စတာတွေကအဲ့ဒီချစ်သူတွေရဲ့သစ္စာတရားတီးခံမှုဒါရီယိုပြနေရလीမနေ့တနေ့မှရီးစားဖြစ်ပြီးတော့ဗလက်တိုင်းနဲ့စုံကိုက်ချောကလက်ကျွေးအယုတ်ပြီးနောက်တလနေတော့ပြက်ရောဆိုတာတွေကလည်းဘာမှအဓိပ္ပာယ်မရှိဘူးသူကဒီလိုကြပြန်တော့လေအနှစ်တွေထွက်နေတဲ့သူမကိုငေးကြည့်နေရပြန်နေ။မင်းဒီလောက်တွေးခေါ်တတ်နေရတာနဲ့ဘာကြောင့်များအမားတွေကိုလုံနေရလဲ။သူမကသူ့စကားကိုဟာတာတစ်ခုအလားနှစ်နှစ်ချက်ချက်ကိုရှီမောပါရယ်။အမားဆိုတာခါတိရဲ့လို့ယူအပ်တင်နေရလား။အမားတွေကချုံမင်းနဲ့တချို့အမားတွေကဖီကဲနဲ့တူတယ်။ချုံမင်းနဲ့အရသာကိုပထမပိုင်းမှာအပြေးဝဝါထားပြီးရင်တော့ထွေးထုတ်ပြစ်လိုက်တော့ကရင်ရနဲ့ရှင်သွားတာအမားရဲ့သင်ငန်းစာတစ်ခုပေါ့ယူမချဘူးလားအင်္ဂလိပ်စကားပုံတစ်ခုရှိရလေမိမတယောက်ညံကောင်းလေလေမိုင်မဲတာကိုပို့လို့လေလေတဲ့နည်းနည်းကြွကြွပြောရရင်တော့တို့ကညံကောင်းတဲ့မိမတွေမှာပါတယ်။ဩဒါကိုယူခုနတီးပြီးသားပါနော်။သူမကသူ့ကိုလက်ညှိုးတစ်ချောင်းထိုးပြီးတော့မေးတဲ့အခါသူကတကယ်ပဲသဘောကျစွာနဲ့ခေါင်းတွေရန်နေမိပါတယ်။တကုထူးဆန်းတာကဒီလောက်ဆိုးလာတဲ့မိန်းကလေးမျိုးကိုစိတ်ပြက်စိတ်ကုန်တာမျိုးမဖြစ်ဘဲနဲ့စိတ်ဝင်စားနေမိတာပဲဖြစ်ပါတယ်။သူမဘာကြောင့်ဒီလိုတွေစိုးနေရလဲအဲ့ဒီနောက်ွယ်မှာအကြောင်းရင်းခိုင်ခိုင်မာမာတခုရှိနိုင်တယ်အဲ့ဒါကိုသူသိလို့ပါတယ်ဒါဖြစ်ရင်မင်းရီးစားတဲ့အများကြီးထားတာလဲပီကယ်ဝါးသလိုပဲပေါ့ဟုတ်လားသူတို့ကတော့တကယ်ပီကယ်တွေလိုပဲပထမပိုင်းမှာသာချိုးနေရနောက်ပိုင်းကျတော့ဖွဲ့တတဲကြီးဖြစ်သွားရောအရသာမရှိတော့ဘူးဒါကြောင့်ဖြတ်လိုက်တယ်ပေါ့အေးပေါ့ရီးစားထားရတာပျော်ခြင်းလို့ထားတာလीမပျော်ရင်တော့ဘာမှသုံးလို့မရတော့ဘူးသူမစကားကိုသူကသဘောကျစွာနဲ့ဟက်ခနဲရှိမိတယ်။သူကမေလေးကိုချစ်ခွင့်ပံဖို့အတွက်ဤအမျိုးမျိုးတွေးပြီးတော့စဉ်စားဆုံးဖြတ်နေချိန်မှာသူမကရီးစားထားတာကိုငပြောသည့်အခွန်နွားသလိုလွယ်လွယ်ကူကူရှိလာတယ်။မိန်းကလေးမို့လို့တိတ်မစဉ်းစားတာတော့ဖြစ်နိုင်တယ်။အဲ့လိုတွေးပြီးတော့သူမကိုသူပို့ပြီးတော့ခင်သွားပါတယ်။မင်းကခင်ဖို့ကောင်းတဲ့အမ်ချမ်းဘူးမင်းနဲ့စကားပြောရတာပျော်စရာကောင်းတယ်လို့ထင်တယ်။မင်းဖုန်းနံပါတ်ကိုပေးပါလား။သူမကနှက်ခမ်းကိုတစ်ချက်မဲ့ပြီးတော့လာပြမီလာတယောက်ဆိုတဲ့အကြည့်မျိုးနဲ့ကြည့်တဲ့အခါမှာတော့အဲ့ဒီကြည့်ကိုတော့သူမခံချင်ဖြစ်သွားတယ်။ဒါကြောင့်ခက်မြမြန်ပဲစကားထည့်လိုက်တယ်။ဟေးတလွဲရီရှောက်မတွေ့နဲ့နော်။ကိုကမင်းနဲ့ပေါ်လာဖြစ်ချင်အောင်တတ်တတ်ပဲ။နောက်တစ်ခုပြောချင်တာကမင်းရီးစားရဲ့အများကြီးထားတာကိုကိုသဘောကျလို့ဒီအပြောကိုတော့သူမတောင်မှလဲသွားပုံပေါက်ပါတယ်။သူ့ကိုနားမလဲတယ်လို့တစ်ချက်ကြည့်ပြီးတော့ဘာဆန်လို့လဲ။ဆိုင်တာပေါ့ကိုကမိန်းကလေးတယောက်ကို propose လုပ်ဖို့စဉ်းစားနေရတူပေါ့အဲ့ဒီကိစ္စကကို့အတွက်ခက်ခဲနေတယ်မင်းအတွက်ကျတော့လွယ်နေတယ်လို့ပဲအဲ့ဒါကြောင့်မင်းကိုအားကြတယ်အားကြမနေပါနဲ့ရီးစားထားရတာယောက်ျားလေးနဲ့မိန်းကလေးမှာမိန်းကလေးတွေကပို့လွယ်တာပေါ့ဟာအစမ်းကြီးပါလားဘာဖြစ်လို့လဲတကယ်ပြောနေရလားတကယ်ပေါ့ယောက်ျားလေးတယောက်ကမိန်းကလေးတယောက်ကိုလိုက်တယ်ဆိုတော့အဲ့ဒီမိန်းကလေးပေါ်မူတည်ပြီးတော့အတိတ်နဲ့ဆိုတာရှိတတ်တယ်ဟိုပြီးတော့ဖုန်းဆက်ရတယ်တွေ့အောင်စူးစမ်းရတယ်ကံကိုဘေးချိတာညံတဲ့ဝရိယကိုပြည့်ပြည့်ဝဝအသုံးချတယ်မင်းလေးတွေကကြတော့အဲ့ဒါတွေဘာမှလုပ်စရာမလိုဘူးလေအငိမ့်ထိုင်နေတဲ့လူဆိုတော့ထားရတာလွဲတာပေါ့ဟာမင်းရဲ့အတွေ့အကြုံကတမျိုးပါလားသူများရင်လည်းပြောင်းပြန်မယ်တို့ကသူများနဲ့မတူဘူးလေဖစ်စစ်ကြောင့်သူဆိုတော့တခုခုကိုသိပ္ပံနေကြပဲတွေ့ရဲဗါရဲဟိုတလောကမှာသိပ္ပံပညာရှင်တွေနောက်ဆုံးရှာဖွေတွေ့ရှိခဲ့တာအချက်ဆိုတာနှလုံးသားဖြစ်တာမဟုတ်ဘူးတဲ့အုံနောက်ကဖြစ်တာဆိုပဲ
တကယ်တော့အဲ့ဒါတို့ကအစိုးရကြီးရဲ့အရှာဖွေတွေ့ရှိပြီးသားပါနှလုံးသားအချက်ဖြစ်တယ်ဆိုတာဘယ်လိုလုပ်ဖြစ်နိုင်မှာလဲနှလုံးသားကိုအချိန်ပေါင်းများစွာဓာတ်ခွဲကြည့်လိုက်သွေးလွတ်ကြော်တွေသွေးပြန့်ကြော်တွေကိုတွေ့ရမှာပဲလေဘာအချက်မျိုးတွေမှာထွက်လာစရာမရှိဘူးရှင်နေရအချက်တော့နှလုံးသားတွေကသစ္စာလို့ဆိုတာအတိတ်တရားဝတ်ဒီလင်္ကာတွေပါလူတယောက်ကိုချက်တဲ့စိတ်တို့ကြိုက်တဲ့စိတ်တို့
ကိုခေါ်လိုက်တာပါဒီကောင်တွေကဟာမိုနီလိုက်တာသူမဟာပါကြောင့်များလူတွေနဲ့ဆန်းကျင်ဘက်ဖြစ်နေတယ်ဆိုတဲ့အလုပ်တွေကိုလုပ်နေရတာလေသူမဟိုတကယ်ပဲသူနားမလည်နိုင်မှာဒါပေမဲ့ဒီကောင်မလေးဟာနားမလည်ခြင်းများစွာနဲ့ကိုစိတ်ဝင်စားဖို့ကောင်းနေရကိုဘယ်လို့မှညင်လို့မရပါဘူးဒါဖြစ်ရင်လူတယောက်ကိုချစ်တယ်ဆိုတာအုံနောက်နဲ့ချစ်တာပေါ့ဟုတ်လား ဒါပေါ့လူတယောက်ကိုတွေ့ရင်စိတ်ဝင်စားတယ်မင်းမရအောင်ဆွဲလန်းနေစသဖြင့်အဲ့ဒါတွေကအုံနောက်ကဖြစ်တာပါဒါပေမဲ့အုံနောက်နဲ့တွေ့ဆက်တာတော့ဘယ်ဟုတ်မလဲဘာစိတ်မှမပါတဲ့ရိုးသားသားလေးနဲ့ချစ်တာအောင်နှလုံးသားချစ်တယ်လို့ပြောတာပေါ့မင်းမှတ်မိအောင်မလားဟိုတခါတော့ကမင်းကိုကိုယ်ပလိန်ဖဲ့သွားဘူးလေအခုခေတ်ယောက်ျားလေးတွေကအတွက်ချက်တတ်ကြတယ်ဆိုတာမင်းတို့မင်းလေးတွေရောချမ်းသာတဲ့
ခနေရတယ်သူမကမေးလေးလို့မဟုတ်ပါမေးလေးဆိုရင်တော့နုနုညံ့ညံ့လေးနဲ့သူပြောသမျှကိုတော်ရုံသိမ့်မပြောနိုင်ပါဘူးအမှန်တိုင်းပြောရရင်တော့မေးလေးနဲ့စကားပြောရတော့ကြည်နူးမှုတစုံတရာကိုပေးဆွမ်းနိုင်ပေမဲ့စိတ်လှုပ်ရှားမှုစိတ်ဝင်စားစရာတော့မကောင်းပါအဲ့ဒီချိန်မှာပဲသူ့ပခုံးကိုတစုံတရာကဖျက်ခနဲလာရိုက်တာကိုခံစားရတာကြောင့်မောကြည့်လိုက်တဲ့အခါမှာတော့မချုံမချင်းမျက်နှာထားနဲ့ကြည့်နေတဲ့ညိုမင်းကိုတွေ့လိုက်ရတယ်ညိုမင်းထိုင်လေမင်းနဲ့မိတ်ဆက်ပေးအောင်မယ်ဒါငါပေါ်တာအမ်ချမ်းဘိုးတဲ့ physics ကအမ်ချမ်းဘိုး तू ကကိုတငယ်ချင်းညိုမင်းကျော်တဲ့ mask ပဲလေမှတ်ထားပါမယ် तू မကအပြုံးတစ်ချက်နဲ့ခက်အေးပဲဆိုရယ်ညိုမင်းကသူ့ပခုံးကိုတစ်ချက်ပုံရင်နဲ့ငါမင်းဘယ်များရောက်သွားပြီလဲလို့အမတ်တမဲနှစ်ယောက်တွဲပြီးတော့လမ်းမြင်လိုက်တော့ဟာဒီကောင်တော့ငါ့ကိုကြွေးပြီပေါ့လို့အေးစေးပါကွာမင်းဖုန်းပြောနေတော့ငါလည်းမျက်စိကစားလိုက်တော့သူ့ကိုတွေ့သွားတာနဲ့လာနှုတ်ဆက်တာကဲနှစ်ယောက်စလုံးကိုပဲနှုတ်ဆက်တယ်ဒီမှာထိုင်ရတာနည်းနည်းမျက်စိနောက်လာပြီအိမ်ပြန်ပြီးတော့အခွေတခွေနဲ့နှက်တာပဲကောင်းမယ်ထင်တယ်နှစ်ယောက်စလုံးဘိုင်ဘိုင်သူမကမတ်တက်ထားရရင်နဲ့သူတို့နှစ်ယောက်စလုံးကိုလက်ပြပြီးတော့နှုတ်ဆက်တယ်သူကလည်းအယောင်ယောင်အမမနဲ့ခေါင်းငိမ့်ပြမိတယ်သူမထွက်ခွာသွားတော့မှပဲဒီကလေးမှသူ့ကိုဖုန်းနံပါတ်မပေးခဲ့ဘူးဆိုတာသတိရတယ်အဲဒီတော့သူနည်းနည်းတင်းသွားပါတယ်မေးလေးတောင်သူဖုန်းနံပါတ်တောင်းတဲ့အခါရှော့ရှူထုတ်ပေးခဲ့တယ်သူမကဘာမှမလုပ်လဲအဲဒီအချိန်မှာပဲညိုမင်းကသူ့ကိုတတောင်းနဲ့ထွက်ပြီးတော့ဟေးအောင်ငါတို့လည်းမျက်စိနောက်လာပြီးပြန်ကြတာကောင်းမဲ့တူပါရဲ့ကွာအေးပြန်တာပေါ့ကွာမင်းကသူနဲ့ဘယ်လိုလဲမေးလေးစီရောဖုန်းမဆက်ဘူးလားညစမှာပဲဆက်တော့မယ်ကွာသူကရောဘယ်သူနဲ့လာတာလဲတပွေတည်းတွေ့ရတာထူးဆန်းလိုက်တာအမျိုးသမီးကဒီနေ့မှချစ်သူတွေနဲ့တပွေပြီးတပွေကိုဖြတ်နေတာတဲ့သိပြီလားဟာမိုက်ကယ်ပါလားကွာအလံပဲအေးအဲ့ဒါပြောတာကွာဘာလဲမင်းကသူ့ချစ်သူတွေဖြတ်လိုက်ပြီဆိုတာနဲ့စိတ်ဝင်စားနေတာဟေးအောင်မစီမဆိုင်ကွာဘာလို့မဆိုင်ရမှာလဲမင်းမျက်လုံးတွေထဲမှာသူ့အပေါ်စိတ်ဝင်စားတဲ့အရေးတွေတွေ့နေရတဲ့တငယ်ချင်းအဲ့လိုတွေ့ရဆိုရင်လေဒါဟာသူ့ character ကိုစိတ်ဝင်စားတာပဲအေးလေငါကလည်းဘာကိုစိတ်ဝင်စားရလို့မှမပြောပဲဘာကိုပဲစိတ်ဝင်စားစိတ်ဝင်စားစိတ်ဝင်စားတာပဲလေကွာကဲငါတို့လည်းပြန်ကြမယ်ကွာသူ့ကိုအားကြပြီးတော့အိမ်ထဲမှာပဲနှက်ကြစို့ဒီလိုနေမျိုးကငါတို့အတွက်တော့ဒိဗယ်မရှိပါဘူးကွာသူကညိုမင်းရဲ့စကားကိုပြန်မထောက်ခံမိပေမဲ့ထိုင်ရကနေထိုင်ရမိတယ်။အပြန်လန်းတစ်လျှောက်မှာတော့ပျော်ရွှင်မြူးထူးနေတဲ့အတွေ့အကြုံကိုငေးပြီးတော့ဒီနေ့မျိုးမှာရီစားတွေကိုဖြတ်ပြီးတော့ထူးထူးဆန်းဆန်းကောင်မလေးတယောက်အကြောင်းကိုသူမပြောသလိုပဲနှလုံးသားထဲမှာမဟုတ်ဘဲနဲ့အုံနောက်တဲ့အထီကိုအပြေအဝနေရာယူလို့လာခဲ့တာဖြစ်ပါတယ်။ငါထင်တာတော့မေလေးကမင်းကိုတင်းနေတယ်လို့ထင်တယ်ကွာ။ဖိုးကြီးကဘူးတိကျော်တစ်ချောင်းကိုအချင်းရည်နဲ့နှစ်ထည့်ရနေပြီးတော့တတိယသွားဟန်နဲ့စပြောတယ်။တကယ်တော့သူလည်းပဲအဲ့လိုခံစားရပါတယ်ပြောရမယ်ဆိုရင်တော့ Valentine Day ညကသူမေလေးထံကိုဖုန်းမဆက်ဖြစ်ခဲ့ပါတကယ်ချင်းတည်းကဘီယာဆိုင်ကိုခေါ်လာနေဘီယာဆိုင်ရောက်သွားပြီးတော့မဆက်ဖြစ်ခဲ့ပါနောက်တနေ့ကျတော့မေလေးရဲ့အချာကစိတ်ကောက်ချင်တယ်လို့ဖြစ်နေရကြောင့်သူကပြေပြပြေချောင်းပြပြတော့လေလက်မခံပါဘီယာဆိုင်ရောက်သွားတာကြောင့်ဖုန်းဆက်ဖို့မေ့သွားတယ်လို့အမှန်တိုင်းပြောတော့မှာပဲပို့ပြီးတော့ဆိုသွားတော့တယ်ကောက်ချိတ်ချိတ်နဲ့စကားအကောင်ပြောလို့မရတော့ပါသူ့မှာမိန်းကလေးတစ်ယောက်ကစိတ်ကောက်တာကိုမခံဘူးတာကြောင့်ရီဟာဟာနဲ့အံ့အားသင့်ရပါတယ်ငါကမိန်းကလေးရင်းနဲ့စိတ်ကောက်တာတွေကိုမကြုံဘူးတော့သူဘာဖြစ်နေမှမသိတာကွာတကယ်ဆိုကွာငါတော့သူ့ကိုဘာမှမဆိုင်သေးလို့ Valentine present မပေးသေးတာသူ့မှာငါ့ကိုအဲ့လောက်စိတ်ကောက်ပိုင်ခွင့်ရှိလို့လားအဲ့ဒါကိုသူ့ရှိမှမင်းသွားမေးလိုက်လေကွာမင်းငါ့ကိုစိတ်ကောက်ပိုင်ခွင့်ရှိလားလို့မေးလိုက်ပေါ့ကွာမင်းကြီးတော့အဲ့ဒါမှဟိုကတခါတည်းဟိုတချင်းနဲ့ရလို့ပဲရင်ဝါကိုဖနှောင်းနဲ့စောင့်ကန်တယ်လို့နောက်ပြန်လဲကြတယ်ဆိုတာမျိုးဖြစ်မှာကွာမင်းကငါတခုမေးပါအောင်မယ်ခဏညာ
အခုဆိုလို့ရှင်ဆာမီဝဲလေးဖြီရတော့မယ်ဖန်ဆာမင်စာပြီးလို့ကျောင်းလေးလည်းပြေးတော့မယ်အခုချိန်တည်းမေလေးကိုချစ်မချစ်ဆိုတာမကွဲပြားသေးဘူးလားအဲ့ဒီမေကုံကသူ့ကိုတကယ်ပဲတွေ့ဝေသွားစီတယ်မျက်လုံးထဲမှာနူးညံ့ချိုသားတဲ့မေလေးရဲ့ပုံစံကိုမြင်ရောက်ပြီးတော့သူ့ရဲ့ချစ်သူလေးအဖြစ်ခံစားကြည့်ပေမဲ့ပုံရိပ်ကပြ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 ရှိမလာပါသူကတက်ပြင်းတစ်ချက်ချလိုက်မိပြီးတော့ခေါင်းကိုဖြည်းဖြည်းချင်းယမ်းမိတယ်ငါတဖြည်းဖြည်းနဲ့တော့ကွဲပြားလာပြီဘာကွဲပြားရလဲမင်းကအဆိုးလားအချောက်လားဟေးအကောင်ပြောနေမနှောင်းနဲ့ကွာအမှန်တိုင်းပြောရရင်တော့မေလေးကိုငါမချစ်ဘူးကွာသူ့စကားအစုံမှာသူတို့တအုပ်စုလုံးငြိမ်းသွားကြတယ်အတန်ကြာမှညိုမင်းကစေးပေါ်လေးတလေးကိုမိထားညိတာကြောင့်တောက်ခနဲ့အတန်ကမြည်သွားတယ်ညိုမင်းကစလိတ်မီကိုငွေတွေကိုမှုတ်ထုံရရနေပြီးတော့သူ့ကိုခက်လွန်းလင့်ကြည့်ပြီးတော့အဲ့ဒါမင်းဘသူနဲ့တည်ကြတော့လဲအဲ့ဒီမိကုံကိုရုတ်တရက်သူမပြောနိုင်မှဖြီးဖို့ပါဇက်ဟလိုက်တော့လေသူပါဇက်ကိုတစုံတရာကနှောင့်နေသွားစေတယ်အဲ့ဒီအချင်းရကတစုံတရာကသူ့နာမည်ကိုအော်ခေါ်လိုက်တာကြောင့်ဖြစ်ပါတယ်ဟေးမင်းကနိုင်မနီမဝေးကအဲ့ဒီခေါ်တန်ကသူ့ဦးခေါင်းကိုတာမကသူ့တငယ်ချင်းရဲ့ခေါင်းကိုပါခြာကနေလှည့်သွားစေတယ်သူလှည့်ကြည့်လိုက်တဲ့အခါမှာသူ့ကိုလက်ရက်ပြီးတော့ခေါ်နေရဲ့ M ချမ်းပိုကိုတွေ့လိုက်ရတယ်သို့တော့သူမတယောက်ထဲတည်းမဟုတ်ဘဲနဲ့ဘေးမှာမှုန်ကုတ်ကုတ်နဲ့ကောင်တကောင်ကပါသေးတယ်ဟေးအောင်မင်းကိုခေါ်နေရကွာအေးဘေးမှာလဲဇရာနဲ့ဘာလို့မလို့လဲတော့မသိဘူးတတိရောထားနော်သွားမလားဩမိန်းကလေးတယောက်ကခေါ်နေရပဲသွားရမှာပေါ့သူကပြပြောဆူဆူနဲ့ထန်နေရနေချပြီးတော့သူမထန်ကိုအေးအေးဆေးဆေးရှောက်လာလိုက်တယ်သူမကသူ့ကိုမကြုံစဘူးနူးနူးညံ့ညံ့စီးချိုပြီးတော့ပြုံးပြနေရကြောင့်သူလည်းနည်းနည်းကြောင်သွားတယ်သို့တော့သူကမီးစင်ကြည့်ပြီးတော့ကာတက်ပါတယ်သူမကိုလည်းပြုံးပြုံးလေးပြန်ကြည့်ပြီးတော့မီးဆက်ပြလိုက်တယ်အဲဒီမှာသူမကသူ့ကိုရုတ်တရက်မျက်စိမေ့ပြလာတယ်ဉာဏ်ဆန်လုံးတာကြောင့်သူပင်မယုံနိုင်ဖြစ်သွားရတယ်သို့တော့ခေရောက်ကြလေးပြီးပြီးသူမတခုခုလှုပ်တော့မယ်ဆိုတာကိုနားလည်လိုက်ပါတယ်သူမကဘေးကကောင်လေးဘက်ကိုတစ်ချက်ငဲကြည့်ပြီးတော့မိုးဟိန်ငါပြောတာသူပဲဖလတိုင်းတီးတော့ကသူ့ရှိမှတင်ငါဇရာတွေအကုန်ရှင်းခဲ့တာမယုံရင်သူ့ကိုမေးကြည့်လို့ရတယ်အဲ့ဒီကောင်လေးကသူ့ကိုမျက်လုံးတစ်ချက်လန့်ကြည့်ပြီးတော့ခေါင်းငိုက်ဆိုင်ကျသွားတယ်ပြီးတော့သူမကိုအတနာခံတဲ့မျက်လုံးနဲ့ကြည့်ပြီးတော့ဘာပဲဖြစ်ဖြစ်နင်အဲ့လိုတော့ရက်ဆက်ဖို့မကောင်းပါဘူးချမ်းရဲ့နင်နဲ့ငါကြာတန်ရောစင်တွေကိုထက်ထွက်ဖို့ကောင်းပါတယ်ဘာပဲဖြစ်ဖြစ်ဟာနင့်ကငါမနှစ်ချင်တော့ဘူးမိုးဟင်းဟာဟိုငါသူ့ကိုပဲတကယ်ချက်တာဒါကြောင့်လမ်းနေအားလုံးကိုရှင်းပြထားတာသူ့ကိုပဲအတီထားတော့မှာဂတိလည်းပေးပြီးသွားပြီဒီအရှိရှောက်ရေးစားတဲ့အများကြီးလည်းထပ်ထားတော့မှာမဟုတ်တော့ဘူးနော်နင်လည်းငါ့ကိုနားလည်ပေးလိုက်ပါတော့ဟာအေးပါဟာနင့်ကငါတိတ်ချက်လို့နားလည်ပေးလိုက်ပါမယ်နင်ကံကောင်းပါစေချမ်း goodbye ကောင်လေးကသူ့ကိုရီဝီဝီတစ်ချက်ကြည့်ပြီးတော့ထွက်သွားတဲ့အခါသူကယောက်ျားချင်းဖက်ငိုခြင်းစိတ်ပင်ပေါက်သွားတယ်သူမဘာကွင်ဆင်းလိုက်တယ်ဆိုတာကိုလေခစ်လူငယ်ပြီးပြီးသဘောပေါက်သွားပါတယ်မင်းဟာငါ့ကိုအတုံးချလိုက်တာပေါ့လေဟုတ်လား sorry ကွာအဲ့လိုတော့မဟုတ်ပါဘူးအကောင်းမြင်စေဆိုတာအချိန်တွေတစ်ခုကိုအတားစီရရတဲ့ဘက်ကလှည့်တွေးခြင်းပဲတဲ့မင်းရဲ့အကူအညီကိုမဖြစ်မနေယူလိုက်ရတယ်လို့ပဲတွက်ပါဒီလိုမှမဟုတ်ရင် तू ကဘလို့မှလက်ခံနိုင်မှာမဟုတ်ဘူးလေတို့ကရေးစားအားလုံးကိုစိတ်ကုံလို့ဖြတ်တယ်ဆိုတော့ तू ကဘလို့မှလက်မခံနိုင်ဘူးဖြစ်နေရဒါကြောင့်တစုံတစ်ယောက်ကိုတကယ်ချစ်သွားလို့တယောက်တည်းကိုတသက်မမတ်ထားမှမဟုတ်လို့ဒါလို့ပြောလိုက်ရတာအမလီအဲ့လိုကြီးပြောလိုက်ရတာဗစက်ရားလိုက်တာသူမကတကယ့်ကိုဗစက်ရားလဟန်နဲ့နှက်ခမ်းကိုကိုက်ပြတဲ့အခါမှာတော့သူကအဲ့ဒီပုံစံကိုဘလို့မှမအောင်နိုင်တော့ဘဲနဲ့ပြုံးမိသွားတယ်တစုံတစ်ယောက်ကိုတကယ်ချစ်သွားလို့တယောက်တည်းကိုပဲတသက်မမတ်ထားတော့မယ်ဆိုတာမျိုးကတကယ့်ချစ်စစ်ကိုတွေ့လာရင်တကယ်ဖြစ်နိုင်လားအာမသိဘူးလေဟုတ်ရင်လည်းဟုတ်မှာပေါ့ကဲပါဘသားတို့တို့စားမလို့ထွက်လာတာအဲ့ဒီဇရာကိုရှင်းနေရတာနဲ့ကိုမရောက်နိုင်ဘူးကုညီတဲ့နေနဲ့ရှို့တို့တို့ချင်းမဲ့စားမလားစားတော့စားမယ်ဒါပေမဲ့ဒုတ်ထိုးလောက်နဲ့တော့မလုံလောက်သေးဘူးထင်တယ်အေးပါအခုလောလောဆယ်ဒုတ်ထိုးပေါ့ဟာသွားမယ်လေသူကအဝေးကလမ်းကြည့်နေတဲ့တငယ်ချင်းတွေကိုလမ်းပြနှုတ်ဆက်ပြီးတော့သူမနောက်ကိုကောက်ကောက်ပအောင်လိုက်ရခဲ့တယ်ဒုတ်ထိုးဆိုင်ကိုရောက်တဲ့အခါမှာတော့သူမကတီတန်တွေကိုတဖြုတ်ဖြုတ်စားတောင်းနေတာကိုသူကသဘောတကျကြည့်မိတယ်သူမကအားရပါရစားနေရင်ကနေသူ့ကိုလှည့်ကြည့်ပြီးတော့စားလေဘာလဲမျိုးမကြောက်လားဒီတော့မှသူကပြုံးရင်းနဲ့တီတန်တစ်ဖက်ကိုကောက်ဝါးမိတယ်ကြားနေနေပါအောင်မင်းပြောတော့ဗလန်တိုင်းဒေးတုန်းကရှိသမျှရေးစားတဲ့အကုန်ဖြတ်တာဆိုဒီတယောက်ကဒီနေ့ထိဘာလို့ပါလာလဲ။ဩ तू ကခီးလို့နေလို့။ तू မကအစီဘိတ်ဥဝတ်သားတစ်ဖက်ကိုအချင်းရင်နဲ့တို့ပြီးတော့အားရပါရစားရင်နဲ့ဖြည်တယ်။ तू ကဒီကောင်မလေးကိုခက်ဆက်ဆက်ရိုက်ဖြစ်ချင်စိတ်ပေါက်သွားတယ်။မင်းကွာယောက်ျားလေးတွေကိုများဆော့ကစားစရာကြနေရပဲ။မင်းကြောင့်အသေးကွဲခဲ့တဲ့လူတွေရှိလို့ရှိရင်မင်းဝက်လက်မှမကြောက်ဘူးလား။ဟွမ်းမကြောက်ပါဘူး။သူတို့ကလည်းကိုယ်တကယ်ချစ်ခဲ့ရမှာမဟုတ်တာ။ဘာအသေးမှကွဲတဲ့ကောင်တွေမဟုတ်ဘူး။ဟာမင်းကသိနိုင်တာမဟုတ်လို့လားသိတာပေါ့ဒီလူတယောက်ကိုတကယ်မချစ်ဘူးချစ်တယ်ဆိုတာသိနိုင်တာပေါ့ဟုတ်တယ်အဲ့ဒါဘယ်လိုသိနိုင်တာလဲဩဒီเจ้าသားကတော့ပိန်လိုက်တာယူရီးစားမထားဘူးလားဟွန်းနို
เฮ้อะไรบ้าเปล่าเลยล้อจะตัวเดียวเนี่ยเปล่าไม่สวยโน้นนักข่าวสวยเยสพี่เดนอ๋อมาหอบูมาหอบูโลนักข่าวเปล่าเองหอบตาเว่ยเด้อเอ็มลี่มาเอ๋อเจ้าเปล่าอย่างนี้ล้อจะเสียบ้าแล้วเปล่ามีเมนต์ตีดอมันบ่หูตัวสมันตีบ้าเอ๋อทำไมยูยูเวลุสมาไล่ไม่มีมาละเฮ้เป้ไม่มาเลยไม่อะ 2050ဆိုတာကလာကောက်ပြောနေရလားဟာမင်းရလေကွာကလာကားရီပါလဲပဲမီအော်ဒီကလာသားနေလူတယောက်ကိုတကယ်ချက်မချက်မသိနိုင်မနေတောင်များမင်းကလေးတယောက်ကိုရီစားထားဖို့စဉ်းစားနေသေးရယ်စဉ်းစားရတယ်လေမင်းပြောသလိုပေါ့ယောက်ျားလေးတယောက်ကမင်းကလေးတယောက်ကိုလိုက်တယ်ဆိုတာလွှဲရမှတ်လို့ကံကိုအသာထားညာနေဝရီယာကိုပြပြဝဝတုံးချရယ်ဆိုတာလေဒီတော့မလို့အဖဲနဲ့ညာနေဝရီယာကိုစိုက်မထုတ်ချင်ပါဘူးကိုတကယ်ချက်မပဲစိုက်ထုတ်ချ
sama, tak kena tamu tu awal ni. Tuma oh, nunu ni ni ponsel mewah, tak kamera mian bu tu mau, ni tu awam jalan pernah mari. Biro ma, tadi dia wala biro, he, hotel awal ni. Tuma ga, jenis jen bu bu dekwa ko, ni tau yang ni biro. Ludi aku dekai cuma cek, cuy wesen sana ye sugeri, ada tizawi macam lobe. Ari biro jau tu ye ni ma, ini ni pernah awal ni. Tu lawang mian so asin saya jenis ni kerja pernah aku. Tuma ga, dulu depan saya ni, AECC we tali biro biro awal ni. Jika acara itu kanzani yang luar juga, airori dapat ni saja jauh mesiu. Acara soal lawan tizani ye, arah kuku boleh tiye. Tuah tu mau canggih atau cini deh, bahasa gama sama pionai mau. Tu maga ro terus saya ne mungkin itu lama pionja bah. Terus ne acara baru sesa ni dulu ramah pionja. Terus saya ne acara tiny u special tony bari. Tu maga nausong sekarang ro lanyur canggih tanglay badi deh. Biar macam, acara sesuatu kau cedu ye begitu ceniu, lakukan bini mah acara sesuatu. Tuah ro, hari zakau, ni mahu dicek siang tuah biar, cek cek nak makan luar. Toto, tu malu le, sama dah dah jauh. Toto dah dah le, biar mah biar naik. Tukuk biar biar buat senjata ni rumah we. Tu maga, toto sahaja kau le sahaja biar, adan tuah dah buat biar seni biar dah jauh. Tu le hari zakau ro, jenih mah we tengsel thalan yari. Tuma biar kita sekarang ini kalau ni ni yang mabe, tapi isaima tengah jenis ni sebab biar suni rame. Tuma kalau ni awak sahaja tato tu boleh, tu tuan le tahu siapa biar tu jenis siapa yang jenis tamu ni cipi biar. Okay, cakap tuan rame. Mee phone apa biar yang ancam bo? Tuma kalau nak kau dicek siapa yang ingat, nama tu ko jayu biar ni. Biar tu cakap biar biar cakap ni le cakap tuan wari. Tuah tengah jenis siapa tapi orang biar yang dia kamera, yang gengan ni. Acik ko kau cakap tuan wilo tu biar milik ang, alam awak biar tuan bana biar ni. Aju so biar apa? Hold it, what do you want, man? Ludiago to get Timothy to waste his honey, so we are at some hold those or a thing, man. Now talk any. Thing is, any old Duma Biopiake is a garrigo, Piane Biopiare Camaro, Yominga, Tabasago, Tabios and Tipari, Tenil Rigaro, Bama Biosa di Vene, Nintani Dari, Tuleve, Nintani Bime, Geniaro, De Gego, Lila Lele, Talkani Isura, Dugo du Tibari, Du Milio Mitekeva, Asasa Ayaya, Pepe Gama, Piosia Machide, Elabagate Yago, Nitha Kiaro Hode, Yazali Dio Bibi, Taikirale Shide, De Paga, Du Fiba Biaole, Taya Girale, Mene, De Kama to do. Iza mata buruk yang jadi dia juga, kau ini juga iza pihak yang mesuain, tu lo dah tiba senja ni mama hoba, tu dah tu senja kerana tu jadi mahupun ni, milik tu apa apa ni, aku lo tu jenis ni mah, terus dia juga senja lelaki ni mian lo tua gaya biasa ni, air lo dia mian jenis ni terus mah, terus dia juga, jangan jangan dia mau kau ni lebih kali, tu mian lo ni mah terus dia latihan ni, air jangan jangan ni lebih lo tu siapa kau mah, tapi mah amnya mian tu jenis ni mian surah lo dia jangan tua gaya biasa ni. Ni bang, mana aku lain piang tua ni tu bola? Macam tu dia ni, ancam bukti tua la. Mana yang jari ada leh jenai lo ni kuah? Ha ma, mana mama mulu la? Ho jeli, mana sahro, mana ni bai ni, hobi hobi ni. Aku lo aku kali malai piang tua bi mi. Mee ancam bukti ramai sama ni kuah, tu asyik apa? Ajar mati ale mah hobi ni. Mee si mana ni, izah piang tua, ngah piang tua kono adlo lola la. Mana leh piang mampet mau kuah? Ho je. Alai fuzi biar aku tahu kan? Mereka ni yang isi nunya ni milih umian tu ni ane. Ia sila dulu biar biar lelal ni em tempo tu la yaro. Biar aku kan zapi dua ni terbawa gua. Nampu yo, hari mema cakap le sila kau ni mana? Lusur awa yang cakap biar biar, mungkin biar biar cakap kau ni terbawa cakap semai beli. Pemilih ini sahut dua tema orang perlu dia. Baik, show cakap ni biar kau mah, biar kau tu boleh biar cakap ni semua la. Hmm, cakap tu aku kau ni dalam biar ni biar mi. Hold it, what? Do you mean to tell us nothing? Oh, so this is Shantara Gamari. Me, you baby, says Emma.
Pasang lego, meliu manga macita. Tuza gazao, tinges any artio de minati jari. Dabi, mea, and temple, titis re the bola. Hodegua, not do titini. Sabiami, minetama dine did it tabuni. Tiare tenero, titiniero, pari malamadiba. Pave vivigua, these are the cuarong, a meliu machibu, araro, loan dizare, o a kaimabe.张坤在龙王门口表示了，这座老门口里木谁问咱啊？先空那西街，再问怎么样？凭么拿路听给伢嘞？门口地位，哦，地震马龙啊，龙王贵边多位，不必要地震多啦。俺们不表来这是干的空张没？啊，其他这个好友们也追问你些，张没西屋嘞？现在嘛，张那偏边单位嘞？咋了？还说不是没地震屋过？这厕所你龙王了，怎么没地位呢？为多嘛地二路八路咋了？哦，阿拉阿罗家下间生都没走路过哇，现在嘛嘞，实实慢慢怎么撇穿的路过？啊，这大地站呢，爸妈注意下撇些，咱们少。大妹妹，都表多嘞，自家这块嘛，这苦了俺来没看来哟，把撇撇别拿来。好着嘞，都表啦，路的要过这个七台村，不个地一千里站来看路表啦，没多女子的三里门地路，他那撇了着。啊，他那什么，都阿都他那边撇撇，爸那边撇撇。大妹，俺走了这么深，咋拉过？我追的路没路来追马呗，我若要家里马当需要呗，每日都要过这个车门闭锁，都边开那么高那车头边哪里？哥刚在这路边的马里哦，车在谁那边边有啊啦？慢慢好不啦？哥这种都要过这个车拉闭锁，你才到哪里？阿龙好一张嘛，阿照这样了，偏来就别在那边哩。这不来一追我，哥把车也拉边没不好点有啊？这没有？我表了好不好？没路外身上几只马瓜？如果要家里的路边啊，刚满地路线，都啊没个理，不必要长马边啊嘛不？好不啦？路里要过这个车车所以，过下来马里的路线，他边的那个啥位好不啦？大妹，阿拉这也得走路了，没有五瓜，没表现的没个理啊？俺们全部骗你的，俺们全部骗骗不都骗骗瓜？我表的是个新鲜的，要家里没马快没牛，路里要下过几多这个车多位的路线，车多这边来哪样没？阿拉没路来看了，来找来看来的路呗。骗奶奶，骗奶奶！现在嘛，这个我开嘛嘞，这是新年，所以八卦。俺罗家里的嘛嘿，大米娃地窝里没修，地窝里白修了么嘞？大叔把我没嘛也抓不着。牛妹也是个哦，夫妻也下头不要问老爹，都说牛妹也罗没骗嘛。嘿呀，过这天都打都管咯，把我嘛身上么的呢？没有俺这苦表妹，没这的内容啊，没阿龙玩不要装不了，没老钱子没收，多拿张没也没老开屋里。阿苦俺全部在了，把文件啊俺如啊我打了张嘛，没也实在多钱子包你。都刚刚默默你穿着的每个月的要撇些钱的吧？哦，对了，阿里妈个每年的呀都在办新年的时候啊，没提前来登个证，对身上么的玩弄的瓜，露露牙尾的老孙露露牙尾。牛妹也是个个，都能弄到别人包裹，立刻呢分别来到了西边的。都啊，哪里嘛，苏罗当初所查的陈丹哥，那明明是哪只怎样来包的？这陈丹嘛，罗哥当初呢破车包烟，露露牙皮的，都不话嘛哦，不都呢包不要露露牙嘛来么地方？都也没露呢嘛罗，也拿着酷狗，这爷爷偏偏露牙皮哦，都呢看你个露露表哪给包的？露露牙嘛来 M 三包露，现在牙那边哦，没几来米包的。路的腰骨出现虽然今日脑塞对张耀瑞毛，而路的腰骨面目变对面路增加三枚铁马里。都话 M 全部属于高马里骨，阿马里呢你猜呢高马里偏谁？他咋的咋谁问啥来给阿家呢？都马家现在有不路要来给买么地方？都懂，每里有监控看啥给的 CD 啊，这么好看无数来咯。都话都对账多给比偏的，阿这说话哎老土人们都得给我买么地给吧？看叔叔高马里的腰骨，你买一张事业高马里。这要一片，将来面子拿过啊，都要吃吃的苦白吃来没？对啊，等着苦皮多来一看，怕也没好烦呢。反正等你别过，小多真是不拉人。蘑菇呢，佛吉干肉，猪肉干嘛哩呢？最近是阿毛，都拿过么来呢嘛？牛面干肉，一西边来皮的，猪肉呢要嘛？反正等别过，小来人家，都啊是干三米外的。啊，因为啊，高马里也是一整百个，多多不要背着在高里，过这么啥子苦瓜，啊，苦了啥呢？这多一，哎，路多啊，非得牛尾呢。都也是讲哦，牛尾啊，通常在旁边要看么谁的，对啊，牛尾我得吃上个几杯哦。没，我好哪来边来拉牛尾？我高里路一个牛尾嘛没使用么啦？那玻璃人表给的是个的空隙耶，啊，这说了路人要走路呢，买眉毛嘞。哎呦，没呢，买破买破就要下来给啥嘛？我跟关是也找么事吧？哦，小家伙，哥在那过路嘛不？没买呢，听他们啦，妈妈我听见着。
ညမေရလမတစ်ချက်ထောင်ပြီးတော့ပြောရတဲ့အခါသူကအားတက်ဝမ်းသာသွားပြီးတော့ညမေရဲ့ပခုံးကိုလမ်းဖက်မိတယ်။တဖြည်းဖြည်းနဲ့ဖစ်စစ်ဆောင်တော့ရောက်လာတဲ့အခါမှာသူရဲ့ရှင်ခုံတန်းနေရတတိတိမြန်လာသလိုခံစားရတယ်။မေလေးနဲ့တုံးကောရင်မခုံကဲဘူးလားသူကတော့ရင်ခုံကဲတယ်လို့ထင်နေသို့တော့ထင်တာကထင်တာပဲဖြစ်ပြီးတော့အဲ့ဒီခံစားချက်နဲ့နိုင်ရှင်တဲ့အခါမှာတော့အဲ့ဒီရင်ခုံတန်းဆိုတာဘာမှမ
ထင်နိုင်ပါတယ်။အပြောင်းလဲများတာမဟုတ်ပါဘူး။ယောက်ျားလေးတွေရဲ့ထင်ရောက်ထင်မှားရှင်ခုန်တန်သဘာဝသာဖြစ်ပါတယ်။နားလည်ပေးစီလိုပါတယ်။ဒီလိုနဲ့ Facebook ကိုသူရောက်တဲ့အခါရှင်ခုန်တန်နည်းနည်းပို့ပြီးတော့မြန်လာတယ်။သူမအတန်းရှိကိုရောက်တဲ့အခါမှာတော့ရှင်ခုန်တန်ကပို့လို့ပင်သာစွာမြန်လာပါတယ်။သူမရောသူ့ကိုမြင်သွားရင်ဘလို့များဖြစ်သွားမှာပါလဲ။တေးကြတာကတော့အံ့ဩသွားလောက်တယ်။ပြီးတော့တရော်တော်တော်လေးပြုံးပါလိမ့်ဦးမယ်။အပေါ်နှကန်းဝင်တွင်ပြီးတော့တယောမောကပြုံးတဲ့ပုံစံကိုသဘောမကျတဲ့အခါကဘာကြောင့်နှစ်တန်တင်ရတယ်လဲတော့မပြောတတ်ပါသူဟာသူမရဲ့အတန်းရှိမှရက်ပြီးတော့သူမကိုဟိုဒီဒီဝေးဝဲရှာဖွေကြည့်မိတယ်မတွေ့ပါအတန်းထဲမှာလည်းဆရာဝင်နေတာကြောင့်ဘသူ့အိမ်မှာလည်းမေးလို့မရပါတိုးတော့အတန်းပြီးဆုံးချိန်ကတိတ်မလို့တော့တာမို့သူကခဏဆောင်ဖို့လည်းမပြင်းပါတိတ်မကြမီမှာပဲထင်ထားသလိုပဲအတန်းချိန်ကပြီးဆုံးသွားတယ်ဆရာထွက်သွားပြီးတဲ့အခါမှာတော့ចောင်းသားចောင်းသူတွေကလည်းတဖွဲဖွဲထွက်လို့လာကြတယ်တိုးတော့သူမမပါသေးပါနောက်ဆုံးလူတွေရှင်းသွားတဲ့အထိသူမကိုမတွေ့ရတဲ့အခါမှာညိုမရတောင်မေးလာပါတယ်။ဟေးအောင်မင်းလေဒီကဒီနေ့ចောင်းဝန်လာရဲ့လား။ငါလည်းမသိဘူးလေ။သူကအိတ်ကက်ထဲကဖုန်းထုတ်ပြီးတော့သူမထံဖုန်းခေါ်ဖို့စဉ်းစားတယ်။သူမတကယ်ပဲចောင်းမလာတာလား။ဒါမှမဟုတ်တနေ့ရရကိုများဒီလိုတွေးလိုက်တော့သူ့ရင်ထဲမှာနည်းနည်းလေးပူသွားတယ်။သူမကចောင်းပြက်လေးပြတ်ထားမရှိသူဖြစ်တယ်။ចောင်းနေပြော်၍စာတော်သူកောင်းပါလေ။ဘယ်ဟိုများလျှောက်သွားနေပါလဲ။သူကသူမရဲ့ဖုန်းနံပါတ်တွေကိုနှိပ်လိုက်တယ်။ဆက်သွယ်ရေးကွန်ရက်တီကချက်ချင်းအလုပ်ရှုပ်သွားပြီးတော့သူမရှိနေတဲ့နေရာကိုအပြေးအလွှာရှာဖွေပြီးတော့ခေါ်ဆိုပေးကြတယ်။သို့တော့သူမကခေါ်ဆိုမှုကိုလက်မခံဖုန်းမကင်ပါ။သူကခေါ်ဆိုမှုပြီးဆုံးသွားတဲ့အချိန်ထိစောင့်ပြီးတော့ခေါ်သေးတယ်။တစ်ခါနှစ်ခါသုံးကသူမဖုန်းမကင်ပါဖုန်းမကင်တာလားညိုမရတောင်အထာတိစွာနဲ့မေးတယ်သူကခေါင်းတစ်ချက်ညှိပြရင်းနဲ့ကော်ရက်တာဘောင်းကိုမှီပြီးတော့စဉ်းစားအကြံထုတ်မိတယ်သူမဘာကြောင့်ဖုန်းမကင်တာလဲသူကဖုန်းထက်ခေါ်ဖို့ကိုတော့လက်လျှော့လိုက်ပြီးတော့သူမဖုန်းထဲကို message တစ်ခုပို့လိုက်တယ် Lady Chen မင်းဘယ်ရောက်နေရလဲဖုန်းမကင်လို့စိတ်ပူနေရဲ့ဒီစာကိုဖတ်ရရင်အဆင်ပြေလို့ရှိရင်ဖုန်းပြန်ဆက်ပေးပါကျေးဇူးပြု၍ Good night အဲ့လိုစာတို့တစ်စောင်ကိုပို့ပေးလိုက်ပါတယ်။သူကညိုမင်းကိုတွားရအောင်လို့အချက်ပြပြီးတော့ Facebook ကနေပြီးတော့ပြန်ထွက်လာခဲ့တယ်။သူတို့အတန်းအောင်ပြန်ရောက်တဲ့အချိန်သူမစီကတစုံတရာအကြောင်းပြန်ချက်မလာသေးပါ။အဲ့ဒီအခါမှာတော့သူ့ရင်ထဲမှာတနုံတို့ဖြစ်လာတယ်။ထိုင်ရမလို့ထိုင်ရမလို့ဖြစ်နေတဲ့သူ့ကိုညိုမင်းကပြုံးဆဆနဲ့ကြည့်ပြီးတော့အဲ့ဒါပဲကွာအချက်ဆိုတာအခုခေတ်ကမင်းပြနေပြီမလား။ဟိုကဘာမှမတုံ့ပြန်တော့မင်းလှုပ်ဖို့ခက်နေပြီ။မေလီနဲ့တော့ကမင်းသားမျိုးဖြစ်လား။အေးပါကွာမင်းပြောထားပါငါအစကတည်းကပြောချင်တာမင်းက M ချမ်းဖို့ပြောလိုက်မှနားဝင်သွားတာ哦အချက်ဆိုတာတကယ်ချက်လာပြီဆိုရင်သူ့ဟာသူတေးကြပြီးသားကွာဘာအောင်မှတန်တရားရှိစရာမလိုဘူးအခုမင်းသူ့ကိုချက်သွားတယ်သူ့မှာဘာအကက်နေပဲရှိခဲ့ရှိခဲ့အေးဆေးပဲဖြစ်နေရမလားမေလေးလိုနူးညံ့တင်မွေးတဲ့ကွင်းဝင်ကြတော့မင်းခံစားလို့တော့ရပါတယ်အချက်တခုတော့မဖြစ်ဘူးအဲ့ဒါပဲကွာအချက်ဆိုတာဘာနဲ့မှမညှိဘူးသူ့ဟာသူလွတ်လပ်စွာဖြစ်တည်နေတာအချက်ပဲမင်းပြောတဲ့တိုင်နေရတကယ်မှန်တယ်။ငါသူ့ကိုမတွေ့ရဘူးဆိုမှပို့ပြီးတော့တွေ့ချင်လာတယ်။ဟိုအတန်မကြောက်ဘူးဆိုတော့မှပို့ကြားချင်လာတာ။မင်းထဲမှာချက်တက်ပြီပေါ့။အချက်ကြောင့်များမသိခဲ့ဘူးငယ်စရာအသက်အရွယ်မှာအဲ့လိုဖြစ်နေပြီလား။ညိုမင်းကသူ့နှလုံးသားကိုဂုဏ်ပြုသောအဖြစ်မင်းထဲမှာချက်တက်ပြီဆိုတဲ့သတင်းကိုဒပိုင်းတစပြောတယ်။ဒီလိုနဲ့စာတင်ချိန်ကုန်ဆုံးတော့မဲ့နေ့လည်ခင်း3နာရီလောက်အချိန်ကိုတောင်ရောက်လာတယ်။ဒီတစ်ချိန်ပြီးရင်တောင်သူ့တို့လည်းပြန်ရတော့မှာဖြစ်တယ်။မိုးကွာတောင်သူ့အနားကိုတိုးတိုးကပ်ပြီးတော့ငါမြမစာဘက်ကိုရောက်တော့မေးချက်တွေနဲ့တောင်တွေးခဲ့သေးတယ်ကွမင်းအကြောင်းပြောတော့တင်းနေတဲ့အထာနဲ့မင်းကလည်းချော့လိုက်စမ်းပါကွာတောင်တောင်အီအီတွေရှောက်စင်းစားမနေစမ်းပါနဲ့မင်းနဲ့အလိုက်ဖက်ဆုံးကမေးချက်တွေပါချစ်သူထားရဲဆိုတာလိုက်ဖက်တာကိုရွေးထားတာမဟုတ်ဘူးကွမင်းလည်းချစ်သူရှိရပဲနည်းနည်းပါးပါးကိုချင်းစာကြည့်ပေါ့စာလို့ပြောနေတာအမ်ချမ်းပုံနဲ့ဆိုရင်မင်းစိတ်ညစ်ရမှာဟဲ့အောင်လောလောဆယ်မှာတော့ငါပြောနေရဲကွာတိလားပြောရင်ဆိုရင်ပါပဲသူ့ဖုန်းကအတန်ကြီးလို့လာတယ်။သူက display ပေါ်မှာပေါ်နေတဲ့ number ကိုမြင်တဲ့အခါမှာရှင်ထဲမှာထိတ်ခနဲဖြစ်သွားတယ်။ဟုတ်မဟုတ်ရဲ့လားဆိုတဲ့တန်တရားစိတ်အပြင်ဝမ်းသာတဲ့စိတ်ကြောင့်မှငြိမ့်ကြည့်နေခြင်းဖြစ်တယ်။
จีเซ่ตัวมาสียาฟงดังอุตุเทตันยองเล่นนิมิราวาลาตัวมาสียาเสด็จเมียมาเชนเชวิจารุนันนิเกเรตเกเรตัวมาพิโรพเชนไอมาเรเมลิโอตุยเนกาเนเนกากามาเชเคเชนจาวสวิสวาอัจวิเนโฮจีดีพิเคยาเรตัวมาโอโรเนเนกากาเชมิตัวราจาวมาเตจามียาสุราอิเลมิชิโรเอชเซนวาดิลุดิอากุเชตลามาเชปูลาสุราวิวานิสยาจามาชิบาวฟงมัวดิสเพลย์อุปยงจีพิโรฟงกตันชูเนตุโกโฟจียาตะจางเนตัวพิโร เฮียบ้าจังจีเนี่ยเลยฟ้องมึงไงล่ะที่เรามาดูกันยังไงฟ้องพูดกันไงเดี๋ยวตัวฮัลโหลลูกทุเรศเอกามาโรจะพักก็โชว์เรื่องเล่าเสียยาเรื่องเส้นชาลีย์น่าเรียกว่าสีเวลาเลยตัวมาแต่งก็ไม่รู้นุ่นยันตัวแต่เด็กแต่งอยู่รอมาหอบบ้าแต่ไม่เมื่อจานาดูยังจะพักน่าเรียกมาอาจจะพิมพ์มือกับพี่ส่วนเองเฮ้ยชูประมาณเลยไม่ยอมอยากกูเปลี่ยนไม่อยากเลยสิเดี๋ยวท่านเอกผมเปลี่ยนอยากเลยลีดิฉันชูดูชาเนียบ้า ตัวมาแต่งอ่ะไปจอดรถมีเรื่องแต่งหมดตัวนั้นเราไม่เก็บเช่นเดิมเช่นตัวนี้ตัวโตจะหาตัวมาให้สไตล์สุรานาเลยอะไรเอ็ดเว่ตัวเอ็ดรู้ว่าแค่สามนี่เดียวบ้างชาวนี่ไม่เป็นยังไงเลยตัวนี้เอาไปเลยชูไล่ลามาละตัวยูดีเอ็ดแต่งตีตัวมีเลยตัวโตจะเจ้าจะคู่คู่ชี้อาเมสเรย์ยูซาจะเจ้าไม่เป็นมาเลยเสียงอีมาไปเฮ้ยเฮ้ยไม่กูลาฟงนี่เนาะ ชอบจะเก็บย้อนนี่ฮะไม่ยอมเลยไม่จะไหนอ๋อช่วยเอ็มสกอร์รี่ชาวกุลาดุยโลช่วยเอจังเปียมาสเรมเมสซิชเลมิโนแลนซ์อะไรจ้าชูมาเยจิกิซามิชิอุมาลาอะไรส่วนเลยทำไปเลยฮะนี่ว่าโอ้ไม่เสียงอุมาย้อนนี่อะไรยงตัวว่าไปทำไมไม่จะคุกคุกเพียงนี่อุมาลาบ้ามันเพียบ่าวบ้ามันเพียบอุสุเลยปีอาว่าไปทำไมกูเอริอุโรไล่ลากันไหมเป็นยามาเลยเปียวสั่งตัวแค่อีมาโอเคเอจังบีบีกูลากันไหมซิอู ตัวมาก็โน้ตเสียบอยู่ฟงชาตัวเลยตัวโบราณก็ตัวจีบอยู่ไปเลยไม่ไล่ตัวมันแล้วล่ะไล่ตัวไหมตัวบ้ามันพี่เป็นแม่ตัวคู่รบเช่นนี้ตีใจฮ่าฮ่าบ้าเลยกว่าไม่ฮ่าเลยฟลอสฟิจานี่เว้ยมาตีอยู่กว่างาเลยเจเนชีเดียดันเปล่าล่ะเก๊ะงาตัวเราไม่โบราณตัวเฮียตัวเมย์มาเว้นพี่ให้เลยพี่ก็เลี้ยงตัวตั้งยังจะนิยมยังสิ่งที่เป็นไม่พี่ไปอยู่ทลายเกเร ตัวมาบ้ามันเพียบผู้สาวที่เป็นแม่เลยบ้าจังพี่ตุ้งเสียงจีกูยาวนี้ยาเดลสุรากรอในนี้ลิมาไม่เส้นใจเอาพี่ยารีตัวมาเองอารมณ์มีอาจะส่งตัวคู่พี่เราละจ้าเลยเวทีดอมาพี่นายมาตัวชิวชิวเวชเอาเส้นน้ำนี่เราเป็นเนี่ยเสียงกูที่ดีนี่ไม่ทับอีกแล้วเสียงจีกูยาวลากเกเรตัวมาพี่เราเอสังโอเลเอลเวโรชาลุยารีตัวดอลูโรมาจุยดีตาเจ้าจ้าเวนซ่าเสียมาจีกูไม่จีได้เจ้าขามาโร อืมเช่นบุตัวที่แบบแค่ไหนมาขนาดนั้นเนี่ยตัวลูกชายรู้ปะตัวจริงเว้นตัวไรบ้างเนาะพี่ตัวมาเว้นใจไม่ได้ละส่วนใหญ่ละสุราริโกรอตัวสามีจะนอนมาหอบบ้างไม่บอกคุณมาตลอดอ๋อเสียมากะตัวที่ตัวพี่เนี่ยทัดตัวเราจำเสียใจตัวเสียชอบเลยไปอยู่เสียมาพี่เรียกแค่ไหนวิ่งเกเรแค่สิไล่กันเลี้ยวไปไล่เจ้าเฉยมาตัวมาเอาเทมาทาร์ปองจันเน่ก็จะบอกมาเป็นอะไรที่ทำด้วยลายยาเร่อะไรปองจันก็ตัวยังก็เป็นลูกพี่ตัวสี่แม่มาตีบ
lay lady ten ye. Galeria, do she madden, as he damn Pietro, do a cuny period the boba, do lurane, do le lulida, Galilea say tatoa babi, do a yalurilla yala dili, allo is a pietori. Do da, do lutalo, see how we enter ten time of piano own it, come round the nails or piotalo, nania. Tomasagao, Natan be a car, do yen dema, to mute me, subiano, sorry. A miapa winsing out, Luzuma lilo, the mat targeted Gamalia, Gozuma bari, Brahita logo, low sound get the dela, Tao Badumia, the badale, do down Tomatan, Fonsa Milo, the same piede. A tobe, Shuma Yamalaus, when do Gamon Piambo, Kakapiania, does out callayara. Lady Tanye, me, Neo Gayela. Tua, imagine the Nats and Ari saying it, Tumao Simu Tipio, Mong can be Milady Akama, Tumamia Wonia, to mutiny Jean Pian Dori, Tronia at Tiriga, the second and the second at Dremma, and Rita de Gulu Sadwe Zazare Lutemide, Tumaga, Tuti Rigo, Piacanemia Longue Dabio, and Rita de Tipia Lide. Gamare, Nene Munida Luembo, Men Basabi Dwide, the Ku Sajama, Nanu Netzo Doubtare, Pama Massaja Mau, Tiley. Nino, shoe our ayala. Avare, a jambi doibe. Nanny down sound, lady Tanye. May anybody or phone sabibilla, say bunyome.
သူကသူမနဲ့ပြီးကကုံမဝင်ထိုင်ပြီးတော့ပြောလိုက်တဲ့အခါမှာသူမကရှောင်ရောင်မြပြုံးနေထုံးစံအတိုင်းပဲသူမမျက်လုံးတွေကတယောမောကပုံစံကိုပြောင်းလဲသွားတယ်အိမ်မှာတို့စိတ်ပူမဲ့သူမရှိပါဘူးအဲ့ဒီအပြောကြောင့်ခံစားချက်တစ်စုံတရာပါနေတဲ့အတန်မှန်သူသိလိုက်တယ်သူမကိုငေးကြည့်လိုက်တဲ့အခါသူမရဲ့ပုံစံကရွှေပြောနေတာမဟုတ်တလို့အတီတန့်ဟန်ပန်နေရှိနေတယ်သူကသူမကိုစင်နာစွာတစ်ချက်စိုက်ကြည့်ပြီးတ
ตัวเราตัวมาเหตุการณ์เรื่องก็ส่งตัวเราทุกปีเราดูลีเดียมาหน้าไม่มาอยู่เลยหน้าไม่มาเนี่ยมือเดียวตาตาไม่ดีโอ้ทุกทับปวดเจ็บปวดเยอะอะไรเลยตัวเราตัวมีสูบไปเลยไปเราเดี๋ยวเราเลี้ยงยาเลยเอ็งติดมาเกลือเลยเออเดี๋ยวเราโดนเนี่ยมาจุ่ยพี่จามยาเลยมีจุ่ยสุราเลยสมัยพี่เราจะไม่มาจุ่ยอย่างเช้าเนี่ยว่ามาจุ่ยพี่จาเราละตัวเองเป็นเราจะรู้พี่มาจะคู่กับพี่ละมารู้อารมณ์มีส่วนเหตุตัวเองมาไม่ใช่ว่า ตัวตัวมาเหตุการณ์เรื่องก็จะเข้ามาจับผู้ตัวจับไปอย่างงี้จริงเลยเรื่องมีเจ้าเลยตัวมาหาตัวที่เอ็มเชนบุ๋มเขาตัวเว็บเชื่อใจตัวที่เอ็กมาลีอาเดี๋ยวเขาเข้าใจในเด็กสักการีเนี่ยเดี๋ยวลีเนี่ยจะมีหน้าบีมอยู่ไม่ใช่บ้างเมื่อเรื่องตัวเล็กสไตล์เดี๋ยวมองกับอภิญญ์เนี่ยไปดีดีไซน์เชื่อใจตัวมาทั้งก็ตัวมาเทนทาร์รีเลสได้จงในจานยาราเจ้าตัวว่าบ้าเปลี่ยนเพราะว่ามันไม่ตีเป็นเนี่ยสักการีเนี่ยใจเสียไปอย่างส่วนอ
ကိုတရေတိမြင်နားလေတယ်လို့ဖြစ်လာတယ်ဒီတော့မှသူမတို့တို့တွေဆိုမိမိတယ်မင်းကအဖြူရောင်အရောင်ဆိုးခံလာရတဲ့သူမျိုးလားလေးကြီးချင်းသူစကားကြောင့်ပြုံးနေတဲ့သူမရဲ့မျက်နာကဖြက်ခနေတည်သွားတယ်တိုးတော့အရာကခဏလေးပဲဖြစ်တယ်မျက်လုံးနေတဲ့နှက်ခမ်းကြီးကတယောတော်တော်ပုံစံကိုချက်ချင်းပြောင်းလဲသွားပြီးတော့ လူရရှိသောမှုနဲ့မတန်ဖြူစင်မှုနဲ့လည်းမတန်ဘူးလေတို့ကျင်လာရတဲ့ပတ်ဝန်းကျင်အတိုင်းဝိုင်းမှာအဲ့လိုမျိုးဖြစ်နေတော့ကိုဟါကိုအယောင်ပြောင်းလဲယူလိုက်တဲ့သဘောပဲဒါပေမဲ့အများနဲ့တယောက်အမားနဲ့အမန်လေးအမ်ချမ်းဖို့ရဲ့အမားရိအများကြီးထဲမှာမင်းတယောက်ထဲမားနေမသိတာပဲအမန်နေအများကြီးထဲမှာတော့အမားတိတိလေးကလည်းတိတာပဲမလားမင်းကပင်ကိုစိတ်ရင်းစေတနာကောင်းရတာနဲ့လူတွေကိုပါကြောင့်ရွေးတိုက်ချင်နေ
be mara. Go go go, take it, mammy. Do meow, take it on a lobu. Oh, the cartilage are all a lusoidio, azar etila. Do they die at the center of Oshie? Neon tenizama, you get a debut so biaome. Huh? May I get a deed a debo? Deed a dabo, a young gentleman and deed a da. How day? Men that debia mezzo and on Hadonsene, Benina di Biamale. Tanini bo, Elo that debut at the tenso biabia mezzo and all. May I do but a mouse on get a debut at the tenso biar at Yazalidi of your mammy. Arizaga, bows you a beba, a deep in it, your little Matiba. Do ah, do mau cannonet sighty pietori. Do magaro, do dama metini be or a dent aroma de tep yoni. Pema di biasu biamale. You know, in shima bo. Do mianaga, piacane di dori. Allure sham of yours a money, lady saya. May leave you be your go damn bootazama. I lose a garter con, silo while of your dead at zenu lepion, aramacao. Guago, impression down the air, a pure murim, pure zamane, go a minute of yoniava. Sure, baza, a good law do, you hear diari horny alle. May you cause it a low war. A good do a sony lula. May a bingo saying I'm a soul, bizarre gowne, dime, may a damn so on inia, but winsing or shred dinia. Araria dag everywhere, a cool main gown in your war. Luria cadeno, but one more gown on a sura, the first you are losing, but you look gown on him alone are a limited. ลูเดียวก็ง้าเสียสู้ไปยองง้าเสียก้าวหนึ่งสู้แบบเต็มใจเลยลูกก้าวมาลุ่นทำไมแข่งทาวิเมลูซูริมีไอเวจำเมลูกก้าวหันสองทายจ้ะลูเรียเอร่าจ้ะเล็กแข่งใจตัวเองใจเจลูเองเนาะไอเดมาดูเพลย์ไปแล้วก็ยี่มาลีเลี้ยงยาระคอมาเก้าดาตัวเดียวว่ามาห้อยอารมณ์เวกงจ้ามาตัวมาเอสการีก็จะคู่คู่น่าจีตลุ่นเนี่ยพี่นี่สกามิวริพี่ดี ตัวว่าตัวมันยังเอาหน้ามาเลี้ยงจีจวนเนี่ยเงี้ยนี่มีเลยตัวมันก็ยังเนี่ยมันยังเอาปากแข็งซะจะดีมีอาชีพเลยบ้าไปพี่ตัวมันก็รู้เลยบอกไปในนั้นแล้วเนี่ยอีจันส่วนเช่นตันซีจะมาเลยอากูรอตัวตัวพ่อเขยตัวมันยังปองเซงก็เปลี่ยนไปมาพ่อบอกบ้าพี่ไปไหมอาจจะเห็นแต่แรงก็รอหน้าจีมูเลยแล้วก็จีก็ยังได้รู้สิ่งนี้แต่ยังรู้สิ่งนี้ลูกเทมารีเมนตีเป็นแบบนี้เลยดิฉันน่าเลยบอกรอเนาะ อะไรสักกาบ่าวสุดรัวเลยเพราะว่ามาตีเป็นแบบนี้วิลุปยอร์ละตัวว่าด้วยข้อทะเลเนี่ยตัวมาโอ้ตัวบ่าวจ้าสิเนี่ยจะเช็บยองจีบีโอ้นับผู้ว่าสันซาลีเด็กก็ตัดเต็มไปจนสิบเป้าตัวเลยตัวโตเอร่าโก้เช่นเอ็มอาเวตินทาไลเด้เฮาเด้ไม่มาสู้โก้สู้โลจะเอาเช่นตัวบ่าวเด้
แม่หมอพี่บ่ชิงกวนตะซงลูอะเจ๋ซวยเนาะกูยิงกวนตริยาไล่ปาแม้ตรั่วซวยเนาะเอบ่าอสินเต็มบ่เอตะบิ่แม้จัสฟอร์ยูเนาะตูมาก็ตู้สกาอ๋อแม้เปียวตะแช่เปียงพี่รอบ่มาเปียไม่เปียวเบ้เนกระเดมบัวท่าบ่เปียเนตูอ๋อกูทูเป้บ่ตริยาไปแม้ตูมามะเนตะมาซื่อราจ่องลงมาเป้เป็ดจ่อบ่าพี่รอตูตินตาราก็ตูตาไอ้หลูเปียวไล่เลยตูมาก็ตะคุกุต้องเปลี่ยนเลยเมะโลทินทาเก๋เลยไอ้ต้องเปลี่ยนหมู่บ่มาตูอ๋อสิ้น
ตัวเล่นเอาเช่นมาไปจะน่าจะสังสรรค์มาเปลี่ยวมีรอบ้างยันนี่สังเจมูการีจันลาลูบ้างโน้มาซ่าจะมาตัวจะจุตัวมาก้าจ้าเวนจ้าเสียมาโกตัวโน้เสบียวตัวเล่ามาปาลาเร่พี่อ้อก้าน้าอยากจะเอกาตัวเล่เทวก้าตัวเทวีเร่ตัวอ้าก้าบอกอยากจะเอกามาตัวมาเอจเก้าเนียนตาสว่ามาทลายเร่ตัวมาตัวจะก้าจะคนจะส่งเดียมาเปลี่ยวเป็นเอเปลี่ยนแบบกูงี้เนี่ยเนียนตาสว่าไล่ปากเร่ ตัวเล่นเอาเช่นมาไปจะน่าจะสังสรรค์มาเปลี่ยวมีรอบ้างยันนี่สังเจมูการีจันยาจังตาเกี่ยวด้วยใจมองเห็นพี่เจตัวอยากกว่าแบบกูยาวลาจิมาโร่จะเชิญลงยินตันนี่เกเรตัวมาก้าตัวจะกันเล็บย่อยชูเอ็นชิมาคายเลยตัวเอ็งกูว่าตากูเป็นสมังตัวลุยาวาเลยนี่ว่าสิกว่าปู่แม่ปู่รอกระโดดยังปู่มาบ่โอ้เอ้ยเราจีเล่มาสู้ดีว่าวูชูเล่นช่องนี่มาสู้รู้ปะยังปีรับบ่ ถ้ามากับยันล้ออาตาชาบยาบีอ้อเบี้ยวจะเชนเนอร์เซตีตัวเล่เบี้ยวจะเชนเนอร์กางจะเชนเนียบีอ้อเล็บตาบยาเนเนอร์เซตฟักกว่าเกลี่ยนากูรอดเชบีอ้อเล่มาจีบีจ้าวเนียงจ้อตัวเล่ซีจานยันเอกิอ้อเล่โมยาพี่พี่กาลานีเล่โมเสียแค่นานีเลยที่ลูกแค่นานีเห็นยันเอกิมีมาชุดตัวเนี่ยจุดดูแลช่างคุยยามเมื่อสายน้อเล่ามีอาจินุสียากำมาเลย ตู้เย็นเอ็มอ่ะป้าเจ้าแม่ไม่ตีนวลละดูพี่นี่เลยจะส่งทุกคู่ยาไปไหมจะส่งทุกคู่ส่งช่วงยาตลอดแค่สายยาละฮาเลยป้าเจ้าแม่ไม่ตีบ้างอับยองลีทุกคู่ท้าวเซนไปสายนี่เลยอันนี้เรื่องเงี้ยจีจะมีเลยอันนี้อับยองลีอ่ะรู้ละตั้งเซนมาสิตีจ้าเก็บไว้อันเช่นบุไม่หัวเชื่อสัวจะลองกันลองตีเอาจ้าหน้าใหญ่ที่กูตีจ้าในเกวีเพียบไปตัวเชื่อสนุกเขาว่าอย่างไรลีดิฉันสุดเรื่องมาเลยที่ฮัสเวงกูตีจันเซนเนี่ยที่กามาเลยอยู่ไ
တိလို့သမျှမေးမြန်းခဲ့ပေမယ့်သူမမပြောပါသူမပြောခဲ့တာတခုရဲ့ဖြစ်တယ်သူ့ကိုစစ်စစ်ကြည့်ပြီးတော့ယူဘာကိုသိချင်တာလဲတို့အကြောင်းတွေကိုသိပြီးတော့တို့ကိုပြုပြင်ပြောင်းလဲခြင်းစိတ်မျိုးနဲ့မေးရလားဒါမှမဟုတ်တို့နဲ့ခင်လို့တို့အကြောင်းသိမှဖြစ်မယ်ဆိုပြီးတော့မေးနေရလားအဲ့ဒါရေမလို့ပါဘူးအဲ့လိုမျိုးမဟုတ်ပါဘူးဒါပေမဲ့မင်းရဲ့ history ကိုတော့သိချင်တာအမှန်ပဲကိုရုဖေကဟောထားတယ်လေအကြောင်းအကျိုးအားလုံးကဆက်ဆက်နေတယ်လူတယောက်ကဆိုးရယ်မကောင်းဆိုရင်လဲဒါဟာသူ့မှာဆိုးရတဲ့အကြောင်းရင်ခိုင်ခိုင်မာမာရှိကိုရှိရလိမ့်မယ်ဘယ်အရာမှတော့အကြောင်းအကျိုးမဲ့ဖြစ်မလာဘူးလေသူ့အပြောကိုသူမအတန်ကြာငေးကြည့်နေတယ်ပြီးတော့မှခေါင်းကိုဖြည်းဖြည်းချင်းယမ်းပြီးတော့ယူတွေးသလိုလူတွေအများကြီးကမတွေးကြအောင်အဲ့ဒီတော့ယူထင်သလိုလဲဘယ်သူမှမထင်ကြအောင်ကိုကတော့မင်းကိုပြောင်းလဲရှင်တန်လာတဲ့ပန်းလေးတစ်ပွင့်ဖြစ်ပဲမြင်ချင်တယ်ပြောင်းလဲစမ်းမှအမ်ချမ်းဖို့ရဲ့မင်းကိုကိုယုံကြည်ချင်ပါတယ်တို့ကလူတွေကိုဂီးမဆိုင်ပါဘူး။ဟာအဲ့လိုတော့လက်လွတ်စပယ်မပြောပါနဲ့ကွာ။မင်းကလူတွေကြားထဲမှာလူပတ်ဝန်းကျင်အတိုင်းဝိုင်းထဲမှာနေနေတာလူတွေကိုတိတ်ဂီးဆိုင်စာမလို့ဘူးဆိုပေမဲ့ကို့ကိုထိခိုက်လာတဲ့ကိစ္စမျိုးဆိုရင်တော့ဂီးဆိုင်မှာပေါ့။ဒီမဲ့မင်းကနိုင်တို့ physics မှာ Newton ရဲ့ဟို inertia ဆိုတဲ့ theory ရှိရမလား။အဲနေမြဲနေလို့ချင်းပေါ့။ရက်တက်နေတဲ့အရာဝတ္ထုတွေကရုတ်တရက်မရွေ့ကျင်ကြဘူး။ရွေ့ကျင်စိမရှိကြတော့ဘူးပေါ့ကွာ။ရွေးလျက်ရှိတဲ့အရာဝတ္ထုတွေကလည်းရုပ်တရက်မရက်ချင်ကြဘူးအခြေအနေတစ်ခုမှပဲနေမြဲလို့နေတဲ့သဘောထားရှိတယ်။ပြောင်းလဲရဲဆိုတာမလွယ်ဘူးပြောရရင်လူတွေဟာအပြောင်းလဲကိုလွယ်လွယ်ကူကူလက်မခံတတ်ကြတာတကယ်တော့ရှေးဟိုးဆွဲတာမဟုတ်ဘူးအဲ့ဒါကသိပ္ပံသဘောတရားတစ်ခုပဲ inertia ပဲလေလောကကြီးမှာရှိတဲ့အရာတော်တော်များများက inertia သဘောတရားနဲ့ပဲသွားတာအဲ့လိုပဲလူတစ်ယောက်ကိုချက်တယ်ဆိုတာကလည်းချက်မြဲချက်လို့ခြင်းပေါ့လွယ်လွယ်မပြောင်းလဲနိုင်ဘူးအဲ့လိုရှိရယ် theory နဲ့ကိုင်မပေါက်ဆန်းပါနဲ့ကွာမင်းဘာပြောချင်လဲဆိုတာကိုသိပါတယ်လောဘတွေသိမ့်မကြည့်ပါနဲ့မင်းကနိုင်ကိုအခုနေနေတဲ့ပုံစံမင်းအတွက်မလုံလောက်သေးဘူးလားကိုအတွက်ကတော့မင်းဘာပဲဖြစ်နေဖြစ်နေအရေးမကြီးပါဘူးဒါပေမဲ့ပတ်ဝန်းကျင်မှာတော့မင်းရဲ့အရင်ကထည့်ခဲ့တဲ့ image ကိုပြောင်းလဲပြစ်လိုက်ရမယ်လူတွေနဲ့ဆန့်ကျင်ဘက်မှာမနေပါနဲ့လေဒီချမ်းရယ်ဟွန်းယူမားနေပြီတို့ကဆန့်ကျင်ဘက်မှာနေနေတာမဟုတ်ဘူးလူတွေနဲ့ဆန့်ကျင်ဘက်အမြင်တွေကိုသုံးသပ်နေတာတချို့လူတွေအတွက်မားတယ်လို့ထင်နေရတဲ့လူတွေကကိုအတွက်တော့မှန်နေတတ်တယ်တချို့သူတွေအတွက်မှန်နေတယ်လို့ထင်ရတဲ့အရာတွေကြတော့ကို့အတွက်အမှားတကယ်တော့လောကကြီးမှာအစိုးနဲ့အကောင်ရောထွေးနေတတ်တာပါကိုကအဲ့ဒါကိုမြင်အောင်ကြည့်ပြီးတော့ငေရွယ်တဲ့သဘာဝနဲ့မခံကျင်စိတ်တွေများလာတဲ့အခါမှာလူတွေနဲ့ဆန့်ကျင်ပြီးတော့ဆန့်ကျင်ဘက်ကိုရောက်သွားတာ
တို့ကငငယ်လေးတွေကအမေမြတ်တာငက်ခဲ့ရတဲ့သူပါမိခင်ရဲ့နှွေးထွေးရဲ့ဆုံးမပဲပင်တုံတင်မှုအောင်မှာကြီးပင်လာခဲ့ရတာမဟုတ်ဘူးအဖေအားလည်းသူ့အလုံးနဲ့သူတို့ဦးတော်လက်မကြည့်နိုင်ဘူးမိတွေတယောက်ရှာပေးထားပြီးတော့အဲ့ဒီမိတွေရဲ့ဆုံးမပဲပင်မှုနဲ့တို့ကိုကောင်းလာလိမ့်မယ်လို့ထင်ထားခဲ့တာအဖေရှေ့မှာတမျိုးအဖေရဲ့ကွယ်ရာမှာတမျိုးဆက်ဆံတဲ့မိတွေရဲ့ပြည့်ရည်ကြီးတယ
ตัวมาก็รอเชียร์สาวพี่เอเนี่ยสกายริโกส่งตัวตัวเลยตัวก็คุยไปเรื่อยๆจีจีเนี่ยลูเรียจวบยังไม่ไปไหนอ่ะจะแค่นั้นลูจะเอากูสู้เรื่อยๆเลยป้าเวนจีเนี่ยมีไอ้สายเนี่ยตัวเช่นเดิมจีเป็นอะไรกันเนี่ยป้าเวนจีและอุสยาสาเรียไอ้ลูกพ่อมาไม่ให้ลูมามุ่งเชียร์แต่ชัวร์ไอ้เราที่กูน่าเลยมาไปไหนจ้า ตัวมาก็รอเชียร์สาวพี่เอเนี่ยสกายริโกส่งตัวตัวเลยตัวก็ตัวมาเองเนี่ยน่ากูเงี้ยจีเนี่ยมีเนี่ยป้ามาพี่มาพี่มีบ้างตัวนั้นเอรินยาเป็ตัวมาสิโอฟงซาโดตัวมาจังสุยาบาเวเนี่ยสกายจะคงพี่ลาบาร์เลยชูโอตัวกระดาษที่พี่เอตัดเส้นสูบยามละจะเกล้าสูบยาลีชูโอกระดาษที่เดล่ะนั่นเนี่ยพ่อบอกจะไม่ให้เราเก่าไม่มาเที่ยวตัวมาก็ตายยาจีมอบีโอน่าท้าจีมาส่งพี่บาร์เลยลูกพี่บาร์เลย ขณะจ่ายเอกามาโรตูนารีโกบาจาดันเตเตลีจูเวลารีตูมาสูเมตเชนซาได้ไล่พี่นายนี่ปีโรกิจารันเตเตอวาซาเดนจายารีขณะจ่ายเอกามาโรตูมาเอชโอลินจิชาร์เอตันลีกาตูนารีโกจูเวลาวารีตัวตัดเชนเอมาซิมโอนียาจาวเบเอเชมาตัดเชนบิซองตัวเมมติบาตูมาเอตังกาพาวทัลามาเบตที่เวลารอรับเชปารีเฮ้ก้าวละเซนยูฟูลี เปียละฉันก็เนี่ยเซนยูฟูร์มาหอบหนอน่าจะรู้กันนะไม่สูรอลอยดังใจมาลุรีว่ามาเว้นใจมาละแต่เบสสูยามาตีใจไอ้เจนี่เป็นไม่สูรอลรังพี่ตัวนั่นเนี่ยกูเลยชิดชู้สูรอลีเช่ามาเหม็นแต่ก้าวในหาเว่จะเกี่ยวอัดดีอ้อสัวโปรเฟชชั่นอะไรอย่างรู้เว่เฮ้ยละไอ้เจนี่ก็ฟิซานี่ที่ใส่มาแอมเพลชูสูดีเลยกูเอากูเกิดจากดีบิโอสัวอ่ะเปียในยี่อวิโอเอ็มบัวเนนชาเนี่ยมาสูบีดอระพาเล่ไม่เปียแต่เซนสูรอลคุยมาพี่ละ ไปคุยผิวมาเลยตัวสีไว้ลงเงินเชิงก็ต้องการเสียโปรกุยสูบยาเลยตัวเจ้ารู้เรื่องอะไรแต่เชิงสุดเลยก็มาเรียนเป็นกงสุนยานี่ได้ไหมอ่ากูไปกูเอารูปยาละกูไปกูช่องช่องนี่ยังพบเบาอ่ะแม่ที่เอาไว้เปลี่ยนนี่อ่ะแม่ที่เอามาลุยอะไรมาแข่งจ้าอ่ะอะไรจะดูว่าคุณในสูบยาเกเรมาเรียนเป็นมาสุดเลยแต่เชิงตีใจจ้าลุยอ่ะมาเรียนลุยแต่แม่ทารีใส่ดีอันนี้จีเจเดลี่มาเรียนเป็นการนี้เปลี่ยนแข่งจ้าจ้าเลยไอ้รอแต่เชิงเนี่ยร
ตัวเจ้าก็ตัวเจ้าเนี่ยยาวก้าวหน้าพิเศษยามเอสโรลีตัวเช่นเช่นสโลราตัวเชื่อตัวอ่ะเปลี่ยวเปลี่ยวโอ้บาเมพี่เนี่ยพี่เนี่ยตัวเจ้าก็รอตัวเช่นเนี่ยเซนลงโจเวมีเนี่ยอาการได้ไหมมีเนี่ยไอ้ลูกสโลราโน้ไอ้ลูกไม่ชอบตัวเช่นเนี่ยยาวอาการได้เปลี่ยวเปลี่ยนแผ่นดีไหมก้าวตัวเสียไหมไอ้ลูกเปล่าอ่ะไม่ชอบสาธารณมาดีจะบาบิดาเว่เปลี่ยวเรื่อยเรื่อยสโลราเจ้าเนี่ยอยู่สบายกว่าเด็ก ตัวเด็กเชื่อเปลี่ยวเรื่อยเรื่อยจะคุ้นเลยอะไรอยู่มั้งเนี่ยอะไรบอกว่าอาจารย์เอาไว้เชื่อชีดันเล็กขนาดตัวเชื่อยาวๆอาการได้ไหมนะยาวในแผ่นดินไม่รู้มาเปล่าอ๋อสโลราเราอาการได้พิเศษไหมสุราก้าวลงไม่สุดแต่ผมไม่พูดบ่เนาะตัวเชื่อได้สิ่งนั้นเนี่ยก้าวแผ่นดินไม่รู้เปล่าอ๋อ ชูพิจารณาอีกชาวบ้านในแบบนี้แกก็ไอ้พี่ต้นเอาพี่ชายเจนเนาะที่เสียสังเกตเลยใช่ไหมนั่นเลยอยู่ไรตัวมาพี่จอมเองตัวไม่รีบไม่รีบไม่น่าไล่ไม่สวยตัวไม่จำเองที่แกรู้กูเปล่าเขาเดือดสวยกูเปล่ารู้ไม่ไล่มาเลยเฮ้ยชิวจะรอรู้เนี่ยเนาะตัวกูไปส่งนี่เลยมาสู้บ่าวไม่มาไล่มาเลยพี่จะกังลีบาลอะไรสักกูตีไปไม่เอาเลยน่าเลยพี่ว่าน่าเลยจำไว้กูน่าเลยอยู่ในแบบพี่เดียวเลยป้าเว้นเสียเลยน่าเลยบุรุษเดีย ไอ้จ้าเมนเนลี่รู้ชอบพี่มาบ่อุ้มมาเมนเนสเซมเบียลูจิอาเวพี่เมื่อวันที่เนี่ยเมื่อวันที่เนี่ยดูเว็บพี่เมื่อวันสัปดาห์ที่เนี่ยมึงพี่อะไรเป็นลิจิบุ่นพี่ละมาบ่แต่พี่เนี่ยเมื่อวันพี่อะไรเป็นลิจิบุ่นพี่ละมาบ่ตัวมาเบก้าขนาดที่สี่ตัวเลยปีรอมาชาวเกตเตอร์เด็กคุตฟลาวาเลยชัวบาร์จ้าจังจู่ไอ้ลูกพี่เลยสี่จันนั่นเลยกูสี่จันนั่นจะมาเฮ้ยล่ะ แต่การเรียนมาลุยอาโก้พี่สี่เจเน่กูอยากอาจารย์จะคุยลูกจ้างก็เอาสี่จันนาวาลูกปงเซนพียงปีไทยเลยชีเด็ดเลยฮะ
ไม่เอากูเอาลูกชนะลาลีดิเชนเองใจน้อเทมิโรเมยูกูอยู่เลยสันสิจีบ่าวเลยในบ่าวยูจะคู่มีบ่าวเมยูรู้อยากจะเลี้ยงมาเช่ากูปงใจจะมีแต่มาทาร์ชิมาบ่ยูแต่มาทาร์เอเช่ปงใจจะมีว่าป่าเลยเช่ยป่าวว่าไม่รู้มีเลยเช่ามาป่าวว่าจะคู่ชีเอรีป่าวว่าเนี่ยบ้ามือเปล่าเนี่ยลูกยาเลยไม่รู้เทนทาร์ละ ตัวเนเน่รู้จุดตัวไม่ได้ไปเอาตัวยังจีเจตายไหมแข่งกันมาเปล่าเลยเด้เฮ้ยเด้เอชมาป่าวว่าจะคุ้มชีเอร่าบาลเลสเวนลูดิอาโกจะเกิดเชติเนียเป้ไม่วิสโลเชนตัวจะก้าวหน้าไปยังเล่าเรามีบ่อุมาโดดตาจีเจเดดูเสียเจเดดูว่าตัวเชเดดูเนี่ยเป็นอะไรอะไรอยู่ชอบชาบิโอเซนเจนารุเตชิโลคนละจามิโอรุจาริยาจะเกิดเรื่องอะไรเชียป่าววันนี้บ่เอชสุดคู่มาโกชิตัวเสียเชนตาจีเจนามิโอเลยไปเลย ฮึทว่าเราเอ๋อเราเล่นมาแข่งอาจจะสื่อสารลูดิอาเหยียบองยิ่งสุดแต่แกอิมเมจก็ชี้ชี้ใจและแข่งใช่ไหมยังเล่าบทจูซาบิโอโกโลจะเนี่ยปองจันจะคู่ช่างมาแต่แกชิดดาลุตั้มมาด่าอาจจะสื่อลมอยู่สาวเล่นมาแข่งตัวมาเย่ต้องที่อีสระเด็กสกัดแต่สมาร์ตรุนี่เอาสลงใจเสียตัวจารีตัวบ้ามาเปลี่ยนเปลี่ยนนายเกมาเว่ตัวมาแทงกับสกัดแต่คู่อาจจะเปลี่ยนทว่าจารีชูเน่ทัวร์เย่อาจจะปอดบอดาร์อ๋อพี่น่าจะเล่นแต่เล่นไม่เนา
ตัวมาก็นั่งเสียสกันสบายฟงชาตัวเองโอเควะก็ยังจีราวไปสั่งลูกจาราบอกก็ไหนก็ไอ้ตัวเมย์ตัวมาตาจริงเลยเป็นเมียอะไรบ้างฟงเปลี่ยนกบุเลยมาเส้นสามีรอบ้างตัวมาพยศตัวเองจะการีกูด้าอัตชาเนลงตัวเส้นจริงเนี่ยเช่นเอ็มมาโมนิมีรอดีบางทีลูกมียาลูรีเนี่ยเส้นจริงแบบจุยรีกูจุยนี่อะไรเลยดีเช่นเลย ทีนี้จำเรียกกาบเก่งตัวเนี่ยจู่ๆกาวเชื่อเส้นเสียงดูปากเก่งทุลาดูการอ๋อแต่ไม่สนใจวิพีเจตไม่จะตีวิพีเจตสามวันเลยนี่ลาบีโม่จำเลยไปขานีวิพีเลยยังตัวไม่รู้เนี่ยแต่ไม่สนใจจ้าวไปรอคุณจะรอเฟซบุ๊กกูจะจ้ารอมูลยาจ้าวยามาสักก็ไม่รู้ตรีมียาไหนมาตัวนั่งตากะไปหาอุจจาระเช็มแม่ใครจะตีมียาตัววิพีเจตจ้ะน้าไปมาไม่รู้ที่ยังจะมาพิสิมะเลยยามโยเลยมาเล่าเช่นเอาว่า อากูรู้ที่ได้ดูเรื่องเชื่อมโยงมาหรอตัวไม่รู้เปลี่ยนแปลงนู่นเสียบารีมาดูยาจ้าวีโน่ไม่เลยสาเรียอะไรล่ะยาบารีเนี่ยมึงไงเชื่อเชื่อละเชื่ออะไรส่วนเชื่อเปลี่ยนใจสิเหรอยาบารีมาเปลี่ยนใจสิลูกเลยไอ้ยี่จิลูกล่ะแกนี่มาเปลี่ยนมั้งล่ะแกนี่ที่มึงรู้บ่าวเปลี่ยนใจสักการสุราเลยตรีเปลี่ยนใจบ่าเชื่อมติดเดียวเช่นอะไรอยู่ตีเปลี่ยนตัวตาบ่าตัวก็ไม่เลี้ยงสักการโอ้เสวยสารเห็นเนี่ยคงจะเช็ดจบอยู่ที่เอ
ချမ်းပုံနေကြမနဲ့အမျိုးဆက်ရင်တော်ရဲဆိုတာသိလားဘလို့အမျိုးတော်ရဲဟုတ်လားဟုတ်တယ်ကျမကသူ့မိတို့ရဲ့တူမပါအန်တီငယ်ရဲ့အမကကျမရဲ့အမေဆိုပါတော့ဒါကြောင့်သူဟာကျမနဲ့အမျိုးဆက်ရင်တော်ရဲကျမပြောချင်တဲ့အဓိကအကြောင်းရင်းကအဲ့ဒါမဟုတ်ပါဘူးသူ့ရဲ့စိတ်နေတဲ့ဘဝနဲ့ဆီရိုက်ပါသူဟာကျမတို့ကိုမုန်းနေမင်းကနိုင်အဲ့ဒီတော့ကျမတို့နဲ့ပတ်သက်သူမှန်သမျှကိုလည်းသူ့ဘက်ပါအောင်လို့လုပ်ဖို့ဝင်မလေးဘူးသူ့ဘက်ရောက်သွားရင်သူ့နိုင်တယ်လို့သတ်မှတ်တာပုံမှန်လင်းလင်းပြောရရင်သူနဲ့ရီစားဖြစ်ခဲ့တဲ့လူတွေက3-4ယောက်ကကျမနဲ့ပတ်သက်ကြတဲ့လူတွေပါဒီလိုပြောရတာရှက်ဖို့တော့ကောင်းပေမဲ့ခဏတည်းရောက်သူ့အကွက်တီအောင်မှာပါသွားမှာဆိုလို့စေရနာနဲ့တတိပေးရခဏိုင်သူကမထင်မှတ်ထားတဲ့ဇာတ်ကားကိုကြားပြီးတော့အံ့ဩလွန်းလာကြောင်းမိကျက်တီကိုကြောင်ပြီးတော့ငေးကြည့်နေမိတယ်ရှင်တဲ့သူဒီလောက်တွဲနေတာသူရှင့်ကိုပြောမပြအောင်မလားဟုတ်နေတာကြောင့်သူဘာမှပြန်မပြောနိုင်မှငြိမ်သက်ရင်းသာရှိနေတယ်မိလေးကမဲပြုံးတစ်ချက်ပြုံးပြီးတော့သူနဲ့ကျမအဲ့လိုတော်ဆက်မှုရှိရဲဆိုတာဘသူ့အမပြောမပြဘူးခဏိုင်ဘသူ့အမလည်းမသိကြဘူးအဲ့တော့ရှင်စဉ်းစားပေါ့ရှင်းရှိမှဥပမာတွေအများကြီးရှိပါတယ်ရှင်ကိုကျမတကယ်ခင်လို့စေတနာနဲ့တတိပေးရပါသူဘယ်အချိန်ထိဆက်ပြီးတော့ဖုန်းကွယ်ထားပြီးတော့ရှင်ကိုဘာဆက်လုပ်မဲဆိုတာကိုကျမလည်းစိတ်တော်ဝင်စားပါတယ်ဘာဖြစ်လို့လဲဆိုတော့ရှေ့ရလူတွေကိုလည်းသူကကျမကိုအဲ့လိုစိန်ခေါ်ခဲ့ဘူးလို့လေသူကမေလေးကိုထိတ်လန့်တကြားမောကြည့်မိလိုက်တဲ့အခါမှာတော့မေလေးကမျက်ခုံးတစ်ဖက်ကိုပင့်ချပြပြီးတော့အထက်စည်းစံတဲ့အပြုံမျိုးနဲ့ပြုံးပြီးတော့ခြာကနင်းလက်ထွက်သွားတယ်။သူကနောက်ကြည့်ရှုပ်ထွေးတဲ့စိတ်နဲ့အတူဝေဝေဝါဖြစ်ပြီးတော့ဒီအတိုင်းရက်ပြီးကြံရိတ်ခဲ့တယ်။နားထဲမှာမေကျက်တီပြောထားတဲ့စကားတွေကမထွက်ပါ။ယုံရမလို့မယုံရမလို့နဲ့အာယုံတွေချက်ချင်းပဲနောက်လာတယ်။မေကျက်တီလိုမိန်းကလေးတယောက်ကပြောတဲ့စကားအတော့လေပို့ပြီးတော့အုံနောက်ခြောက်ခါစဉ်းစားရကြက်ဖြစ်သွားတယ်။အမ်ချန်ဘူသူ့အနားကိုရောက်လာခြင်းကတကယ်ပဲသူ့ရူသားယုံမှဟုတ်ရဲ့လား။မေကျက်တီပြောခဲ့သလိုနှောင့်ယှက်လို့စိတ်တသက်ကြောင်းလား။သူတကယ်ပဲမဝေခွဲတတ်တော့ပါသူ့ရင်ထဲမှာချက်ချင်းပဲနွမ်းလျလာတယ်။သူကခိုင်မာစွာချက်မိသွားပြီဖြစ်တဲ့အချက်တစ်ခုရဲ့နောက်ွယ်မှာဘလို့လျှောဝက်ချက်တွေရှိနေမှာလဲ။အမ်ချန်ဘူကရောသူ့အပေါ်မှာတကယ်မြတ်တာစင်မျိုးထားနိုင်ပါမလား။မေလေးပြောသလိုပဲဖြစ်နေမလား။ theory အတိုင်းအတွက်ကြီးဆိုရင်တော့သူမဟာလူတွေနဲ့ဆန့်ကျင်ဘက်မှနေပြီးတော့မှားတာတွေကိုမှသဘောကျသူဖြစ်တယ်။ပြီးတော့အရွယ်တိုက်ချင်စိတ်ကလည်းရှိသေးတယ်။သူကရင်ထဲမှာဘလောင်ဆူမွန်းချက်လာမှုနဲ့အတူကန်တီးအောင်ရောက်လာတယ်။
Gandhi Maga, the Nazini Alon Sony Tawi Pieti, the Kuku Pilai, Hamasound at Tuyogo, Alonwa Wine TPO. Hey, Mame Papilali, Tiaon and Nila. Eli, Shoga, Jizzi Magadi at Tiny. Dua, Gang Yam Yabi, or Koma went Tai Lai Day. Lami is away to Galigo, Super Limodi to Quello Malai Day. Lanzan Ebo, E. Rata Lagua, Main Landawi Soma, Mayonga Bios at Kushi. Pabio Male. Mokua, do the Tech Gay Catalu TPO Ma. Naga Malaysia Pianzaragua, Dua made the Ru Aquaria Dione Kene, Mimi San Winelli, Ara Pazaya Larisro, me and Tambune made the ya, swim you saying Torres away, M. Tambuya Miduya made the ya at Tore, M. Tambua made the you, Shile Mones away, O made the you, why did a gelluriole, Pepebi or Codora are it, made the inet Gigani Visoin, Dunago Padua Labova, O do them a hobu, do me to yet the me, do not pay to make when you might to do my peco do I look your. To get a little lamb hovu, O May Mario, the Taupu Dabogua, a design you she look your way. A cool lamb meal every time you lonely be look your way. Did you car or to get operation to me look your way? Part to get operation, eh? Oh, a yellow winner made the near a lamb hobuli, meals are all made the Egura and favor be a minunia tinule, alo and something is amala. We all may never be now by my M. Tempoale, Tuziario, Golon Shantarezero, did you car operation at Tidia Boga, but maybe now so not meal, Sado Mabebo. เมเจติรู้อซัวอะห่าวเวลาวจิตะถาจายเอริสกาจองตู้เยเนมาติงกะเนผิดตัวเรสิทธิ์ดิเลนาวจิชุบทวีโลลาเรญูเมยาตู้ตะแทจิไปยอเมยาอันแจมโบเนบาผิดลาโลเลตูเนยบาบ่ผิดบาวูดาเพียงเนยองดิเกซาวเมนติบีดาลาอันแจมโบอะเมโอเมเจติยาตู้มีรุเยตู้มาบาลุเปียวลามาเปียวบาวูกัวเมเจติยาจองเสร็จดาวมะเสร็จมีวูดาเพียงจะเมมาเปียวลาเอริเมกงโอรอตู้เลเวมะผิดไนมา ဖွဲ့မပြောတဲ့သူကမယူသားစတဲ့ဆိုရင်တော့သူ့ကိုပြောပြခဲ့တဲ့မိတ်ဆက်တီကတကယ်ပဲယူသားသူလားအမ်ချမ်းဘွားရောရှေးရကိစ္စတွေကိုတကယ်ပဲကျူးလွန်ခဲ့တာလားဒါတော့မဖြစ်နိုင်ဘူးလို့ညင်းစရာအကြောင်းပဲရှိပါသူမကိုယ်တိုင်ကမားရဲပန်မားလို့ဝန်ခံထားပြီးသားဖြစ်တယ်ရုပ်ရှင်ကြည့်ရင်တောင်လူစိုးတွေကိုမှအားပေးပြီးတော့ကြိုက်တတ်သူရွှေရုံနဲ့ရွှေသားပုံပြင်မှာရွှေရုံစိုးလေးကိုမှနှစ်သက်တဲ့
ငါအခုကားပါကေမှာမေးလေးနဲ့တွေ့ခဲ့တယ်။သူကလည်းငါ့ကိုအရာတွေပြောပြလိုက်တယ်။ဟာ?သူတငယ်ချင်းဒီအားလုံးပါစက်အဟောင်းသားပွင့်သွားတယ်။သူမျက်နှာကိုလည်းရုပ်ရှင်မင်းသားဘရက်ဘစ်ကြီးတို့အားလုံးကဝိုင်းကြီးကြတယ်။သူကဘာမှမပြောနိုင်မင်းနဲ့စိတ်ရှုပ်စွာနဲ့ခေါင်းတွေကိုခါရမ်းနေမိတယ်။ဘယ်ဟာကအမှန်ဘယ်ဟာကအမှားလဲတော့မခွဲခြားတတ်တော့ပါဘူး။ယောက်ျားမာနာလေးကလည်းရှိရကြောက်သူကကစားခ
อืมอลวยบ่าวกว่าเชิญบ่อยาบ่าเลยเมหาใส่ลุช่าอันเนี่ยแหละมากะมีบ่าวกูว่ากูมีจัดดีเนี่ยญิญๆเลยพี่ยอนี่บ่ากว่าอะไรไม่เปียวบ่าเนี่ย Tuah, saya show tulisan yang hendak alai biar naoh. Saya biarlah biar naoh sebab buat alai pergi ke kau mau lagi. Tuh mian lama ni mah, em cembur ye tiada dorang pion ni uti biar ni yang lari. Biro, sekarang wah tu mian isi sahau dia aku. Tuh tong cak kebong ni, skena wenai kebong sahaja biar tu ye ayu ni mah, tiye ye ni yang lari. Tanda yang saya surah luri aku muncang si menti bimai. Eri saya wenai bisoi naoh, pion pion lama yang raga le. Cembur tu ye mah kau jen sahaja jamah cipari. เมื่อเจ้าตียาไม่เอาลาพูนเปลี่ยนแปลงเลยสิโรตูจะแก้สิ่งสิ่งนั้นเลยสิว่าตีได้กว่าเอ็มเช่าบัวตูเนี่ยเมื่อเจ้าตีรู้ตัวเสร็จสิว่าเปลี่ยนแปลงแล้วอาจารย์ก็คุ้มชีเลยแม่เนี่ยจู่เลยอะไรจะมาจ้างพี่มาเลยไม่มีรูปเปลี่ยนในตัวมีเอาโชว์บุจังตัดไปเหรอล่ะที่ก้าวเราโชว์จะมาจ้างชีเลยโชว์จนโชว์เมื่อเจ้าตีรู้โชว์ละบัวกว่าไม่เลยเรียกเลยแค่บาร์เลยกว่าบาร์ทารีมาอุ้มติว ไม่โอ้ตู้เองจังเปลี่ยนไปเลยส่วนตู้มีด้วยจังเลยป่าวมาโอ้ตู้มีด้วยเนี่ยเสียสบายอ่ะไม่จะตีจังเปลี่ยนเปล่าล่ะมาเปลี่ยวป่าวกว่างานเลยที่มันเนี่ยมาไม่รีบเปลี่ยนเลยตียาละมาตีเราว่าสวยดีโชว์เลยงานจะคู่ไม่แม่จะรู้กี่สาเหตุตีเลยยาละไม่เอ็มจังบุกออกมาเปลี่ยนฟิลเลอร์สิเลยเช่นนี้รู้ไหมล่ะเช่นจ้ารู้เช่นจ้าตัดตัดไปจะคู่รู้สิเอ๊ะสาตู้เปลี่ยนเลยสักการจะคู่งานที่ใจไม่ชอบกันละอากูรู้ที่กี่สาเนี่ย
ကိုချစ်သူအတွက်မကောင်းတာတွေကိုဆွံ့လို့တတ်ကြရပေါ့ကွာအဲ့ဒါကိုမင်းကလေးဖြစ်တဲ့သူကလက်မခံဘူးလူတယောက်ကိုချစ်တယ်ဆိုရင်အရှိတိုင်းပဲလက်ခံရမှာပေါ့တဲ့အရှိတိုင်းလက်ခံတာမှအချက်စစ်ပေါ့လို့ပြောရပေါ့သူကပြောသေးတယ်ခက်ဆိုးဆိုးကောင်လေးတယောက်ကိုလိမ္မာမချစ်မယ်ဆိုတာမျိုးအချက်စစ်မဟုတ်ဘူးတဲ့
ซูราวซูเรตัยฉิตามาอัจฉิเสเดลูติยอกโกโกโลจินดโลผู่เปลี่ยนเปียงเลยทาราอัจฉิมะหุบวุเดฮ่าอะไรซุบาเลยเมียวป้องซะมะต้วยเนลูเปียวราวอฮอดเดตูอะรอตูบักกะตะบอดาวปุ่นปุ่นเลนเลนจิญญาไลดาเวเมมักกะเวลูรอเดเตชาซินซาบาวงกวามารูอะรอเมียวป่วยอุดรมามะชุมะละมะผิดเสจิงเมียวจั่วอะตึนดอซงวามีเจ็ดติยีบา ตูโกรันอ่ะเมียวพ่นเปียวเกเรซอตูเซ็งนี่เสิทธาเนี่ยเสิทธานาวรอติมะปิวอะเลยเมมินุซะลันยุ่งชินกาตะกาซวยเนาะดีซะลันมาเมียเมนตาเมเจ็ดติยาเมนทมี้ผิดไปยอแอมจั้นบัวรอวีเลยเมตะชู่ริยาแวนมะผิดฉิมเมเนผิดอ่ะห่อไปเมตูอ่ะรอตูโกรันอ่ะโกแวนผิดฉินเนียตะเงเซนเนียตู้สการิโกน้ามะเลตะลุงงี้จีนี่เดตูอ่ะรอนาเรมาตูมะโซปยาเกบุเรตะเชนตะไบตะซาโอจ้ายองลา ရုပ်ရှင်ကြည့်ရင်တောင်မှလူစိုးရီကိုမှကြိုက်တဲ့ကောင်မလေးကြီးအပြင်ဘက်ဘဝမှာလည်းမင်းကိုယ်တိုင်ကလူစိုးတယောက်ပဲတကယ်ဖြစ်ချင်းခဲ့တာလားသိပ္ပံပညာရဲ့အင်နာရှာသဘောတရားမှန်ကြောင်းတသက်ပြနေခဲ့တာလားဒါဆိုရင်တော့ငှားရင်ခွင့်မှာလာပြီးတော့သက်တည်မပြပါနဲ့လားကွာចောင်းပိတ်ခါနေပြီမို့ចောင်းထဲမှာရွက်ကြွေကြောက်တွေကလွန့်ဝဲနေတယ်မန်းလှဆန်းပြီမို့ຫນွေရဲ့တရုတ်ကိုပြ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 စပြီးတော့
ตัวเราหน้าเรื่องเด็กๆคนนี้ร่างกันทุเรศทุเรศมาเลยตัวมาก้าวว่าสลายเลยตัวตัวมาอนาคตชาวตัวเรียกค่ะตัวมาตัวพยองพยาเลยเอ็มเซนไม่ว่าไม่เสียชีวิตสาวเนี่ยเสียมาละบางอย่างเลยแต่จริงๆแล้วนี่เนี่ยวิโอ้เล่นช่างยิ่งเจ้าตัวเราอย่างมั้งล่ะเจ้าจะเอาบ่เลยตัวก้าวจะเช็ดเสียไปเนี่ยตัวมาไปอันนี้ปลาละเลยโอ้คุณนุ้ยสไตล์เสียไปเนาะโอ้แต่เช่นเลยอุตริยามีเลยนุ้ยเอาไปเลยสุดเลยแต่เช่นเลย ซาเตเน่สมัยสตาร์ดคู่อะไรบ้างมันติดมาจากอะไรเข้าใจเอ็มเซนบุก็จะรอเฟสสมัยสัตว์แต่เป็นแบบเราไปจ่ายเทียร์เลยเอาล่ะอะไรรีเลทิฟลิทีโอรีเบลีที่เหรอไอน์สไตน์ได้เป็นโลกาดคู่ลงตรงตัวสิ่งที่โอรีเลยมาดูตัวมิวเลยไอน์สไตน์อ่ะก็เลยดคู่อาจารย์ดาริโอตัวเยอร์รีเลทิฟลิทีโอรีโอเชนพิอาเกเรอามาโนลาบาร์เรมิงลิติยาวเน่นานาอีเล่าเทียร์เลยค่ะจำเป็นเล่าถ่ายอะไรค่ะ มาโน่นั่นนายเล่าเทียร์เลยค่ะมาโน่นั่นนายเล่าเทียร์เลยอะไรฮะรีเลทิฟลีเวอร์เลยอะไรที่มาเวทรู้เยี่ยชีมาชาวลาลากะมีจะตีเพื่อใจที่นี่มาเวจะได้สั่งสายตัวมันเนี่ยไม่เลี้ยงมีนักเชื่อใจในทางเนี่ยส่งบุรุษอาเพื่อใจตัวก็แข็งใจดีกว่าไม่ยอมไปหรอตัวมันรู้เนี่ยอย่างนี้ทั้งกูเหมือนแต่สว่างแก่แค่นี้เลยตัวมันก็รอท้องเสียใจอีสิสิบ่าวไม่เลี้ยงรอตัวเนี่ยกูได้ไปบ้าจีบหรอซาเดนอุสเซจเอ็มเซนบุนี่ก็เนาะ มีอะไรไหมลี่ตัวมาเลยมาคีบ้าแค่ตื่นตื่นเลยไปต้องเปลี่ยนเลยไม่เลี้ยงไม่เป็นที่เชื่อกับพี่บีอ๋อไปเลยที่ที่เขาจะเน้นตัดสินใจคุยไหมล่ะเน้นเช่นจะรู้ละเช่นเลยอีบ้าถ้าส่วนน้องงานเช่นนี้ได้ห้องหนึ่งบ่จะคุยรอบเดียวทำไหมเนาะไอ้ลูกเราได้เนี่ยเงาในนี้เท่านี้เนี่ยเนี่ยพามวยเนี่ยส่วนสามมือเนี่ยเนี่ยอิมเพรสชั่นเปลี่ยนไปอย่างทั้งสี่อ่ะเราจะจำไม่ทันลูกบ่าวเราเงาแก่มางานที่ว่าเลย เนี่ยตีมาทุ่นเองมาทุ่นเวฮะเนี่ยจะนั่นไม่เป็นสุราเส้นกี่สามมาโหดอ่ะก็ไหนเช่นจะเราเสียเหมือนกันมาไม่เลี้ยงตัวโน้ตเสียบีอ๋อช่างเงินเลี้ยงชัวร์ตัวเองตัวอ๋อเจเน่มาจะพิจิตรนี่ละเรื่องสามมือในเอ็ดตัวโอเคเดินเดินเลยจีมีเลยตัวมาเลยที่นี่เรื่องเนี่ยจะทำเนี่ยชินีไปไม่เอาไม่จะดูเชียร์เลยดิฉันใจจะไม่รู้ยังไงอามันนั่นเนี่ยพูดเรื่องเรื่องไม่มีไม่พี่แค่ยี่สิบอะไรเดี๋ยวมาไม่จะตีเนี่ยเป็นแต่แค่
ตัวนั่งลงตากูจะเป็นกินดูร้านเนี่ยแค่ปลาลิสเวชอะไรเดี๋ยวแค่เช้าๆเพื่อตัวเองตัวมาไอ้ลูกพี่เลยจ้าวตัวมาอยู่ที่ป่าสับพี่ว่ามันทำไม่ดีบ้างเนี่ยเดี๋ยวลูกพี่นี่พี่ออกมาอะไรเมนจะไม่อยู่พี่เอาลูกจ้าวเอ็มเช้าตัวเมนไม่จะอยู่เลสเซนไปยาละไอ้ลูกพี่เองเลยจ้าวอะไรจะพี่เองไม่กู้บ่หัวไปลูกตัวทากี้อะไรเมนไม่ดูยังตัวมาไม่จะตีสุราบาลูกกู้มาพี่ออกไปยังไงนี่ว่าจะเอาเกี่ยวกับมันทำยังไงชิวพี่
ada di obyek yang kedua ya. Meja di ini menelai tini ya tane, bagilu di cawan itu show tar le. Ha, show tar ya, hola. Toto lara segalung libe. Show dua show tar ya bo. Show tar bi balung meja le. Show tahu kue me bo, hola. Em cembu meja tar bah tar le. Show tenzalu tenlu ya wa le.
没把别人搂搂呀嘞，把牛将挨搂搂呀嘞，那龙大说没说个啥不啦？爸嘞，这都没有没有，都那龙大被他搂了。小这苦没跟来，这要那这要十三姨妈，把这个咋来地啦？兄弟母把没跟来，这要那这要十三姨妈，兄弟母把这个呗。小都看明白的，看人家那鬼嘛，但是杨三叔还没睡觉。阿姑又话了，都睡了个呗。再没，二姨做都是我偏生在的兄弟阿妈背哦。小三那再没，兄弟母说了，说盘的又话了，没么搞毛哦，免得我再麻烦。嘛好的哦，俺们不，没过不不落的我他嘞，把早那过那小来了嘞。小人是也找不着，都多少没个奈 ，sorry 吧。他妈个，这边把人记得没有那级别哦，来出大部变嘞。而且这个都能弄到不带啥多嘞，现在嘛来念多嘞。他咋么，都啊，他妈是嘛毕业来毕业。俺们不，没那过不有大一岁，这苦苦表那样没嘞，天生这皮那样没嘞。就挨了路上没么好不说来就地方嘞。你给话个奈，就瑞够用几条被杀了在那不？他妈个，是家公表皮多的路呢，来出多嘞。爸妈偏生在这种地方，并没多吧？都得来你爷妈单买的路，我都没必要讲给嘞。他妈哈，没这地一个，没见那钱那边，都这边不得开了。俺们话来路边有啥嘞？都话来哎，路边等的央视嘞，等的央视那些找你来是嘛是给嘞？找来他妈问看给嘞？这是在马路问看没多吧？你来没你妈？都两手嘛查查给嘞？都别来我来呀妈来嘞？这个礼貌都不罗马拿么来来弄吧？都啊，连你这水电呢，爸妈刚刚没弄来嘛？三妹问你那边偏边买嘞？啥嘞？我刚刚阿勇没听来嘛？而且个人家三妹帮忙弄来的都没当找的嘞。电查找的张大瑞某，这是阿来对面是阿张。三妹问阿张讲，不是阿们是吧？不老那个咯，都能弄到阿张大皮的。这老小腿也轻的张，都好都冇这个轻的阿兰水皮个嘞，滴滴喳喳脱开嘞。都到阿张阿罗没更新的吧？都能弄到个，都冇有热天嘛？这啥个皮没看来嘛？俺年纪没看来嘛，都到这拍家嘞，都买一切狗牙针的嘞，都弄那要针的嘞，没往自家里一寄嘞，路见追马下给嘞，先空来毛毛嘞，得这样毛嘞，单单毛嘞，把我那看啥毛嘞，把我那看啥毛嘞，啥子别找一下，没有屋顶的说话，都是这么的嘞，俺住的别，都弄那龙大针拿来找嘞，俺一找嘞，这边要票给嘞。都到找一下，票贵没票贵，便宜没便宜，罗来看哪里留呗。这边没必然票价多少是罗来好吧？没这么差别多少嘞？也算我们在贵地的亲戚个，都三年嘞，没得没先亲戚有种子嘞。都别跟面对你家的牛民家罗，这可能到阿皮斯家票吧嘞。这个罗免税不麻烦么子耶？都阿免住两分币多阿呗，八两嘞，我你看没两啦？那让我们对付嘞，专门俺家不也是干这苦事耶？这个吃吃的苦嘛，大哪里哪里么赚不？过吃的苦啊，过那边啥呢？多少都不露外的包叉叉，俺俩都露过露毛不？没露一个，没也生着没；都露一个，都也生着没。没露些是啊，十六也没长完毕没。啊，苦哈，没长完没毕的露露一片的呀啦。牛民哦，都看到那晒金米的，把麦肉变么变来嘛？牛民是搞肉，比我们炒看米变没？阿龙来么年白露，都马上来放么十片招吧？这路呢，三五百片的也得有小来的。这路啊，这边把大队的毛片真真多的，哎哟，刚发给嘛，没咋整，别把问题人家送别的。都马个，么这样来这边追嘛，把么么变来吧？牛羊三月亏来的呢，那老们买的呢，奶奶爱来的，家的乌猪狗，吃的那边眼睛漂亮呢，都看他不要，宝宝宝宝。八百十年嘞，都我们那一家都蛮有文的呀，这个不偏多来六千嘞，而一季瑞长嘞，都原来嘛来毛多嘞，都啊都蛮拿过大少多米嘞，年老六年双二季米嘞，俺们每年过这苦苦表姐们收了，把表姐整了嘞，这苦苦不，每次呀俺们这家这苦过底层嘞，说话对一大季也六百个奶，啊啥时候挨了一大季里没六千么差给我？罢了，就是呀，买的呀的苦地呀嘛，就是呀，买的呀的苦苦，自家的苦苦地呀没说差啦。都嘛自家都也晒过，剃短些嘞。昨日够用几号被十六美六表皮打呗 ？Sorry 个奶，都爸妈偏么表奶没呢，真也开嘞。自家往这苦咋不嘞？爸老呀没地，爸妈没老爸呢耶。都那龙大个，爸老呀没地，送偏呀开这一钱嘛，一钱干了这苦，上在那边刚送偏了没？都到被一钱被干了嘛，连来拉没地呀嘞，趁那个转谁没必要？那龙大这苦龙被买你那个咯，这该被偏罢了嘞。而你讲三妹为哪送你偏的？不
Berdua belu salai dek kisah mama tiba ni. Sambil wen asal ni mah teru asal ni itu. Tercah mizaga tengah jeni wa kena tiri mah piknik tua biyo. Kini bari saja buat jang panari. Dua malai cebi mele fuzi ruas sokora jang panar gayari. Ho yau do meja tiri asal wa pani yau tu yari. Meja tiri umianole dua teru jaga tiri biyo kenza aram yume shiba. Meliu nengi mianda no sabjade. Melia le tu emcem bo kisah ni segam sebab terus dengan jenis emnyai ma pertama awal nak kini sore berhenti di pade saat biasa jadi le. Nau doh terus am sore awal ni saat awal saya cembur segubio kena cula kiri. Mengli rida jengke jenis pade. Fuji ni muka awal terus kawal diri kena kuen bio terus ni lain lari. Saat awal saya yang malo Fuji ya saya malam papi ni itu nak kau tercek show dia bio. Melia le gua Meli dia lom pala rau terkare kuen dia yang lom damau. Cosa makwa, malu apa le? Mahu buli, em cembur ni ale macam ni nak mula. Hei ni, cosa makwa, menurut orang dah macam siapa jangan ya we, menurut malay siapa le siapa dah ni? Ha, dah soal ni em cembur pun jual lagi lagi, air lu jual ni macam jual ni, macam jual ram hobi gua, macam jual jenama la. Ati ni lu jual sana ya, tua mian ngau lu tua mula, jauh tua mula, anari lu jual ni ya, atari anari mian jual ni ya. Hei ni, air lu ram jual ni. Menu ngan ya le, wen biar kanza zaman mau. Si malay Asian very mian isi ke. Tu koran le wen kan tar eh. Ngau jauh le bahasa Rusia ni le mabio. Airo ngan bahasa luar malay. Jadi menit ke cina sun zah boga. Tu menit ke senjeng sana ya beli. Niu men ya airi dekong be wen biar eh. Tu bapa mabio nai menit kau jangan ni mide. Airi cima be Fuji ye hampawa tami lari. Alangwa mume mume pini be me. Fuji ye hagane dan jauh ma. Alangwa Fuji u ayam saituari. Fuji yang ni nama, cakupu soi ni dia ni cari mu. Alam Fuji yo, wan biro kekan ni rumah we. Fuji ya, in lai biro, phone om yang cari de. Biro tu alam gua wei wei biro. Hei awak ni, kita nak rot jadi, macam ni je ni luar eh. Ba, ba ye? Ihau de, arah biro luar juga ros senza ni biro eh. Tu om yang lai labu langkora. Ah, dah su tua ma bo, kita nak we. Tu aje macam kuda bula. Hmm, tu aje macam kuda jauh le. Ah, tiga orang lirik aku, dah kah we, cah. Jadi juga saat awal sari gudam kau awam sana ini obene, mui emian sian biar terlalu kiri. Kini soal ni ane saat awal sengat nenek le namu, kau ni terlalu jazin cili ya, fuzi ya kau kau emian memang lagi kiri. Kena jadi mamu tiga jam mawang ya bene, cacing yang dua ni. Jauh sulu mah biaya kini biar, sian ni ni meja tiga gud terus dia juga cuaca bensang sayu ni ni. Toto, meja tiga jauh ni terus yang kini ramu, kaya ni tua kiri macam, elu ni yang yang kaya ni, sian ni bayang yang dua jari. มาพิจารณาอุสุเรศสมพิจารณ์เนี่ยตัวพนักงานช่วยพี่ยอเชื่อว่าพี่เส้นตัวมีเลยไม่รู้ในยังเชี่ยวกูแค่ตัวพี่ยอไม่รู้เสียอยู่สวยขนาดไหนไอ้หน้าแก่สักกูเตะสาวหลายไอ้หน้ามารอตั้งเงี้ยเจนี่ยาไม่รู้ส่วนเด็กจีเนี่ยเชื่อว่าตัวน่าพิจารณ์เนี่ยพิจารณ์ในใจมาตัวเล่หมอให้ตาเจ้าจะห่อจะเฮ็ดเช่นนี้ไอ้ที่มาเว้ยมาที่เสียเสียสมมุติเจ้าเชื่อว่าจะลาตัวกูน่าเปลี่ยนเลยจีไรมีเด็กเข้ามารอเชื่อว่าสูบพี่ยอหม
sexy macamane, tua, pasal hang dah pun beliau ni moni mili. Si lemah orang ni yang selalu dress so ini nemu, betul bawa memang tegu mesti ya keba. Aku lor, amchen, tu ye, wewe wewe kau tengok, tu marga isa suatu beliau. Macam tu ye, bawa mac cuit dengan dia soalnya, dini mac bisa bawa ni. Macam dini awal belu lu yang ni ale. Juru la cawe ni macam ni ala. Kau aku kau ni pihat tuan ni, dan jalu senget apa? Amchen, macam Tua, so ni soalnya, sekarang tu kau mama cuci nangkem awe, tu mama tu kan sahaja macam yang awal ni nanti biro. Jika lo juna life soal macam tu iba, juna juga cuma mama sini tu tua ramai. Tu mama kan lelai macam tarik sekarang ni kau kepipi sah tua ni. Tua, jadi sesuatu ni tu mama jawab yang gong ni biro, so ni muka jenis mata lele terlari. Jika mama lihat apa jam ni ada lap nali ya kerja kau mama lihat ni ya le. Tua, di sini mah tu mau cerita lumia pun biar mih, bapa malay suruh ayah di jendela. Kau ada tu mah tu mau di dekat tu yang ramau solo tengah ragale, tuzane ayam tu mih pernah mari. Lady Chen, tu ye kau dah jauh tu mah kau ada dekat ni yang ni, jangan biar lazy le. Tua, tu mah anakku abdi tua mih le. Ari mah we macam macam ada kuah, kalau tak mih biar cekak le dua jam pihai. Tua, lihat biar cini lima pilar ekwen iko, tu mah cakap di itu tu mah agi ba. Tua, tu mana malam macam mana tu tahu biro ni tamu ni si tuan ini, tu marga tu bongsa untuk dia orang ngaji ini. Di ni ama biawa macam yang lori ko tu mami kebal. Lady Chen,
ကိုမင်းတို့ထောက်ရှုံပေးလိုက်ပါပြီ။ဘာရဲ့မင်းတဘောအတိုင်းမှာပဲမင်းစီမှာကိုအမှန်တရားတစ်ခုကိုဝန်ခံပါတော့မယ်။မင်းကိုကိုချစ်တယ်။အဲ့ဒီအတွက်မင်းကိုဘာလို့ချက်လဲ။လောက်ချင်အောင်လုပ်ပါတော့။ရှူပါရီပြောနေရလဲ။တို့ကရှူကိုကစားသွားမှရှူမကြောက်ဘူးလား။အဲ့ဒါမင်းအပိုင်မဲ့လေဒီချမ်း။ကိုကတော့ကိုကိစ္စကိုပဲကိုစိတ်ဝင်စားတော့မယ်။ သူမကအရန်လာပါစွာပြောမာရီပြီးတော့သူ့နာကိုပြန်ရှောက်လာရီအဲ့ဒီအချိန်မှာသူ့ရဲ့ရင်ခုန်တန်းတွေမှာပင်ခရာတီးဝိုင်းလို့စူညံပြီးနေတယ်သူမကသူ့ကိုငုံကြည့်ပြီးတော့တကယ်လားကနိုင်တို့မင်းအစ်စ်တင်နဲ့ပြုပြင်ရှူလို့ရမယ်လို့တော့မထင်နဲ့နော်အစ်စ်စ်ကိုတို့ဘလို့အတိတ်ပဲဖွင့်ထားလဲမင်းသိတယ်မလားလူတယောက်ကိုကိုယ်စိတ်ကြိုက်ပုံစံသွင်းပြောင်းလဲလို့ရမှချက်တယ်ဆိုတာအစ်စ်စ်မဟုတ
ပြီးတော့လက်တစ်ဖက်ကိုကန်ပေးလာပါတယ်ဆေးစုတမားရဲ့ကနိုင်ဒိုလက်ကိုတွဲပြီးတော့ထားလိုက်ပါသူကသူမရဲ့လက်ကိုတွဲပြီးတော့အားပြုတ်ပြီးထားလိုက်တဲ့အခါသူမသူ့ကိုပြုံးပြီးတော့ငဲကြည့်လာတယ်သူကဒီအချိန်နေ့တိုင်းစိတ်မကြရသေးပါသူ့ရင်ကွယ်အတွက်တစုံတရာကိုတေးချပြောချင်ပါသေးတယ်လေဒီချန်မင်းကိုကိုဒူးချောက်ပြီးတော့ချက်ကွန့်ပန်ထားရင်တော့မင်းရဲ့ဘောထားရောထိုးတဲ့ဘောထားကတော့မင်းရဲ့
ตัวอาไม่น่าจะคุ้มลงไปนะท่าตัวอาไม่ติดอย่างเสียตัวเลยตัวอาตัวใหญ่เล็บชาเลยดีกว่าเนี่ยแต่สว่าอาเป็นพี่เนี่ยเลยชูยันเนี่ยมาด่าโจ้จวดชิสติคุชิโลเชนโชเลลูยอทันเล็บจะทำอะไรสิบ่าวชูจวดโจ้เชกาเลยนิวเจนยันนี่ยามาใจไม่กันไหนชิสติจวดดูเรชิสติบ่าวเว เฟซจังดูเลยก็เฟซตีโอรีเนี่ยพี่ปีเรียกเข้ามาเต็มชาจังดาลียาเลยเต็มชาจังดาปีตาสว่าจะน่าไปบุกเวมลีรอบ้าชีวิตส่วนนี้อีสัสสะขนาดกูเลยกูนึกถึงเช่นอารมณ์อ่ะเพื่อทำเป็นไรด่าเพื่อปารีประเดี๋ยวเช่นกูประเดี๋ยวจีน่าสิงเกียร์เรสแลงการ์โรสายเสียมาสมยามมมยีตาชารีจีมาเจนเขาจีมาไลโมน้าสาวน้องจันโอตุมาชีมาจุดทลายยาเรสเรวุตุสแลงเลียสเตย์มาโอน้าสิงเกียร์รับเพื่อปารี สเตย์มาเลียบริเตจีเทนทารีแฮปปี้แอนเจลินเนสซงตัวเราไปเพียบารีที่วัตถุเลี้ยวจะเสพเนี่ยจะได้ดูได้มาเลยเมื่อไงกูแอมเชนบูเนเวปังเพสิจมาเลยสรุปว่าเราไม่จะดีเนี่ยปังเพสิจนับเพียบารีจะไม่เสร็จแล้วเลี้ยวจะพิจิไลปังซีนิโอตัวเอกามาโรเมื่อไงกูที่เลดี้ชันลูกอเรแอมเชนบูเนเวปังเพสิจมาเลยสเตย์ลิมาเลยจะได้เทนเดลูเวแอมเชนบูเนปังเพตัวเรากูที่ยาวารีไอ้เราบริเตจีเอาที่เสร็จแล้วเลี้ยบอกไปลุ่มยันเลสเราก็มาเลี้ยวยาวไปอ่ะ
ဒါကြောင့်မို့ဘလို့မျိုးရှင်ခုံချင်းနူးစရာကောင်းတဲ့ဇာတ်လမ်းတွေကိုတင်ဆက်ပေးမလဲဆိုတော့သိချင်နေဆိုရင်တော့ Subscribe နဲ့ Notification ကောင်းလေးဖွင့်ခဲ့ပေးရမှာဖြစ်ပါတယ်။အချိန်ပေးပြီးတော့ကြည့်ရှုပေးကြတဲ့ပရိသတ်တယောက်ချင်းစီကိုကျေးဇူးများတင်ပါတယ်ရှင်။ဇာတ်လမ်းအသစ်တွေမှာပရိသတ်ကြီးနဲ့ပြန်လည်ပြီးတော့ဆုံတွေ့ပါမယ်။